We can start the next session. The session will start with the recitation of the Holy Quran, and I request Murtaza Al-Khazak Sahib to come and please recite a portion of the Holy Quran. Assalamu alaikum wa rahmatullahi wa barakatuh. أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قل أعوذ برب الناس قل أعوذ برب الناس ملك الناس إله الناس من شر الوسواس الخناس الذي يوسوس في صدور الناس يوسوس في صدور الناس من الجنة والناس. Jazakallah. As most of you are aware that this is the second session of this Jalsa where we are Jazakallah. Inshallah ကျွန်တော်တို့အားလုံးသိထားပြီးဖြစ်တဲ့အတိုင်းပဲအထူးဧည့်သည်တော်များရဲ့ message တွေသတင်းစကားတဝန်လွှာတွေကိုတင်ဆက်တဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်တို့မနေ့ကတစိမ့်တစ်ပိုင်းလည်းပဲတင်ပြခဲ့ပြီးဖြစ်ပါတယ်ဒီထဲမှာတော်တော်များများပုံကိုယ်တွေဗြိတိန်နိုင်ငံကအကြီးအကဲပုံကိုယ်တွေလည်းပဲပါဝင်တယ်လို့အခြားနိုင်ငံအသီးသီးကMember of Parliament မြို့တော်ဝန်တွေလွှတ်တော်ကိုယ်စားလှယ်တွေရဲ့သတင်းစကားတွေရောက်ရှိလာပါတယ်ဒီနှစ်မှာတော့အခြေအနေအရရကြောင့်လူပုဂ္ဂိုလ်တွေကိုယ်တိုင်တက်ရောက်ပြီးတော့ပြောကြားခွင့်တော့မရရှိပါဘူးဒါပေမဲ့ဒီလိုရှိသည့်တိုင်အောင်လူပုဂ္ဂိုလ်အသီးသီးထံကနေပြီးတော့ video message တွေကိုပေးပို့ထားတာကိုတင်ဆက်မှာဖြစ်ပါတယ် 8 countries in today's messages yesterday was 10 countries so the first message is from Right Honourable Lord Goldsmith of Richmond, who is the Minister of State for the Foreign and Commonwealth and Development Office and the Minister of State for Environment, Food and Rural Affairs. Zach has previously been the Vice Chairman of the APPG for the Ahmadiyya Muslim community and has often raised the issue of Ahmadi Muslim persecution in Pakistan, including in the House of Commons. And he is a strong advocate for the Jamaat. We will listen to his message. I've had the pleasure of being with you in previous years where you've been joined by representatives from all over the world, well over 100 countries, around 35,000 people. I know that this year UK members will be able to attend, but we will nevertheless be joined virtually by the global community via your channel MTA. I remain hugely concerned about the persecution that Ahmadi Muslims continue to face, and this persecution is now following you into the online space. At the recent Freedom of Religion Belief Ministerial, as a government, we stood in solidarity with you, and I'm grateful to you for hosting two events to highlight your own situation. But despite all of this, I'm always so inspired to see the work you do here in the UK.
မိပါတယ်ဂုဏ်ယူမိပါတယ်လူကြီးမင်းတို့ရဲ့အဓိကဆောင်မှုဖြစ်တဲ့ Love for Hatred for None အားလုံးပေါ်မေတ္တာထားမည်သူကိုများအမုန်းမပွားဆိုတာကိုတော့အလုံးပဲကြီးကျယ်ခမ်းနားလာတဲ့ဆောင်ပုဒ်တစ်ခုဖြစ်ပါတယ် where you faced persecution and hate you faced it down with compassion ကျွန်တော်အနေနဲ့ထပ်မံပြီးတော့ကျေးဇူးတင်စကားပြောကြားလိုပါတယ် So I just want to thank you so much and send you all my best wishes ယခုဆက်လက်ပြီးတော့ The next two video messages ယခုဆက်လက်ပြီးထုတ်လွှင့်မဲ့ video message တွေကတော့ဘာသာတရားအသီးသီးကရှေ့ဆောင်ရှေ့ရွယ်ပုဂ္ဂိုလ်တွေရဲ့သတင်းစကားတွေကိုပြသမှာဖြစ်ပါတယ် Mount Stephen who currently serves as the Bishop of Truro and also as the chair of the Church of England's Partnership for World Mission. Bishop Philip is also the author of Independent Review for the Foreign Secretary on Church of England Bishop Philip ဆိုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ် The second message is from Archbishop Angeles OB, who is the Archbishop of the Coptic Orthodox Church, serving as the head of the church in the UK. He has had the honor to meet with Hazuri Anwar this year at Islamabad, and in 2015 received an OB for services to international religious freedom. He works closely with the Jamaat in raising the issues of persecution of different faiths and communities. And let us now listen to these two messages. ကျွန်တော်ဒီသတင်းစကားနှစ်ခုကိုနားဆင်ကြပါမယ် in the Ahmadiyya Muslim community. Ahmadiyya Muslim အဖွဲ့အစည်းကမိတ်ဆွေများခင်ဗျာအားလုံးကိုပဲ message of goodwill and friendship on the occasion of the JALSA Salana this year. I do hope you have a wonderful time together. I know you're going to be slightly smaller than normal, but still 20,000 people, that's quite a gathering. So I do hope you have a wonderful time together. For me, engaging in this work around freedom of religion or belief over the last few years has brought a number of benefits and blessings, and one of them is the connections that it has enabled me to create with a number of faith communities around the country and internationally as well. And I do want to say that the friendship that I have received from the Ahmadiyya Muslim community has been a great gift, and I'm really grateful for the warmth of your support for the work that I have done, and I want to assure you of my commitment to you, to your liberty, to your freedom of religion, and the ability to practice your faith free and unfettered, both in this country and around the world as well. So I send you my best wishes and hope you have a wonderful time together. Thank you very much. Goodbye. Greetings to you all. I am so glad to be sending you a message once again on at your convention. Not only am I sending this message as a friend, but I'm also very blessed to visit your center and to see the community and to see the wonderful work that is being done. I wish you a very blessed convention, a very blessed gathering, and I pray that we together can work for the good of many around the world who will benefit from our gifts and our collaboration. Until I see you again, a very blessing to you, and I wish you a very successful conference. Our next set of videos, video messages are from international dignitaries with strong links to our Jamaat. The first is from Right Honourable Naya Nakadama, who is serving as the third Deputy Minister of the Republic of Uganda. Prior to this, she served as the State Minister for Sayama Cernius. He is a member of the Liberian Supreme Court and currently serves as the Solicitor General and the Chief Prosecutor of the Republic of Liberia. As the Minister of Justice and represents the Republic of Liberia in matters of both civil and criminal litigation. We will now listen to these two messages.
ဘုရားသခင်တော်ဘုရားသခင်အလရှင်မြတ်ရဲ့နာမတော်ဖြင့်စပြုပါတယ် May the အလရှင် peace, မြတ်ရဲ့ဂိယူနာတော်တွေ mercy and ကောင်းကြီးမင်္ဂ blessings လာ of တွေနဲ့ Allah ငြိမ်းချမ်းမှုတွေအားလုံး be ကြီးမြတ်တို့ upon ပေါ် you သက်ဆင်း all. ပါစေကျွန်မအနေနဲ့ I sincerely နှလုံးသားထဲကနေလှိုက်လဲစွာနဲ့ His Holiness ခလီဖာသခင်ကြီးကို Hazrat Mirza Masur Hazrat Ahmad. Mirza Masroor Ahmad May သခင်ကို Allah be his helper. ပြီးတော့အာမဒီယာမွတ်စလင် and the members အဖွဲ့ of the ဝင် Ahmadiyya အားလုံးကို Muslim community ယခုလိုကောင်းကြီးမင်္ဂလာပြည့်ဝတဲ့ worldwide အခမ်းအနားကြီးအတွက် of ကို the JALSA Salana ဂုဏ်ပြုစကားပြောကြားလို United ပါတယ် Kingdom. မင်္ဂလာစကားပြောကြားလိုပါတယ် Bless you all. A few years ago, I was fortunate to attend နေ့ငယ်ငယ်အလျင်လုံးကဘုရားသခင်ရဲ့အလိုတော်နဲ့ကျွန်မဟာအလွန်စွာပဲကံကောင်းထောက်မခဲ့ပါတယ်ကံကောင်းခဲ့တာကတော့ပြီးခဲ့တဲ့ during this ရ period ခင်အခမ်းအနားတွေမှာတော့ကျွန်မတက်ရောက်ခွင့်ရရှိခဲ့ပါတယ် from His Holiness, the members, and the members of the Jamaat. ပြီးတော့အဲ့ဒီဂျယ်ဆာရဲ့အတွေ့အကြုံကိုပြောပြရမယ်ဆိုလို့ရှိရင်အဲ့ဒီတော့ကကျွန်မအခမ်းအနားတက်ရောက်တဲ့အခါမှာ good အဲ့ lasting ဝတ်ခြေပုံမှုနဲ့ပတ်သက်ပြီးတော့ အဲ့တဲ့တွေကိုပြုမှုဆက်ဆံပုံနေနဲ့ဆက်နွယ်ပြီးတော့အလွန်အံ့ဩစရာကောင်းလာပါတယ်တကယ်စစ်မှန်တဲ့မွတ်စလင်တွေကောင်းမြတ်တဲ့မွန်မြတ်တဲ့မွတ်စလင်တွေရဲ့စံနမူနာဟာဘယ်လိုရှိသလဲဆိုတာကျွန်မသိမြင်ခံစားခဲ့ရပါတယ် I have also met the members of the Ahmadiyya Muslim community in Uganda on ဒါပြင်ယူဂန်ဒါနိုင်ငံမှာလည်းပဲအာမဒီယာမွတ်စလင်ဂျမာတ်ရဲ့ such meetings have been ခြားခြားသောအစီအစဉ်တွေမှာကျွန်မပါဝင်တက်ရောက်ခွင့်ရခဲ့ပါတယ် between the government of အာမဒီယာ Uganda မွတ်စလင်ဂျမာတ်ယူဂန်ဒါနိုင်ငံမှာရှိတဲ့အဖွဲ့အစည်းဟာလည်းပဲယူဂန်ဒါအစိုးရနဲ့ကောင်းမွန်တဲ့ဆက်သွယ်ဆောင်ရွက်မှုတွေရှိပါတယ် love for all and hatred for none is not a merely ပြီးတော့ promise, အာမဒီယာမွတ်စလင် but we အဖွဲ့အစည်းရဲ့ always see ပြောကြားချက်တွေ it manifest through your great တွင်တင်ချက်တွေ efforts ဟာဆိုလို့ရှိရင် of extending နှုတ်ပြောတတ်တဲ့နဲ့ humanitarian အပြောတတ် aid တဲ့တာလျင်ရှိတာမဟုတ်ဘဲနဲ့လူချင်းမင်းတို့တဦးချင်းစီလူချင်းမင်းတို့အဖွဲ့အစည်းရဲ့လှုပ်ဆောင်မှုတက်တွေအားဖြင့်ပေါ်လွင်ထင်ရှားလျက်ရှိနေပြီဖြစ်ပါတယ် This year's annual convention comes at a time when the world is facing unprecedented challenges. ယခုကျင်းပပြုလုပ်တဲ့ JALSA SALANA အခမ်းအနားကြီးဟာဆိုလို့ရှိရင်လည်းပဲကမ္ဘာမှာအလွန်အကျပ်တဲတွေနဲ့ရင်ဆိုင်နေရတဲ့အခြေအနေမျိုးမှာကျင်းပနေရတာဖြစ်ပါတယ်ကမ္ဘာနေရာအသီးသီးမှာအန်ဒီရတွေနဲ့ထူပြောလျက်ရှိပါတယ်အခက်အခဲပြိပခါတွေနဲ့ရင်ဆိုင်နေရပါတယ်ကမ္ဘာကြီးဟာ to the message of peace and love အဲ့တော့ကမ္ဘာကြီးဟာဒီကနေ့အာမဒီယာမွတ်စလင်အဖွဲ့အစည်းကပို့ဆောင်လျက်ရှိနေတဲ့သတင်းစကားဟာအင်မတန်အရေးကြီးလိုအပ်နေပါတယ်ပြီးတော့အာမဒီယာမွတ်စလင်ဖွဲ့စည်းရဲ့ဦးစီးကောင်းဆောင်ခလီဖာသခင်ကြီးရဲ့မိန့်ကြားနေတဲ့သတင်းစကားကိုလည်းလောကလုံးကနားထောင်တင်ပါတယ်နောက်ပြီးတော့ Liberia Republic of Liberia ကပုဂ္ဂိုလ်ကလည်းပဲအခုလိုသူ့ရဲ့သတင်းစကားကိုပြောကြားပါတယ် Congratulations because your occasion comes at a ဒီ time မျိုးအာမဒီယာမွတ်စလင်အဖွဲ့အစည်းရဲ့ကျိုးပန်းလှုပ်ဆောင်မှုတွေလူသားကျိုးပြုလုပ်ငန်းတွေဟာအင်မတန်မှဂုဏ်ယူပွဲကောင်းလာပါတယ်ပြီးတော့လှုပ်ဆောင်မှုအခြေအနေကိုကြည့်လိုက်မယ်ဆိုရင်လည်းတကယ်လိုအပ်နေတဲ့အချိန်ကာလမှာလူချင်းမင်းတို့ဟာကျိုးပန်းဆောင်ရွက်ပေးနေခြင်းဖြစ်ပါတယ် the human race or those who have the means of power should be ပြီးတော့အာမဒီယာ considered မွတ်စလင်ဖွဲ့စည်းရဲ့ကျိုးပန်းမှုတွေကိုကြည်ချင်းအဖြစ်လူသားတွေအနေနဲ့အပြန်အလှန်ရိုင်းပင်းကူညီကြတဲ့နဲ့ to bring ပြီးတော့ humanity တ together. ကယ်အင်အားကြီးမှတဲ့ဆွမ်းအားအင်အားကြီးနိုင်ငံတွေအနေနဲ့ကလည်းလူကြီးမင်းတို့စီကနေပြီးတော့တင်ယူတဲ့တယ်လို့ကျွန်တော်ယူဆမိပါတယ် into a single platform and is used as a means of rallying on common ideas to ဒီကနေ့ကမ္ဘာလောကတစ်ခုလုံးကလိုအပ်နေတာလည်းပဲဒီအချက်ပဲဖြစ်ပါတယ် for anyone seeking peace in the world. တကယ်တော့ JALSA SALANA လူကြီးမင်းတို့ကျင်းပနေတဲ့ JALSA SALANA ညီလာခံကြီးဟာကမ္ဘာကြီးရဲ့ငြိမ်းချမ်းရေးပြရုပ်ပဲဖြစ်ပါတယ် This is why I'm speaking to you. Thank you. လူကြီးမင်းတို့ကိုကျေးဇူးတင်စကားပြောကြားလိုပါတယ်ကျွန်တော်မျှော်လင့်မိပါတယ် Physically လာမယ့်နှစ်မှာကျွန်တော်ကိုယ်တိုင်ကိုယ်ကျ JALSA မှာတက်ရောက်ခွင့်ရရှိလိမ့်မယ်လို့မျှော်လင့်ပါတယ် and I believe it's the surest way for world peace. ပြီးတော့လူကြီးမင်းတို့ဟာလည်းပဲမိမိတို့ရဲ့ရည်ရွယ်ချက်နဲ့လုပ်ငန်းတွေမှာအောင်မြင်မှုရရှိလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ် Continuing with the video message from international dignitaries, we'll now have three ကျွန်တော်တို့အခု messages. ဆက်လက်ပြီးတော့ Firstly, Honorable Michael Wood, ဆက်လက်ပြီးတော့နောက်ထပ် message video သတင်းစကား၃ခုကိုဆက်လက်ပြီးနားဆင်ကြပါမယ် He has previously served as the deputy leader of the House and has worked closely with the Jamaat for many years and has attended our events in New Zealand. Fritz Ho Wee Zen serves as an alderman within the municipality of Almere in Netherlands. ပထမပုဂ္ဂိုလ်ကတော့ New Zealand နိုင်ငံကအကြီးအကဲပုဂ္ဂိုလ်တဦးရဲ့ဗီဒီယိုသတင်းစကားဖြစ်ပါတယ်
during the ဒုတိယ inauguration ပုဂ္ဂိုလ်ကတော့ Battle Netherlands of the နိုင်ငံမှ Mosque. အကြီးအကဲပုဂ္ဂိုလ်တစ်ယောက်ရဲ့ video And message ဖြစ်ပါတ finally, ယ် Honorable Ahmed Hussain, PC MP, who is the Minister of Diversity, Inclusion and Youth in တတိယ Canada. ပုဂ္ဂိုလ်ကတော့ Ahmed He is the Hussain first Somali Sahib ဆိုတဲ့ Canadian to ပုဂ္ be ဂိုလ်ဖြစ်ပါတယ် elected to the House, သူကတော့ ကနေဒါနိုင်ငံ to က the House of Commons, အ and ကြီး to အကဲ hold ပုဂ္ဂိုလ်တစ်ဦး a ဖြစ်ပါတ federal ယ် cabinet position. He also visited the Jamaat in London to meet with Hazur Anwar. ဒီပုဂ္ဂိုလ်ဟာ We'll listen ခလီ to ဖာ these တခင် three ကြီးနဲ့ messages. တွေ့ဆုံခွင့်ကိုလည်းရရှိခဲ့ပါတယ်ကျွန်တော်တို့ယခုဒီ message တုံးခုကိုနားဆင်ကြပါမယ် From New Zealand. I'm very pleased to be able to bring you Assalamualaikum very warm warahmatullah. greetings from our New Zealand country in theနိုင်ငံ Southern ကနေပြောကြားနေခြင်း Hemisphere ဖြစ်ပါတယ်ကျွန်တော်အနေ as နဲ့ you ဥစားပ gather ထမ together ဒီ for မင်းတို့ JALSA Salana မင်္ဂ UK လာစကားပြောကြားလိုပါတယ် 2022, the annual convention of the စကားပြောကြား Ahmadiyya လိုပါတယ် Muslim community in the United ယခု Kingdom. ပြည်ထိုင်နိုင်ငံမှာကျင်း I've ပ had the နေတဲ့ real pleasure JALSA over Salana many ဘာပေါင်း years စုံ of ကနေ working မင်္ဂ with လာပြည့်ဖြိုးပါစေ Ahmadiyya ဆန္ဒပြု Muslim မိပါတယ် community here in New Zealand, and I've consistently been impressed by the dedication of the community to focus on meaningfully building the conditions for peace, ဒီနေ့ကျွန်တော် inclusion, နယူးဇီ the လန်နိုင်ငံမှာ combating အ of မဒီယာ violent မွတ်စလင်ဂျမာတ်နဲ့ extremism, လက်တွဲပြီးတော့ and လုပ် of ငန်း course တွေ for ကိုလှုပ် fostering ဆောင်လျက်ရှိပါတယ် productive and meaningful ဒီလိုလှုပ်ဆောင် dialogue ခြင်းအပြင် between အမဒီယာ people မွ of တ်စလင် different ဖွဲ့စည်း faiths ဟာအမှန်တက and ယ်ပဲ across different လူသားချုပ်ပြု communities. လုပ်ငန်းမှာရှေ့တန်းကနေ We live ဆော in င်း an ထားတဲ့မှာကျိုးပမ်း unsettled နေတဲ့ world ဖွဲ့ in စည်းတစ်ရပ်ဖြ challenging စ်တယ်ဆိုတာကို times, သိမြင်ခံ and စား so ခဲ့ရ it has ပါတယ် never been more important that people from across different faiths and cultures are able to understand one another and are able to engage in peaceful dialogue, and even better to learn from one another, which has always been my experience. So again, I commend the Ahmadiyya Muslim community for that ongoing mission, for that ongoing work here in New Zealand, in the United Kingdom, and around the world. And I hope that your convention this year can be a successful one which furthers those outcomes in pursuit of a peaceful and inclusive world. So once again, thank you for the opportunity to say a few words. I do wish you very well for your convention this year. My dear friends, in October 2015, I had the privilege to represent the municipality of Almere during the laying of the first brick of the Baitul Afiyat Mosque in Almere Port. As Deputy Lord Mayor, I was even more privileged to sit next to His Holiness Mirza Masroor Ahmad. Today, we are proud to have a beautiful building in our town. I read a letter of His Holiness about the war in Ukraine. How we warned in the past for situations like this, not only in Ukraine but all over the world. Now we are watching useless violence and the destruction of the country. We all know we must try to stop this atrocity. Yet our most important weapon is not a missile or a gun. It is love. It is togetherness. I know that the Ahmadiyya community preaches exactly that. Love for everyone, hatred for no one. That's why I'm proud of being asked to say a few words on the occasion of your Congress. I wish you all a very useful meeting and above all ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးပါတယ်လူကြီးမင်းတို့ရဲ့ JALSA Salana အောင်မြင်ရရှိပါစေလို့ Member of Parliament for York Southwestern and Canada ဆက်လက်ပြီးတော့ကနေဒါနိုင်ငံမှ Minister Ahmed Hussain Sahib ကနေပြီးတော့သူ့ရဲ့သတင်းစကားကိုပြောကြားပါတယ်Assalamu alaikum လူကြီးမင်းတို့ရဲ့56ကြိမ်မြောက် JALSA Salana ကောင်းကြီးမင်္ဂလာပြည့်ဖြိုးပါစေ 56 years of bringing the community together ဒီနေ့ပြည်ထိုင်နိုင်ငံမှာ Ahmadiyya Muslim ဖွဲ့စည်းက JALSA Salana ကျင်းပမှုဟာ56နှစ်ရှိနေပြီဆိုတော့ကိုသိရပါတယ် The Right Honourable Justin Trudeau, Prime Minister of Canada, at the ကျွန်တော်အနေနဲ့ကလည်းပဲ JALSA Salana ကနေဒါကိုကနေဒါနိုင်ငံဝန်ကြီးချုပ် Justin Trudeau နဲ့အတူတကွတက်ရောက်ခွင့်ရရှိခဲ့ပါတယ်အဲ့ဒီမှာ Ahmadiyya Muslim အဖွဲ့အစည်းကတကယ့်ကိုတာလူညီမျှတဲ့ပြီးတော့အေဂျင့်တာယာတဲ့လူအဖွဲ့အစည်းတစ်ခုပတ်ဝန်းကျင်တစ်ခုတိဆောက်ဖို့ရအတွက်ကိုအပြည့်အဝစူးစမ်းနေတဲ့အဖွဲ့အစည်းဖြစ်တယ်ဆိုတော့ကိုကျွန်တော်တို့မြင်တွေ့ခဲ့ရပါတယ်ကျွန်တော်အနေနဲ့လူကြီးမင်းတို့ရဲ့ JALSA Salana ဗပောင်းဆောင်ကနေပြီးတော့အောင်မြင်မှုတွေရရှိလိမ့်မယ်လို့မျှော်လင့်မိပါတယ်Our next video is from a very familiar person within the Jamaat, Siobhan McDonough, who is the Member of Parliament from Mitchell Morden,
This is, of course, the home to Baitul Futuh Mosque. She is also the chair of the APPG, the Ahmadiyya Muslim community in Parliament, and she has chaired this group for the last 12 years. Siobhan has tabled debates in Parliament and also chaired 2 inquiries in the persecution of Ahmadi Muslims, followed by the publication of the APPG's first ever report into Ahmadiyya Muslim persecution. We'd now like to listen to this message. In Westminster, I'm proud to have recently been re-elected as the chair of the all-party parliamentary group for the Ahmadi Muslim community. As a group, all parliamentarians groups ရဲ့စဒရအနေနဲ့ဆောင်ရွက်နေတဲ့ဥက္ကဋ္ဌအနေနဲ့ဆောင်ရွက်ခွင့်ရရှိနေတဲ့အမျိုးသမီးကြီးဖြစ်ပါတယ်။ပြီးတော့ဒီအမျိုးသမီးကြီးဟာဆိုလို့ရှိရင်အာမဒီယာမွတ်စလင်ဖွဲ့စည်းနဲ့ပတ်သက်ပြီးတော့ AAPPG ဆိုတဲ့ဒီ group မှာအာမဒီယာမွတ်စလင်ဖွဲ့စည်းနဲ့ပတ်သက်ပြီးတော့ကမ္ဘာတဝန်းမှာဖိနှိပ်မှုတွေပြီးတော့ခွဲခြားဆက်ဆံခံရမှုတွေနဲ့ဆက်နွယ်ပြီးတော့ report အစီရင်ခံစာတွေစုဆောင်းရတဲ့တာဝန်ကိုလည်းထမ်းဆောင်နေတဲ့အမျိုးသမီးကြီးဖြစ်ပါတယ်ဒီမျိုးသမီးကြီးကသူ့ရဲ့သတင်းစကားကိုပြောကြပါတယ်ကျွန်မအနေနဲ့ဂုဏ်ယူဝမ်းမြောက်စရာပဲဖြစ်ပါတယ်လူကြီးမင်းတို့ရဲ့ JALSA SALANA မှာပြီးတော့တပံသတင်းစကားပြောကြားခွင့်ရရှိတဲ့အတွက်ကိုအင်တာမဂုဏ်ယူမိပါတယ် I look forward to hearing of the success once again of JALSA SALANA. And may I take the opportunity to thank you for your continued extraordinary charity and support so many people and causes. Thank you and best wishes to all. လူကြီးမင်းတို့ရဲ့ကြိုးပမ်းမှုတွေလူသားကြိုးပြီးလုပ်ငန်းတွေအားလုံးဆက်လက်ကြိုးပမ်းထမ်းဆောင်နိုင်ဖို့အတွက်ကိုဆန္ဒပြုဆုတောင်းပါတယ် UK dignitaries. The first one is from Councillor John Ward, who currently serves as the mayor of Waverley. ယခုဆက်လက်ပြီးပြသမယ့်ဗီဒီယို message တွေကတော့ UK နိုင်ငံကဂုဏ်တင်ရှိဧည့်သည်တော်ပုဂ္ဂိုလ်များရဲ့ message ဖြစ်ပါတယ် Platinum Jubilee dinner. He's a very good friend of the Jamaat and takes a keen interest in our affairs. The second is from Vice Admiral Andrew Burns CBOBE, who is the fleet commander for the Royal Navy and also serves as the Chief Naval Warfare Officer. We've had strong links with the armed forces in the UK, and in 2019, the head of the Navy attended JALSA SALANA. We are delighted to receive this message from the Vice Admiral this year. We shall listen to these 2 messages. Assalamu alaikum. Having had the privilege of addressing you in person twice before, I hope that my virtual words will also convey the great warmth and respect that I and the borough of Waverley feel towards the Ahmadiyya community. Assalamu alaikum. Your headquarters, located at Islamabad in Guildford, makes a very welcome diversity of my borough. When I attended your recent celebration of Her Majesty, I was granted a private tour of the Mubarak Mosque, and I was most impressed by its stunning architecture, complemented by its simplicity and peacefulness. After that, I was granted the great privilege of a private audience with His Holiness, when I was able to personally thank him for the great efforts you make to help our community, that of your young people who regularly help clean up things in the town in advance of Britain in Bloom judging. My respect for you increased when I read the theme for this year's JALSA. လူကြီးမင်းတို့ရဲ့ခွဒမ်နေလူငယ်တွေဟာကျွန်တော်တို့မြို့ရဲ့လမ်းတွေမှာတန်ရှင်းရေးလှုပ်ဆောင်ပေးမှုတွေကလည်းပဲအင်တာမဂုဏ်ယူစရာကောင်းလာပါတယ် Fits in so well with the Christian command လူကြီးမင်းတို့ရဲ့ love your neighbor. ဆောင်ပုဒ်တစ်ခုဖြစ်တဲ့ Love for Hated for None recently when you gave a dinner for အားလုံးပေါ်မြတ်တာထားမြည်သူကိုများအမုန်းမပွားဆိုတာကလည်းပဲအင်တာနက်သက်စရာကောင်းလာပါတယ်ပြီးတော့လူကြီးမင်းတို့ရဲ့တင်ပြချက်ဖြစ်တဲ့မိမိတို့နေထိုင်ရာအရက်ဒေသလူဖွဲ့စည်းနဲ့ပတ်ဝန်းကျင်မှာအေးချမ်းစွာနေထိုင်ဖို့နဲ့အိမ်နီးချင်းတွေအပေါ်မှာကောင်းမွန်စွာပြုမှုဆက်ဆံပြီးတော့မြတ်တာထားဖို့အတွက်တင်ပြနေတာကိုလည်းပဲသိရှိရပါတယ် been really challenging for most of us in some way and for our nation as a whole with the pressures of COVID, a further deterioration in international security and the constant competition from adversaries that places our national interests under pressure at home and abroad.
But throughout, your support for the armed forces has been outstanding and extensive, and there are many impressive examples of the significant impact this has had, including some incredible fundraising through your charities. £750,000 was raised for the Royal British Legion in November last year, to name but one. Of course, Lujimeno Yaku Akana Jemba Mua COVID-19 Yoga Pianbua Mu Naupaima Piro Nangantawan Gabatawama Piponide Dilo Achaderi Nangan Piponide Achaderi Achenkala Muma Lujimenoha Lujimeno Poesia Suya Ne Suya Ditang Tamaravan Saya Golebe Jobu Longan Sangya Muri Lebe Nyazo Shibare Tarina Patalu Lebe Computer Gapio Chalo Bare Piro Lujimenoha Suya Atwako Stalin Pongwe Natain and Ngadon Suzon Pilo Pigere Dahalebe Honorable Jeremy Hunt. Timapu He is a member of Parliament for Southwest Surrey, home to Mubarak Mosque. He has previously served as the UK's Foreign Minister and has raised the issue of Ahmadi persecution around the world on many occasions, and is a very powerful ally of the Jamaat in the UK and internationally. And we would like to hear his message now. Hello, my name is Jeremy Hunt. I'm Member of Parliament for South West Surrey, and it's my pleasure to send this message to this year's JALSA Salana. This year I participated in a wonderful ministerial summit on freedom of religion and belief. All faiths are suffering around the world because of their belief and persecuted around the world. And as religious freedom poesis in the international situation, let us remember the things that bring us together, that shared belief in freedom, the right to choose and worship your God, love for all, hatred for none, that wonderful hate which applies to all of us, whichever faith or religion. We are very pleased to Jazakallah. Our next message is from another very well-known face, Lord Ahmed, who is a member of the Jamaat and the Minister for Trade in South Asia, North Africa and United Nations. Lord Ahmed Sahib he recently hosted the UK government's ministerial on freedom of religion and belief in London, and is a very dear brother and a friend, and one of the longest serving ministers in the Foreign Office and Commonwealth Office. We would like to listen to his message. Beloved Hazur, my dear brothers and sisters, Assalamu alaikum wa rahmatullahi wa barakatuh. The Chicken Lazwado, Khalifa the Kenjine, Ahmadi, Nino, Mya Along, Assalamu alaikum wa rahmatullahi wa barakatuh. Amongst people and communities. This flourishing association of men and women, girls and boys, of which I'm blessed to be a part of, through their words, through their actions, give a living, working example of love and peaceful coexistence between all faiths. Indeed, that same message rang out last month when we, the United Kingdom government, proudly hosted an international conference on the important and pivotal issue of freedom of religion or belief. And tragically, it's denied to too many people, including the Ahmadiyya Muslim community itself. I was truly delighted, therefore, that beloved Hazur, Hazrat Mirza Masroor Ahmad, Hayyadullah Ta'ala Nisr Aziz, sent a special video message to this government conference calling for this core right to be protected for everyone, everywhere. British Soya season Chitemune, Yamachaginabe, Religious Freedom Conference Takugo, General Chempa Nangebare.
ဒီကနေ့ကမ္ဘာနေရာအသီးသီးမှာလူအတော်များများဟာဒါကိုဆုံးရှုံးနေရရှိနေပါတယ်လွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်ကိုဆုံးရှုံးနေရရှိနေပါတယ်အဲ့ဒီအခွင့်အခါမှာ Religious Freedom Conference ရဲ့အခွင့်အခါမှာခလီဖာသခင်ကြီးထံကလည်းပဲ video message ပေးပို့ခဲ့ပါတယ်အဲ့ဒီ video message မှာပါဝင်တဲ့သတင်းစကားတွေဟာကျွန်တော်တို့အားလုံးကောင်းစွာမှတ်သားထားတဲ့အကြောင်းအရာတွေပဲဖြစ်ပါတယ် आप सबको जलसा सालाना की मौके पे मेरी तरफ से वज़ीर आज़म की तरफ से वज़ीर ख़ारजा की तरफ से तमाम हुकूमत बरतानिया की तरफ से बहुत बहुत मुबारक हो जलसा मुबारक तकबीर तकबीर इस्लाम अहमदियत इस्लाम अहमदियत जलसा सालाना यूके जलसा सालाना यूके Jazakallah. Our next message is from Right Honourable Sir Ed Davey, who is the leader of Liberal Democrats Party. He's previously served as the Secretary of State for Energy and Climate Change and is the Vice Chair of the APPG Ahmadiyya Muslim Community. Sir Ed Davey enjoys a very close relationship with Hazur Iqtas and regularly seeks his advice and guidance on a range of issues. He regularly raises the issue of the Ahmadiyya Muslim in Parliament and other platforms. He's a very good personal friend, a very good friend of the community. I would like to listen to his message. ယခုဆက်လက်ပြီးတော့နောက်ထပ်အကြီးအကဲပုဂ္ဂိုလ်တဦးရဲ့ video message ကိုလည်းပဲပြသမှာဖြစ်ပါတယ်ဒီပုဂ္ဂိုလ်ကဆိုလို့ရှိရင် APPG အဖွဲ့အစည်းရဲ့အကြီးအကဲတဦးလည်းပဲဖြစ်ပါတယ်ဒီဖာသခင်ကြီးနဲ့လည်းပဲမကြာခဏတွေ့ဆုံပြီးတော့အကြံဉာဏ်တွေရယူနေလေးရှိပါတယ်ပြီးတော့ကမ္ဘာတဝန်းမှာ Ahmadiyya Muslim အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့ဖိနှိပ်မှုတွေခွဲခြားဆက်ဆံခံရမှုတွေနဲ့ဆက်နွယ်ပြီးတော့လည်းပဲအမြဲတမ်းအတန်ထွက်ပေးတဲ့ပုဂ္ဂိုလ်လည်းပဲဖြစ်ပါတယ်ရှေ့တန်းကနေပြီးတော့ The joys of meeting face to face as a large group are immeasurable and there's no place better for this than JALSA Salana. So thank you for letting me send ဒီနေ့အားလုံး JALSA Salana ကျင်းပခွင့်ရရှိခြင်းအတွက်ကိုကျွန်တော်အနေနဲ့ဝမ်းမြောက်ဂုဏ်ပြုစကားပြောကြားလိုပါတယ် COVID-19 ရောဂါဖြစ်ပွားပြီးနောက်မှာယနေ့ And I want to say thank you ကျေပြတ်တဲ့ the whole community အစီအစဉ်တရက်နဲ့အတိုင်းအတာတစ်ခုကြီးကျေပြတ်တဲ့အစီအစဉ်တရက်နဲ့နောက်တစ်ချိန်ထပ်မံပြီးတော့လူကြီးမင်းတို့ဟာ JALSA Salana ကျင်းပခွင့်ရရှိနေခြင်းပဲဖြစ်ပါတယ် The hands-on help so generously offered time and again, not least by the youth movement. လူကြီးမင်းတို့ရဲ့ကြိုးပမ်းမှုတွေကိုကျွန်တော်အနေနဲ့ကျေးဇူးတင်မိပါတယ်လူကြီးမင်းတို့ဟာ Humanity First ခေါင်းစဉ်တစ်ခုနဲ့ Ahmadiyya Muslim ဖွဲ့စည်းကကမ္ဘာတဝန်းမှာလူသားကျိုးပြုလုပ်ငန်းတွေကိုဆောင်ရွက်ပေးလျက်ရှိပါတယ် For this year's Platinum Jubilee celebrations for our Queen. And thank you above all. လူကြီးမင်းတို့ဟာဗြိတိရှနိုင်ငံပြည်ထိုင်နိုင်ငံအတွင်းထဲမှာကဏ္ဍအသီးသီးကနေပြီးတော့ပါဝင်အကျိုးပြုလျက်ရှိနေပါတယ် For the cause of peace in our troubled world. ပြီးတော့ That's why အရေးကြီးတဲ့အခန်းကဏ္ဍတွေမှာလည်းပဲ Ahmadiyya Muslim ဖွဲ့စည်းရဲ့ဦးစီးကောင်းဆောင်ခလီဖာသခင်ကကျွန်တော်တို့ကိုလမ်းညွှန်ပြသပေးလျက်ရှိနေပါတယ်။ဘာလုံးဆိုင်ရာစီမံဆောင်ရွက်မှုတွေကိုလည်းပဲခလီဖာသခင်ကြီးထံကနေပြီးတော့အကြံဉာဏ်တွေရရှိလျက်ရှိပါတယ်။ mosques are now shockingly commonplace. The Liberal Democrats and I will continue to hold the UK government to account and work with them cross-party to make sure our country is doing all that we can to combat the persecution of Ahmadis wherever it occurs. လူကြီးမင်းတို့နဲ့ပတ်သက်ပြီးတော့တချို့နိုင်ငံတွေမှာဗလီဝကြောင်းတော်တွေဖြိုချဖျက်ဆီးခြင်းခံရတယ်အဆောက်အုံတွေဖြိုချဖျက်ဆီးခြင်းခံရတာတွေကြုံဆုံနေရတာမျိုးတွေကိုကျွန်တော်တို့သိရှိထားပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မြေရှားဆိုရအနေနဲ့ကလည်းပဲပြည်ထိုင်ဆိုရအနေနဲ့ကလည်းပဲဒါကို we've had so many messages ဆက်လက်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောဆိုသွားဖို့အတွက်ကိုလည်းပဲစ조사သွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ် Finally we have organized a collection of 23 dignitaries ကျွန်တော်အနေနဲ့များစွာသောသတင်းစကားတွေကိုလက်ခံရရှိထားခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ video message သတင်းစကားတွေအားလုံးကိုပြသဖို့ဆိုတာကမဖြစ်နိုင်ပါဘူးအဲ့ဒီတဲကမှတချို့အနေငယ်ကသာရွေးနှုတ်ပြီးတော့ပြသနေခြင်းပဲဖြစ်ပါတယ် Honorable Hilary Ben MP for Leeds Central Councillor Jeremy Akabeshi the Mayor of Wandsworth Councillor Robert Aldrich Lord Provost of the City of Edinburgh Dean Russell Member of Parliament for Watford Francesco
Sorbara, MP for Vaughan, Woodbridge from Canada, and Abdul Hamid Kouaknou, the Prime Minister of Kokoi Kingdom in Uganda. So this presentation has been selected from the vast number of video messages that we received, and we should now listen to the presentations. As a member of Parking and Dagenham, I send greeting to all my friends. On behalf of all our officers and staff, I'd like to send best wishes to our Ahmadiyya Muslim friends who are attending the JALSA Salana convention today. And I want to wish you, Your Holiness, Mr. President, the congregation and all of your distinguished guests, Assalamu alaikum, and all the best for your 56th convention. I'm delighted to see you coming together to uphold Ahmadi Muslim message for lasting peace. Your community across the borough of Richmond has shown immense resilience and cohesiveness. We are here to support all our residents, and we share your ethos of love for all, hatred for none. It was a pleasure to have you at our side during our Jubilee Beacon lighting celebration. I'm absolutely delighted to send greetings and best wishes as you gather and mark your 56th JALSA Salana. I've seen the work that you do firsthand for our community, whether it be going out volunteering with me, whether it be the support with the youth groups, and in particular your football tournament that I was overjoyed to go and visit, but also just the love and care that you give to your own community, but across the board around the world. The support and engagement that the police have received from the Ahmadiyya Muslim community has been extremely valuable to us and is greatly appreciated. I recently attended the JALSA Salana in Canada after its 2-year hiatus due to the COVID-19 pandemic, and it was refreshing for me to return to the vibrant atmosphere of the JALSA Salana. I am certain the JALSA Salana in the UK, with its over 30,000 attendees, will be a phenomenal experience, especially in the presence of the world head of the Ahmadiyya Muslim community, His Holiness Hazrat Mirza Husroor Ahmed. As you gather here together to celebrate your faith in Islam, I would like to inform you that our kingdom extremely commends your community for the tremendous work. As a kingdom, my people and the king as well, we are more supportive to the programs that are arranged through our Jamaat Ahmadiyya. I've never seen where thousands of people gather and no one person complain, no one yell at another person. This is a unique religion, and I think that other religions should look at the Ahmadiyya Muslim to copy this kind of relationship that should exist among and between members of the same organization. We're so grateful for the difference that you make, and it's certainly the case that this year you will have much to talk about at your convention. We are immensely grateful for your kindness and generosity, which has meant that the partnership has raised over £34,000. We were thrilled to accept the generous Eid gifts to our 9 hospices across the UK, from Glasgow to Bradford to West Midlands to London. It is a pleasure to say that Muslim television, Ahmadiyyat International, is indeed a great source of knowledge in our contemporary world, preaching the true message of Islam and shattering all the negative allegations against Islam and Ahmadiyyat. Through MTA, we feel present at the JALSA Salana in the United Kingdom. And at this time of crisis, during the cost of living crisis, you're out there helping people within our community who are desperately in need of support and love. I stand in solidarity with the Ahmadiyya community against the continuing discrimination and persecution that they face, and we do everything we possibly can in Parliament, working across all political parties to ensure that the Ahmadiyya voice is heard, but also that action is taken to both protect them, but also to promote the values that they stand for.
And I know that many of your community from Wandsworth are helping to make the event a great success. We're proud in Wandsworth and Putney to have your beautiful mosque within the area. We are happy that your message of peace, love and equality based on the true teachings of Islam is now reaching millions of Ugandans. Once again, I'm sorry I cannot attend this year's JALSA Salana, but I hope the event goes well and best wishes from the Royal Borough of Kingston upon Thames. The Mayor of the City of Wolverhampton wishes to extend her very best wishes to you all for a successful and enjoyable convention. God bless you. I want to thank you for your guidance and your thoughtfulness. On behalf of the Scottish Liberal Democrats, I wish you well. Jazakallah. So that brings us to the end of the video presentations, and now we will be getting ready for the arrival of Huzur Anwar. In the meantime, I'd request Fareed Ahmed Sahib to read some of the messages, the written messages that we received from various dignitaries. And so please remain silent and be ready for Huzur's arrival shortly. Jazakallah. တဝန်လွှာရေးသားပေးပို့ထားတဲ့ရေးသားချက်တဝန်လွှာတွေကို Fareed Ahmed Sahib Secretary External Affairs from the Chief Rabbi Ephraim Mirvis, and he says, I extend greetings and warm wishes to the Ahmadiyya community on the occasion of your annual convention. The Ahmadiyya message of love for all, hatred for none is truly powerful in its commitment to other people. We have a similar notion in the Torah, which calls on us to love others as you love yourself. Both these teachings promote an ethic of responsibility towards other people and highlight our shared belief in the critical importance of peace and harmony within our society. Given events world over, such sentiments is now more urgent than ever. လောကတစ်ခုလုံးကနေပြီးတော့လိုက်နာကျင့်သုံးကြမှာဖြစ်ပါတယ်။တော်တော့ကျမ်းမှာလည်းပဲဒါနဲ့ပတ်သက်ပြီးတော့တုံသင်ချက်ကိုတွေ့ရပါတယ်။မိမိကိုမိမိချစ်တယ်လို့ပဲတခြားသူတွေပေါ်မှာချစ်ပါဆိုပြီးတော့တော်တော့ကလည်းသင်ပေးထားပါတယ်။ In contrast, the unity demonstrated by collective endeavor will remain with us as a potent symbol of fortitude in dark times. I wish you much success during your annual convention. Chief Rabbi Ephraim Mirvis. The next message is from the British Prime Minister Boris Johnson, and the Prime Minister says, I would like to convey my best wishes to His Holiness Hazrat Mirza Masroor Ahmad. I am pleased that you are holding this annual convention in person this year, and that His Holiness will be addressing the audience. I hope it will provide all attendees with the opportunity to spread their message of peace and security around the world. I would like to send my best wishes to everyone attending the convention and hope they have a wonderful time. And that is from the Right Honourable Boris Johnson, Prime Minister for the UK. Boris Johnson ပြည်တိုင်ဝန်ကြီးချုပ် Boris Johnson ထံကနေပြီးတော့ပေးပို့လိုက်တဲ့သတင်းစကားဖြစ်ပါတယ်။ဒီကျဆာအခွင့်အခါလူကြီးမင်းတို့အတွက်ကိုအလွန်နှစ်သက်ကြည်နူးစရာကောင်းလာပါစေ။ပြီးတော့ဒါနဲ့ဆက်နွယ်ပြီးတော့ Ahmadiyya Muslim ဖွဲ့စည်းချက်ဦးစီးကောင်းဆောင်ထံကိုလည်းပဲဂုဏ်ပြုဝမ်းမြောက်စကားကျွန်တော်အနေနဲ့တင်ဆက်အပ်ပါတယ်။ I hope it will be a joyous and meaningful event that brings peace and spiritual fulfillment to everyone who attends. The next message is from Elizabeth Harris, Vice President of the Board of Deputies of British Jews, and she writes, the Board of Deputies of British Jews is delighted to send warm wishes to the Ahmadiyya community on the occasion of the 56th Jalsa Salana. At the International Ministerial Conference in London, both our communities were represented. It was clear that as people of faith, we need to come together in support of one another. We know that this is a priority for your community as much as it is for our community, and we wish you every success. The next message is from Preet Gill MP, the Shadow Cabinet Minister for International Development and the co-chair for the All-Party Parliamentary Group for International Freedom of Religion or Belief and a Member of Parliament for Edgbaston. She says the Ahmadiyya Muslim community has long championed the peaceful revival of Islam and has undertaken important work
in building cohesive societies and harmony among all people, regardless of belief or background. Thank you for all you do in your respective communities. I wish you a successful event filled with peace and prayers. We also have a message from Her Majesty Lord Lieutenant, the Queen's representative of West Yorkshire, Ed Anderson, CBE. And he writes, I am aware of and commend the various activities undertaken by the Ahmadiyya Muslim Association in Huddersfield. These include tree planting, blood donation, town centre cleaning, homeless feeding, and poverty relief, all carried out with an ethos of interfaith working. I wish you and your colleagues well for an uplifting Jalsa Salana. We also have a message from Jason McCartney, Member of Parliament for Colne Valley, and also a Vice Chair of the All-Party Parliamentary Group for the Ahmadiyya Muslim Community. And he writes, I am so proud to represent such a fantastic and hard-working community in the Houses of Parliament. The Ahmadiyya community in Huddersfield and Colne Valley are truly inspirational with their ceaseless work to improve and support our community, whether it's tree planting, blood donations, poverty relief, or many other activities. The community works for the benefit of all, and I personally am incredibly grateful to my local community. I wish you the best for the 56th Jalsa Salana. The next message is from the Right Honourable John Speller, Member of Parliament for Worley, who says, I know from my own area the excellent community work undertaken by the Ahmadiyya Mosque here in the Black Country, and I am always impressed by the good work they do in the wider community and their commitment to life in the United Kingdom, which is of course particularly demonstrated during the pandemic. All of this clearly demonstrates the positive ethos of your faith here and around the world, and I know is continuing as we return to normal times. And he wishes the very best for a successful event, and he also commits to working for the community, especially the challenging situation of persecution of Ahmadi Muslim community around the world. We also have a message from Anna McMorrin, Member of Parliament for Cardiff North, and she writes, Assalamu alaikum. As Cardiff North's Member of Parliament, I am proud to support the Ahmadiyya Muslim Community Cardiff chapter as it celebrates the 56th Jalsa Salana. As we reflect on this year's theme, I want to thank the Cardiff Muslim community here for all its efforts in the service of humanity, working to establish peace and spread love rather than hate wherever we are in the world. The next message is from Councillor Elisa Fleming, the Mayor of Croydon, and she writes, at a time of growing uncertainty, your message of peace and tolerance is vitally important. Interfaith events such as your annual Peace Symposium that brings together people from across civil society, as well as your tireless efforts in raising millions of pounds for British charities, whether it be through your peace walks or Humanity First telethons, it is truly inspiring and shows your commitment to serving humanity across the world. I know that in Croydon alone you have done much in the fight against COVID, and I want to thank you for your persistent efforts to grapple with the adverse impact of the pandemic, whether that be through volunteering, raising funds for charity, or donating to food banks. We are also proud to have the Beit al-Saban Mosque in the borough, which hosted a street party as part of the celebrations for Her Majesty's Jubilee. Your motto, love for all, hatred for none, shines from all you do, and I wish you a successful Jalsa Salana. The next message is from Lynn Brown, Member of Parliament for West Ham, and she writes, I would like to send my warmest congratulations to the Ahmadiyya community for the organisation of another Jalsa Salana, and I am delighted that this has been able to be held safely after the pandemic. I know that Jalsa is a time of peace, prayer and reflection, and I would like to extend my best wishes to the community in West Ham who contribute so much to our local area through charitable works, and of course to all
beyond our boundaries. And the next message is from Jeff Smith, Member of Parliament, and he writes, he extends his best wishes to the Jamaat on the 56th JALSA SALANA and says, after the unprecedented couple of years we have all experienced, it is wonderful for communities to come back together. I wish all those who are able to celebrate to have a safe and happy weekend. These conclude the selection of messages received for the JALSA SALANA. Jazakallah. हज़रत अमीरुल मोमिनीन अय्यदहुल्लाह ताला बिन नसरिल अज़ीज़ का काफ़िला तशरीफ़ लाने वाला है और इंशाअल्लाह कुछ ही देर में इस जलसा सालाना बरतानिया 2022 का इख्तितामी इजलास इंशाअल्लाह शुरू हो जाएगा. Beloved Huzur Ayyadullah Ta'ala bin Nasr al-Aziz is shortly going to arrive with this qafila to the main marquee to deliver the final address of Jalsa Salana United Kingdom 2022. أنوار وجه
وجهك سيدي في مقلتي كالنير الوهاج في العلياء أنوار وجهك سيدي في مقلتي كالنير الوهاج في العلياء فإليك يا حبي أبث محبتي طمعا بوصل العزة القعساء أنوار وجهك سيدي في مقلتي كالنير الوهاج في العلياء لبيك يا مسرور يا رباننا إنا جنودك دون أي مرائي إنا جنودك دون أي مرائي نزلت على الناس المصائب كلها حتى توارى الأمن في الأنحاء حتى توارى الأمن في الأنحاء أنوار وجهك سيدي في مقلتي كالنير الوهاج في العلياء لبيك يا مسرور يا رباننا إنا جنودك دون أي مرائي إنا جنودك دون أي مرائي كل الفضائل في سماك تلألأت ألوانها ببريقك الوضاء سحب الغموم تحوم في أجوائنا وسناك يكشف غمة الأجواء لبيك يا مسرور يا رباننا إنا جنودك دون أي مرائي إنا جنودك دون أي مرائي أنوار وجهك سيدي في مقلتي كالنير الوهاج في العلياء لبيك يا مسرور يا رباننا إنا جنودك دون أي مرائي إنا جنودك دون أي مرائي والسلم ليس له سواك مناديا به كل خير غامر وهناء أنا تكون أيا حبيب فمهجتي شوقا تطير لنظرة ولقاء فالحق مكنون وأنت أمينه تبديه نورا كاشف الظلماء تبديه نورا كاشف الظلماء
خليفة المسيح الخامس حضرة خليفة المسيح الخامس جلسة سلانة يوكي نعرة تكبير. अस्सलाम वालेकुम रहमतुल्लाहि व बरकातहू. तशरीफ रखें. अब्दुल मोहम्मद ताहिर साहब तिलावत. अब्दुल मोमिन साहिब तिलावत जो फतरे से माफ से पारे. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. واعبدوا الله ولا تشركوا به شيئا وبالوالدين إحسانا وبذي القربى واليتامى والمساكين والجار ذي القربى والجار الجنب والصاحب بالجنب وابن السبيل وما ملكت أيمانكم إن الله لا يحب من كان مختالا فخورا. الذين يبخلون ويأمرون الناس بالبخل ويكتمون ما آتاهم الله من فضله وأعتدنا للكافرين عذابا مهينا. والذين ينفقون أموالهم رئاء الناس ولا يؤمنون بالله ولا باليوم الآخر ومن يكن الشيطان له قرينا فساء قرينا. وماذا عليهم لو آمنوا بالله واليوم الآخر وأنفقوا مما رزقهم الله وكان الله بهم عليما. إن الله لا يظلم مثقال ذرة وإن تك حسنة يضاعفها
وإن تك حسنة يضاعفها ويؤت من لدنه أجرا عظيما. ये सूरा निसा की आयत 37 से 41 आपके सामने तिलावत की गई हैं। सूरा अन्निसा सूरा मसन ले आयत मसन 39 မှာအာယတ်မဆင်41အထိကိုရုပ်ဖတ်တဲ့စေခဲ့တာဖြစ်ပါတယ်။ဘာသာပြန်ကိုဆက်လက်ဖတ်ကြားပြပါမယ်။အလ္လာဟ်အခါကိုကိုးကွယ်ကြကုန်မြေသည့်အရာကိုများအရှင်မြတ်နှင့်တွဲဖက်နှိုင်းယှဉ်ရာမပြုလုပ်ကြလင်။ထိုပြင်မိဘနှစ်ပါးအား၎င်းဆွေမျိုးရင်းချာများမိဘမယ်များနှင့်သူဆင်းရဲများအား၎င်းဆွေမျိုးတော်ဆက်သည့်အိမ်နီးချင်းများနှင့်ဆွေမျိုးမဟုတ်သောအိမ်နီးချင်းများအား၎င်းအမြဲထိတွေ့နေသောအပေါင်းဖော်များနှင့်ခရီးသည်များအား၎င်းအသင်တို့၏လက်ရလက်မှပိုင်ဆိုင်သူများအား၎င်းကောင်းမွန်စွာဆက်ဆံပြုစုကြကုန်ဧကန်စင်စစ်အလာသည်မာမာနထောင်လွှားသူနှင့်ကြွားဝါသူတို့ကိုချစ်ခင်နှစ်သက်တော်မမူကြယင်းသူတို့သည်မိမိတို့ကိုယ်တိုင်လည်းစိတ်နဲ့တွန့်တိုကြ၏လူအများကိုလည်းစိတ်နဲ့တွန့်တိုရန်တိုက်တွန်းကြ၏ထို့ပြင်အလာကမိမိကျေးဇူးတော်ဖြင့်ပေးသနာတော်မူထားသူတို့ကိုဖုံးကွယ်ကြ၏စင်စစ်ငါတို့သည်မယုံကြည်ညင်းပယ်သူတို့အတွက်လွန်စွာဂုဏ်တရားရုပ်ရော့စေမည့်ပြစ်ဒဏ်ကိုစီမံထားရှိတော်မူ၏အကျဉ်သူတို့သည်မိမိတို့၏ပစ္စည်းဥစ္စာများကိုလူအများရှိတွင်ပြစားမှုအတွက်သုံးစွဲကြ၏သို့သောအလာအား၎င်းနောက်ဆုံးနေ့တော်ကြီးကို၎င်းတတ်ဝင်ယုံကြည်ခြင်းမရှိကြကြစင်စစ်အကျဉ်သူ၏အပေါင်းဖော်သည်ရှိုက်တန်ဖြစ်ခဲ့ပါမူယင်းသည်အလွန်ဆိုးရွားသောအပေါင်းဖော်ဖြစ်သူတို့သည်အလာအား၎င်းနောက်ဆုံးနေ့တော်ကြီးကို၎င်းတတ်ဝင်ယုံကြည်ကြပြီးအလာကသူတို့အားပေးသနာတော်မူထားသည်များမှစွန့်ကြဲသုံးဆွဲကြရန်ယင်းသူတို့၌မြည်သည့်အခက်အခဲရှိပါသည်။အလာသည်ယင်းသူတို့အားကောင်းစွာသိရှိတော်မူ၏။ဧကန်စင်စစ်အလာသည်မြူးမုံတမျှပင်မတရားပြုတော်မမူကြ။ထို့ပြင်အကယ်၍ကောင်းမှုတစ်စုံတရာရှိခဲ့လျင်အရှင်မြတ်သည်ယင်းကိုတိုးပွားစေတော်မူ၏။ထို့ပြင်မိမိအထံတော်မှလည်းအလွန်တရာကြီးကျယ်သောအကျိုးဆုလက်ကိုပေးသနာတော်မူ၏अरबी कसीदा रबी मुफले औदे साहब قصيدة لحضرة الإمام المهدي والمسيح الموعود عليه السلام في مدح أين الهدى مفني العدا برا كريما محسنا بحر العطايا والجدى بدر منير زاهر في كل وصف حمدا إحسانه يسبي القلوب وحسنه يروي الصدى الظالمون بظلمهم قد كذبوه تمردا والحق لا يسع الورى إنكاره لما بدا اطلب نظير كماله فستندمن ملددا ما إن رأينا مثله للنائمين مساهدا نور من الله الذي أحيا العلوم تجددا المصطفى والمجتبى والمقتدى والمجتدى جمعت مرابيع الهدى في وبله حين الندى نسي الزمان رهامه من جود هذا المقتدى اليوم يسعى النكس أن يطفي هداه ويخمدا والله يبدي نوره يوما وإن طال المدى كم من منازعة جرت بيني وأقوام العدا حتى انثنيت مظفرا وموقرا ومؤيدا يا أيها الناس اتقوا يوما يشيب ثوهدا آلامه ما تنقضي وأسيره ما يفتدى والله إني ما ضللت وما عدلت عن الهدى
لكنني مذ لم أزل ممن إذا هدي اهتدى. لله حمد ثم حمد قد عرفنا المقتدى، كادت تعفيني ضلالات فأدركني الهدى. يا صاح إن الله قد أعطى لنا هذا جدا، هو ليلة القدر التي تعطي نعيما مخلدا. يا قلبي يذكر أحمدا، عين الهدى مفن العدا، برا كريما محسنا بحر العطايا والجدا. بدر منير زاهر في كل وصف حمدا، إحسانه يصبي القلوب وحسنه يروي الصدى. الظالمون بظلمهم قد كذبوه تمردا، والحق لا يسع الورى إنكاره لما بدا. اطلب نظير كماله فستندمن ملددا، ما إن رأينا مثله للنائمين مساهدا. لله حمد ثم حمد قد عرفنا المقتدى، كادت تعفيني ضلالات فأدركني الهدى. يا صاح إن الله قد أعطى لنا هذا جدا، هو ليلة القدر التي تعطي نعيما مخلدا. السلام عليكم. ترجمہ حافظ سعید الرحمان صاحب. السلام علیکم ورحمۃ اللہ. حضرت اقدس مرزا غلام احمد قادیانی مسیح موعود و مہدی موعود علیہ الصلوۃ والسلام کا عربی پاکیزہ منظوم کلام آپ کی خدمت میں پیش کیا گیا. اس کا ترجمہ یہ ہے: اے میرے دل، احمد صلی اللہ علیہ وسلم کو یاد کر جو ہدایت کا سرچشمہ اور دشمنوں کو فنا کرنے والا ہے. وہ نیک، کریم، محسن، عطا اور سخاوت کا سمندر ہے. وہ 14ویں کا نہایت روشن چاند ہے. وہ ہر وصف میں تعریف کیا گیا ہے. اس کا احسان دلوں کو موہ لیتا ہے اور اس کا حسن پیاس بجھا دیتا ہے. ظالموں نے اپنے ظلم کی وجہ سے سرکشی کرتے ہوئے اسے جھٹلایا ہے، جبکہ سچائی ایسی شے ہے کہ جب وہ ظاہر ہو جائے تو مخلوق اس کا انکار نہیں کر سکتی. تو اس کے کمال کی نظیر تلاش کر، یقیناً تو اس کوشش میں حیران ہو کر شرمندہ ہو جائے گا. ہم نے اس رسول کی مانند سوتوں کو جگانے والا کوئی نہیں دیکھا. وہ اللہ کا نور ہے جس نے علوم کو نئے سرے سے زندہ کر دیا. وہ برگزیدہ ہے، وہ چنیدہ ہے، اس کی پیروی کی جاتی ہے، اس سے فیض حاصل کیا جاتا ہے. سخاوت کے وقت ہدایت کی بارشیں اس کی موسلادھار بارش میں جمع کر دی گئیں. اس مقتدا کی موسلادھار بارش کے مقابلہ میں زمانہ اپنی مسلسل تھوڑی بارش کو بھول گیا ہے. آج کمینہ شخص کوشش کرتا ہے کہ اس رسول کی ہدایت کو بجھا دے اور ٹھنڈا کر دے، جبکہ اللہ تعالیٰ اس کے نور کو ایک دن ظاہر کر کے رہے گا، خواہ مدت لمبی ہی ہو جائے. کتنے ہی مقابلے ہیں جو میرے اور دشمن قوموں کے درمیان ہوئے، یہاں تک کہ میں ان مقابلوں میں کامیاب، معزز، مؤید ہو کر لوٹا. اے لوگو، اس دن سے ڈرو
جو ایک جوان کو بھی بوڑھا کر دے گا. اس دن کے دکھ ختم نہیں ہوں گے اور اس دن کے قیدی کو فدیہ دے کر چھڑایا نہ جا سکے گا. اللہ کی قسم یقیناً میں گمراہ نہیں ہوا اور نہ ہی میں راہ ہدایت سے ہٹا ہوں، بلکہ میں جب سے وجود میں آیا ہوں ان لوگوں میں سے ہوں جنہیں جب ہدایت دی جائے تو وہ ہدایت پا جاتے ہیں. اللہ ہی کی سب تعریف ہے. پھر تعریف ہے کہ ہم نے اس مقتدا کو پہچان لیا ہے. قریب تھا کہ گمراہیاں مجھے مٹا دیتی پر ہدایت نے مجھے پا لیا. اے میرے ساتھی، بے شک اللہ تعالیٰ نے ہمیں یہ عطا بخشی ہے. وہ ایسی لیلۃ القدر ہے جو دائمی نعمت عطا کرتی ہے. جزاک اللہ. منظوم کلام حضرت مسیح علیہ السلام مصور احمد. السلام علیکم ورحمۃ اللہ. جمال و حسن قرآن نور جانے ہر مسلمان ہے. قمر ہے چاند اوروں کا ہمارا چاند قرآن ہے. جمال و حسن قرآن نور جانے ہر مسلمان ہے. نظیر اس کی نہیں جمتی نظر میں فکر کر دیکھا بھلا کیوں کر نہ ہو یکتا کلام پاک رحماں ہے. بھلا کیوں کر نہ ہو یکتا کلام پاک رحماں ہے. بہار جاویداں پیدا ہے اس کی ہر عبارت میں. نہ وہ خوبی چمن میں ہے نہ اسا کوئی بستاں ہے. نہ وہ خوبی چمن میں ہے نہ اسا کوئی بستاں ہے. کلام پاک یزدا کا کوئی ثانی نہیں ہرگز. اگر لولو اماں ہے وگر لالے بدخشاں ہے. اگر لولو اماں ہے
وگر لالے بدخشاں ہے خدا کے قول سے قول بشر کیوں کر برابر ہو وہاں قدرت یہاں درماندگی فرق نمایاں ہے وہاں قدرت یہاں درماندگی فرق نمایاں ہے ملائک جس کی حضرت میں کریں اقرار لا علمی سخن میں اس کے ہم تائی کہاں مقدور انسان ہے ارے لوگوں کرو کچھ پاس شان کبریائی کا زباں کو تھام لو ابھی اگر کچھ بوئے ایمان ہے زباں کو تھام لو ابھی اگر کچھ بوئے ایمان ہے یہ کیسے پڑ گئے دل پر تمہارے جہل کے پردے خطا کرتے ہو باز آؤ اگر کچھ خوف یزداں ہے خطا کرتے ہو باز آؤ اگر کچھ خوف یزداں ہے ہمیں کچھ کی نہیں بھائیو نصیحت ہے غریبانہ کوئی جو پاک دل ہووے دل و جاں اس پہ قرباں ہے کوئی جو پاک دل ہووے دل و جاں اس پہ قرباں ہے قمر ہے چاند اوروں کا ہمارا چاند قرآن ہے جمال و حسن قرآن نور جانے ہر مسلمان ہے سیکرٹری صاحب تعلیمی اعداد کا اعلان
Auzubillahiminashaitanirrajim. Bismillahirrahmanirrahim. Dearest beloved Hazur, brothers and sisters, Assalamu alaikum wa rahmatullahi wa barakatuhu. This year, Hazur, we received just under 500 applications, with 192 approved for Lajna and 161 approved for men. All details, inshallah, will be published in various publications of the Jamaat. Hazur, there were 2 candidates from yesterday that were missed for the GCSEs. These were Israr Gulzar from Wellington and Zinat Butt Saiba from Shirley. The names for the male candidates that achieved GCSE awards are as follows. Wasil Bharti from Aldershot, Hamad Ahmed Zafar from Malden Manor, Faris Ahmed Naseem from Jamia UK, Malik Fraz Ahmed from Bradford North, Said Chaudhry from Betel Fatu, Nail Mirza from Worcester Park, Khaliduddin from Leicester, Haroon Ahmed Zafar from Malden Manor, Sabi Abdul from Selsdon, Tahir Khan from Lower Malden, Tawheed Ahmed from Preston, Arsalan Amin from Thornton Heath South, Abrar Ahmed from Guildford, Farhan Ahmed from Mitcham Park, Tanzil Ahmed from Bolton, Zubair Waqas from Worcester Park, Shahur Ahmed from Clapham, Hasham Ahmed from Clapham, Hamoud Said from Peterborough, Daniel Said from Clapham Junction, Tala Walid Zafar from Northampton, Tahir Rayan Ibrahim from Lower Malden, Nail Ahmed from Stockport, Mirza Hashim Ahmed from Gillingham, Janzeb Ahmed Said from Southall, Asmar Kaloon from Betel Fatu, Azim Ahmed Sanuri from Redbridge South, Farsat Ahmed Sindhu from Betel Fatu, Agdas Inamullah from Wimbledon Park, Shawez Ahmed from Battersea, Salman Ahmed Baki from Newport, Jazib Imran, Spen Valley, Atiq Ahmed Dar from Mosque South, Mubariz Ahmed from Worcester Park, Raid Akhtar from Merton Park, Mukrab Said from Southall, Rohan Ahmed from Kingston, Samar Ahmed from Liverpool, Sadeb Jaja from Mosque South, Ramiz Ahmed from New Malden, Rubin Ahmed from Mosque West, Bilal Latif from Scunthorpe, Ibrahim Sheikh from Mosque West, Luqman Janood, Milton Keynes, Labib Ahmed, Earlsfield, Ghalib Butt from Shirley, Imad Ahmed Butt from Cheam, Rahil Anwar from Birmingham South, Tawfiq Ahmed from Sutton, Tala Nasir, Bournemouth, Saeed Abid from Balham, Hasib Rahman from Hayes, Zishan Kadir, Southall, Mashood Ahmed Khan from Worcester Park, Malik Rohan Uddin from Balham, Omer Manir, Swansea, Rabin Ahmed from Deer Park, Amar Chaudhry from Malden, Arman Ahmed Butt, Newham, Azish Fahim from Newcastle, Tawfiq Ahmed from Worcester Park, Yasser Malik, Thornton Heath, Rohan Malik from Southall, Kaweem Ahmed from Thornton Heath, Wasil Bharti for Aldershot, Sabah Davir Ahmed from Redbridge South, Yasser Ahmed from Clapham Junction, Muhammad Safian Masood from Luton, Jazeb Ahmed Thornton Heath South. These were and these are now Hazur for A-level candidates. Arsalan Aftab, Mosque West, Maghfur Khan, Lower Malden, Faraz Ahmed from Sutton, Fizan Akram from Norbury, Abrar Ahmed from Guildford, Rizwan Chaudhry from West Croydon, Abdul Rahman Salam from Upper Mitcham, Zuhaib Waqas from Worcester Park, Samiullah Said Sikandar from Burton-on-Trent, Samir Qureshi from Birmingham South, Nuruddin Mahmood Ahmed from Mitcham Park, Gibran Raja from Guildford,
Danial Ahmed from Slough, Mirza Hashim Ahmed from Gillingham, Fahad Ahmed from Coventry, Fizan Ahmed from Southall, Hamza Ahmed from Oxford, Basil Chaudhry from Aldershot, the late Jazib Ahmed from Birmingham West, Fatin Yasir from Jamia UK, Salik Aziz, Malden Park, Shazad Hashmi from Wandsworth, Zaheen Akram from Norbury, Adil Jengur Saab from Wimbledon South, Noyan Ahmed, Purley, Sheran Ahmed, Leeds, Salman Ahmed, Upper Mitcham, Waleed Ahmed from South Cheam, Mashood Ahmed, Rains Park, Nawab Ahmed, Southfields, Ghalib Butt from Shirley, Azim Ahmed Sanuri, Redbridge South, Taha Nadeem from Malden Manor, Azhar Mughal from Battersea, Nabil Jathol from Mosque West, Fizan Ahmed from Bradford South, Shazar Bashir Bajwa from Earlsfield, Wisham Ahmed from Cardiff, Tawfiq Ahmed, Worcester Park, Tahir Farouk from Ewell, Yusuf Ahmed from Peterborough, Masroor Bhatti, South Mead, Bilal Ahmed Mirza from Walsall. I will now read out, Hazur, the male degree approved candidates. Mirza Labib Ahmed from Deer Park, Bachelor of Arts with first-class honours in Economics and Business with Eastern European Studies. Mohib Nadeem from Purley, Bachelor of Arts with first-class honours in Law. Mansoor Dahri Saib from Islamabad, Bachelor of Arts with first-class honours in Ancient Languages. Mirza Rizwan Ahmed from Islamabad, Bachelor of Law with first-class honours. Sherayar Ahmed from Leicester, Bachelor of Engineering with first-class honours in Mechanical Engineering. Raja Armugan Ahmed, Leeds, Bachelor of Engineering with first-class honours in Chemical Engineering. Haris Naim Saib from Stockport, Bachelor of Engineering with first-class honours in Mechanical Engineering. Danial Mirza from Worcester Park, Bachelor of Science with first-class honours in Economics and Statistics. Salman Asad, Sheffield, Bachelor of Science with honours in Medical Science with Neuroscience and Mental Health. Daud Khan Saib from Selzen, Bachelor of Science with first-class honours in Chemistry. Rabadeen from Epsom, Bachelor of Science with first-class honours in Economics and Finance. Muhammad Hassan Zishan from Leeds, Bachelor of Science with first-class honours in Biomedical Science with Physiology and Pharmacology. Mishan Khan from Bethel Ehsan, Bachelor of Science with first-class honours in Information Technology Management for Business. Abdul Wahab from Ewell, Bachelor of Science with first-class honours in Mathematics and Statistics. Temur Ahmed Khan Pasha from Fazl Mosque, Bachelor of Science with first-class honours in Medical Sciences with Neurosciences and Mental Health. Farhan Said, Islamabad, Bachelor of Science with first-class honours in Management Science. Waleed Umar from Oxford, Bachelor of Science with first-class honours in Information Technology Management. Said Yusuf Ahmed from Scunthorpe, Bachelor of Science with first-class honours in Medical Sciences with Biomedical Engineering. Bilal Ahmed Malik from Thornton Heath South, Bachelor of Science with first-class honours in Computer Science. Fawad Nasir from Merton Park, Bachelor of Science with first-class honours in Computer Science with Management. Omerul Haq from Bradford South, Bachelor of Science with first-class honours in Computer Science. Habibul Rahman from Rains Park, Bachelor of Science with first-class honours in Computer Science. Dr. Faiz Chuktai from Birmingham South, Bachelor of Medicine and Bachelor of Surgery with distinction in Medical Sciences, Clinical Science and Clinical Practice. Dr. Hasib Arif from Leamington Spa, Bachelor of Medicine, Bachelor of Surgery and Bachelor of Obstetrics. Haris Mirza
from Purley, Master of Science with First Class Honours in Computer Science. Abdul Jalil from Clapham Junction, Master of Science with distinction in Data Analytics. Aqib Rashid from Islamabad, Master of Science with First Class Honours in Computer Science. Raja Junaid Latif from Fazl Mosque, Master of Science with distinction in Electrical Power and Control Engineering. Asan Uz-Zaman from Scunthorpe, Master of Science with distinction in Aerospace Engineering. Rizwan Muhammad from Thornton Heath Jamaat, Master of Natural Sciences with distinction. Saif Ahmed from Southfields, Master of Science with distinction in Medical Biotechnology and Business Management. Muhammad Osama Malik from Wolverhampton Jamaat, Master of Science with First Class Honours in Computer Science. Roshan Bajwa from Glasgow, Master of Science with First Class Honours in Mathematics. Muhammad Abdullah from Walsall, Master of Science with distinction in Economics and Strategy for Business. Hasib Ahmed from Thornton Heath South, Master of Engineering with First Class Honours in Mechanical Engineering. Adnan Gondal from Fazl Mosque, Master of Engineering with First Class Honours in Biomedical Engineering. Said Ismail Ahmed from Carl Shorten, Master of Engineering with First Class Honours in Mechanical Engineering. Hasib Ahmed from Wolverhampton, Master of Engineering with First Class Honours in Mechanical Engineering. Haris Usman Mahmood from Bradford South, Master of Engineering with First Class Honours in Electrical and Electronic Engineering with Management. Dr. Hamza Khan, from Greenford, Master of Honours in General Medicine. Dr. Tasveer Ahmed Javed from Islamabad, Doctor of Medicine. Iftikhar Wasim from Roehampton, Chartered Civil Engineer, the Institute of Civil Engineers. Dr. Sajid Taid from Scunthorpe, Fellowship of the Royal College of Aesthetics. Dr. Muzaffar Chaudhry from Aldershot, Fellowship of the Royal College of Surgeons in Vascular Surgery. Dr. Athar Warich from Worcester Park, Doctor of Philosophy in Pure Mathematics, PhD. Dr. Ansar Warich from Mosque East, Doctor of Philosophy, PhD. Dr. Majib Ahmed Mugadar Paliparambil from Putney, Doctor of Philosophy in Naval Architecture, Ocean Engineering. Dr. Karam Amini from Manchester West, Doctor of Philosophy in Chemotherapy, Dose Reduction in Palliative Lung Cancer. And Dr. Mubarak Ahmed from Glasgow, Doctor of Philosophy in International Relations and Public Policy. That now concludes the Talimi Awards for this year. Jazakallah Azur for your guidance, time and love. Jazakallah. Amir Sahib, UK, Ahmadi Aman Inam ka Elan. Assalamu alaikum, Huzur Akhtas, and all the participants of this Jalsa Salana. Bismillahir Rahmanir Rahim. The Ahmadiyya Muslim Prize for the Advancement of Peace is an international award that was launched in 2009. It is an award in recognition of an individual or an organization's contribution to the advancement of cause for peace. This year, the winner of the 14th Peace Prize, Dr. Tada Toshi Akaba, is from Japan, who was for many years an academic Ahmadiyya Muslim Jamaat ရဲ့အပြည်ပြည်ဆိုင်ရာငြိမ်းချမ်းရေးဆုရှင် Ahmadiyya ငြိမ်းချမ်းရေးဆုရှင်ကိုကြေညာခြင်းဖြစ်ပါတယ်။ဒီ Ahmadiyya ငြိမ်းချမ်းရေးဆုကို2009ခုနှစ်ကနေပြီးတော့စတင်ပေးအပ်လာခဲ့တာဖြစ်ပါတယ် and established the Hiba Kusa travel grant program to bring American journalists annually to Hiroshima to spot the experiences of those exposed to nuclear weapons in 1945. Over the years, he has continuously developed his conviction for the abolition of nuclear weapons, and in 1999 became the mayor of Hiroshima, serving the city
for over a decade. He was previously elected President of the World Conference for the Mayors of Peace Organization. During his tenure, it went on to win the World Citizenship Award for the Nuclear Age Peace Foundation in 2004, and also the Sean McBride Award for the International Peace Bureau in 2006. He also sits on the board of Advisory for Global Security Institute and is a counselor for the World Future Council, and in 2012 was appointed as the chairman of the Middle Powers Initiative, MPI. The MPI works with influential middle power countries to bridge the political divide between nuclear weapon states and non-nuclear weapon states, thus advancing practical proposals for nuclear disarmament. During the last 15 years, he's received international recognition for his tireless work as an advocate for abolition of nuclear weapons. Being awarded the International Nuclear Free Future Award in 2007, the Ramon Magsaysay Award in 2010, and the Ota Han Peace Medal for the United Nations Association of Germany. He works to raise the world's awareness of the consequences of nuclear war and is more relevant than ever today. And his efforts to advance practical proposals for nuclear disarmament is vital to help reduce the threat of nuclear war. We are delighted to honor his work. The Ahmadiyya Muslim Peace Prize will be presented to him at the UK National Peace Symposium, inshallah. Jazakallah. اسلام احمدیت اسلام احمدیت غلام احمد کی غلام احمد کی خلافت احمدیہ خلافت احمدیہ حضرت امیر المومنین حضرت امیر المومنین حضرت خلیفۃ المسیح الخامس حضرت خلیفۃ المسیح الخامس السلام علیکم ورحمۃ اللہ. اشہد ان لا الہ الا اللہ وحدہ لا شریک لہ واشہد ان محمدا عبدہ ورسولہ. اما بعد فاعوذ باللہ من الشیطان الرجیم. بسم اللہ الرحمن الرحیم. الحمد للہ رب العالمین. الحمد للہ رب العالمین. الرحمن الرحیم. مالک یوم الدین. إياك نعبد وإياك نستعين. اهدنا الصراط المستقيم صراط الذين أنعمت عليهم غير المغضوب عليهم ولا الضالين. اسلام نے مختلف لوگوں کے مختلف طبقوں کے حتیٰ کہ کل مخلوق کے جو حقوق قائم کیے ہیں. Kliba de kenji ga uza pramata shaho tawo sura fatiha ko jo khatre ze bi naw min ja bare. Islam tadana ga luda along atwat ko nepe atiti ga ahlwa atiti ga phansin kan luda along atwat ko Islam tadana ga hakuk
လို့ခေါ်တဲ့အခွင့်အရေးရပိုင်ခွင့်တွေကိုသတ်မှတ်ပေးထားပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ JALSA SALANA အသီးသီးမှာဏီကုန်းချုပ်မိန့်ခွန်းတွေတိုင်းမှာဒီအကြောင်းအရာကိုစဉ်ဆက်မပြတ်တင်ပြလာခဲ့ပါတယ် और फिर जिस तरह आप सल्लल्लाहु अलैहि वसल्लम के गुलाम सादिक ने इस ज़माने में उनकी तफसील बयान फरमाई वो सब इतनी ज़्यादा है कि कई घंटों ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီလူခွင့်ရေးဆိုင်ရာအစ္စလာမ်ကစိုက်ထူထားတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့တမန်တော်မြတ်ဆလလောဟူအလိုင်ဝါဆလမ်ရဲ့မိန့်ကြားခဲ့တဲ့အကြောင်းအရာတွေဒါအပြင်တမန်တော်မြတ်ဆလလောဟူအလိုင်ဝါဆလမ်ရဲ့ကြေးကျွန်အစေတော်အစစ်မှန်ဖြစ်တဲ့ဒီခေတ်ကာလရဲ့အလင်းပြပုဂ္ဂိုလ်မစီဟီမောဦးအလိုင်ဝါဆလမ်တခင်ကြီးရဲ့မိန့်ကြားဖွင့်ဆိုချက်တွေဟာယခုလိုမျိုးအချိန်အနည်းငယ်အတွင်းထဲမှာဘယ်လောက်ပင်တင်ပြပါစေအချိန်ပေါင်းမြောက်များစွာကြာအောင်ဖွင့်ဆိုတင်ပြရမယ့်အကြောင်းအရာတွေပဲဖြစ်ပါတယ် इस्लाम का ये दावा है कि किसी भी मज़हब ने इस तफसील से हर तबके और तमाम मखलूक के हुकूक बयान नहीं किए တကယ်တော့အစ္စလာမ်သာသနာကလူသားအားလုံးအတွက်ဒါအပြင်ဖန်ဆင်းကံအားလုံးနဲ့ဆက်နွယ်ပြီးတော့အစ္စလာမ်ကအခွင့်အရေးရပိုင်ခွင့်တွေကိုပြဋ္ဌာန်းစိုက်ထူပေးထားပါတယ်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အခြားသောအစ္စလာမ်ကလွဲလို့အခြားမြည်သည့်ဘာသာသာသနာကမှအခုလိုမျိုးဖန်ဆင်းကံတွေအားလုံးနဲ့ဆက်နွယ်ပြီးတော့အခွင့်အရေးပြဋ္ဌာန်းချက်တွေကိုအစ္စလာမ်လိုမျိုးဖော်ပြထားတာမျိုးကိုတွေ့ရမှာမဟုတ်ပါဘူး इंसान इन हुकूक की तफसील पढ़ता है और सुनता है तो इस्लाम की खूबसूरत तालीम का हुस्न निखर के सामने आता है ဒီတော့အစ္စလာမ်သာသနာရဲ့ယခုလိုမျိုးလူသားတွေနဲ့ပတ်သက်လို့ဖန်ဆင်းကံတွေနဲ့ပတ်သက်လို့ပြဋ္ဌာန်းထားတဲ့အခွင့်အရေးရပိုင်ခွင့်တွေကိုလူတဦးတစ်ယောက်ဟာဖတ်ရှုမိတဲ့အခါမှာသူဟာအံ့ဩမင်သက်ခြင်းဖြစ်လျက်အစ္စလာမ်ရဲ့လှပတဲ့ဂုဏ်အင်တွေကိုသူဟာမြင်တွေ့လာမှာဖြစ်ပါတယ်ဒါပြင်မကသူဟာတာစီထိန်ချုံမရဖြစ်စွာအစ္စလာမ်သာသနာရဲ့ကြီးကျယ်မှုတွေကိုသူဟာဖွင့်ဟရင်ကျူးရမှာပဲဖြစ်ပါတယ် बरमला इस बात का इजहार करते हैं कि एतराज़ करने वाले गलत एतराज़ करते हैं ဒီအကြောင်းအရာတွေကိုဖတ်ရှုမိတဲ့အခါမှာဖတ်ရှုရတဲ့သူတိုင်းကနေပြီးတော့တာစီထိန်ချုံမရဖြစ်စွာနဲ့သူတို့ဟာသူတို့ရဲ့နှုတ်ကနေပြီးတော့ဝန်ခံမှုပြုကြရတယ်တကယ်တော့အစ္စလာမ်နဲ့ပတ်သက်ပြီးတော့ဝေဖန်ဆန့်ကျင်နေကြတဲ့သူတွေဝေဖန်စောရကပြုတ်နေကြတဲ့သူတွေဟာအကြောင်းမဲ့တက်တက်မသိနားမလဲဘဲနဲ့အကြောင်းမဲ့တက်တက်ဝေဖန်ပုတ်ခတ်နေခြင်းသာလျှင်ဖြစ်တယ်ဆိုတာကိုသူတို့ကိုယ်တိုင်ဖွင့်ဟပြောဆိုလာကြပါတယ် एतराफ़ मौजूद हैं कि जिस तरह इस्लाम हर पहलू को अहाता करता है ဒါနဲ့ပတ်သက်ပြီးတော့နေရာဒေသအသီးသီးမှာကမ္ဘာအနှံ့နေရာဒေသအသီးသီးမှာအစ္စလာမ်ရဲ့လှပတဲ့တုံသင်ချက်တွေနဲ့ပတ်သက်ပြီးတော့လူခွင့်ရေးဆိုင်ရာအစ္စလာမ်ရဲ့ပြဋ္ဌာန်းချက်တွေနဲ့ပတ်သက်လို့ဖတ်ရှုပြီးတဲ့နောက်မှာဝန်ခံပြောဆိုတဲ့သူတွေရဲ့ပြောဆိုချက်တွေဟာအတိအလင်းရှိနေပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့အရေးကြီးတဲ့တာဝန်တရားပဲဖြစ်ပါတယ်ကျွန်တော်တို့ဟာအစ္စလာမ်ရဲ့ဒီတုံသင်ချက်တွေကိုသိရှိနားလည်အောင်ပြုလုပ်ပြီးတော့လူသားတွေထံကိုဒီသတင်းစကားကိုအရောက်ပို့ဆောင်ရမှာဖြစ်ပါတယ် मर्दों और औरतों के हुकूक पर ကျွန်တော်အနေနဲ့ဒီကနေ့မှလည်းပဲအစ္စလာမ်ကပြဋ္ဌာန်းတဲ့အခွင့်အရေးတွေနဲ့ပတ်သက်လို့ကျွန်တော်တင်ပြအောင်မှာဖြစ်ပါတယ်ပထမဦးဆုံးအကြောင်းအရာကတော့အမျိုးသားနဲ့အမျိုးသမီးဆိုင်ရာအစ္စလာမ်ကပြဋ္ဌာန်းတဲ့အခွင့်အရေးအကြောင်းပဲဖြစ်ပါတယ် ये तंजीमें अफराद तफरीद करने वाली ယနေ့ခေတ်ကာလမှာအမျိုးသားနဲ့အမျိုးသမီးဆိုင်ရာအခွင့်အရေးတွေနဲ့ပတ်သက်လို့လှုပ်ရှားမှုတွေမျိုးမျိုးပေါ်ပေါက်လျက်ရှိပါတယ်လောကီဆိုင်ရာဒီလှုပ်ရှားမှုတွေထဲမှာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တစ်ခုမဟုတ်တစ်ခုတနေရာမဟုတ်တနေရာမှာအစွန်းရောက်နေကြတာကိုလည်းပဲမြင်တွေ့ရမှာဖြစ်ပါတယ် औरतों को हुकूक देने का नारा लगाते हैं तो उनसे ज़बरदस्ती उनकी मजहबी आज़ादी और उस पर अमल करने का हक भी छीन लेते हैं ဒီကနေ့လောကရဲ့အခြေအနေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်လောကကအမျိုးသမီးတွေရဲ့အခွင့်အရေးကိုစိုက်ထူရမယ်အမျိုးသမီးအခွင့်အရေးဆိုပြီးတော့အမျိုးသမီးအခွင့်အရေးပေးဖို့အတွက်ဆိုပြီးတော့သူတို့ဟာကြေညာမှုတွေပြုနေသည့်တိုင်အောင်အခြားတစ်ဖက်မှာလည်းပဲအမျိုးသမီးတွေကမိမိတို့နှစ်သက်လို့ဘာသာရေးဆိုင်ရာပြဋ္ဌာန်းချက်တွေအတိုင်းလိုက်နာကျင့်သုံးမှုတွေကိုလည်းပဲအတင်းအဓမ္မအတင်းအကျပ်သူတို့ကဒါတွေကိုဖျက်သိမ်းဖို့အတွက်ကိုလည်းပဲစူးစမ်းနေတာကိုမြင်တွေ့နေရပြန်ပါတယ်ဒီအတိုင်းပဲအမျိုးသားတွေနဲ့ပတ်သက်လို့အခွင့်အရေးရပိုင်ခွင့်ကိုစိုက်ထူပေးရမယ်အမျိုးသားအခွင့်အရေးကိုပေးရမယ်လို့တစ်ဖက်မှာကြွေးကြော်နေသည့်တိုင်အောင်အခြားတစ်ဖက်မှာလည်းပဲအမျိုးသားအခွင့်အရေးကိုဖောက်ဖျက်တဲ့လမ်းကြောင်းဘက်ကိုသူတို့ဟာဥတီနေတာကိုလည်းတွေ့ရအောင်မှာဖြစ်ပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်လို့ကမ္ဘာနိုင်ငံအသီးသီးမှာဒါနဲ့ပတ်သက်လို့တရားရေးဌာနတွေဘက်ကနေပြီးတော့နှုတ်ဆက်နေကြသလိုကမ္ဘာလုံးဆိုင်ရာတရားရေးဌာနတွေဘက်ကလည်းပဲဒီအကြောင်းအရာနဲ့ပတ်သက်လို့နှုတ်ဆက်လျက်သာရှိနေပါတယ် बस मर्द औरत बराबर हैं कि नारा लगा देते हैं और समझते हैं
कि बहुत बड़ा काम कारनामा से अंजाम दे दिया ဒီကနေ့ကဘာမှာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်တချို့သောလူအဖွဲ့အစည်းတွေကအဖွဲ့အစည်းတွေဟာအမျိုးသားနဲ့အမျိုးသမီးတွေဟာတန်းတူအခွင့်အရေးရှိတယ်ဆိုပြီးတော့သူတို့ဟာကြေညာကြတယ်ကြေညာပေးလိုက်ကြတယ်အဲ့ဒီလိုကြေညာပေးပြီးတဲ့နောက်မှာသူတို့ကတော်တော်ကြီးကြီးကျယ်ကျယ်လုပ်ငန်းတွေကိုဆောင်ရွက်ခဲ့ပြီးပြီလို့သူတို့မှတ်ယူသွားလိုက်ကြပါတယ်ဒါပေမဲ့သူတို့မကြည့်ကြတာကဒီလိုကြေညာပြီးတဲ့နောက်မှာတင်ရှိလာမဲ့တာဝန်တွေဝတ္တရားတွေနဲ့ပတ်သက်လို့ဘယ်ပုံစံမျိုးဖြည့်ဆည်းရမယ်ဆိုတဲ့အကြောင်းအရာတွေကိုတော့သူတို့မသိရှိကြပါဘူးဒါကိုလစ်လျူရှုထားကြပါတယ် घरों को जोड़ रहे हैं या तोड़ रहे हैं किसी कोई परवाह नहीं ဒီကနေ့သူတို့ရဲ့လှုပ်ဆောင်ချက်တွေသူတို့ရဲ့ပြောဆိုမှုတွေသူတို့ရဲ့လှုပ်ရှားမှုတွေဟာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်လောကရဲ့လှုပ်ဆောင်မှုတွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့ဟာလူတွေကိုပေါင်းစည်းဖို့ကြိုးစားနေသလားမိသားစုတွေကိုပြန်လဲစူးစီးအောင်ပြန်လဲပြီးတော့တဲ့မဲ့အောင်ပြုလုပ်ဖို့ကြိုးစားနေသလားဒါမှမဟုတ်လို့ရှိရင်ပြိုပြက်အောင်ပြုလုပ်ဖို့များကြိုးစားနေသလားဆိုတော့မှမကွဲပြားတဲ့အနေအထားမျိုးဖြစ်ပါတယ် ဒီတော့ဒီအကြောင်းအရာနဲ့ပတ်သက်လို့အစ္စလာမ်သာသနာကကျွန်တော်တို့ကိုဘယ်လိုသွန်သင်ထားသလဲဆိုတာကိုကြည့်လိုက်ကြရအောင်ဒါနဲ့ပတ်သက်လို့အကျယ်တဝင့်ရှင်းလင်းမိန့်ကြားချက်တွေကတော့များစွာရှိပါတယ်အဲ့ဒီတွေကမှတချို့အနေငယ်ကိုကျွန်တော်တင်ပြပါမယ် उस मुआशरे को सामने रखते हुए देखते हैं जब आन हजरत सल्लल्लाहु अलैहि वसल्लम मबूस हुए और कुरान करीम नाज़िल हुआ ဥစွာပထမအနေနဲ့ကျွန်တော်တို့တမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်ပွင့်ပေါ်ခဲ့ရတဲ့လူမျိုးအုပ်စုဂျမ်းမြတ်ကုရ်အာန်တက်ဆင်းကြားရောက်ခဲ့ရတဲ့လူမျိုးအုပ်စုနဲ့လူဖွဲ့စည်းပတ်ဝန်းကျင်ရဲ့အခြေအနေကိုကျွန်တော်တို့ပြန်ကြည့်လိုက်ကြရအောင် औरतों के भी हुकूक कायम फरमाए ဒီလိုအခြေအနေမျိုးမှာအဲ့ဒီလိုလူအဖွဲ့အစည်းအခြေအနေမျိုးမှာအစ္စလာမ်သာသနာကလွန်ခဲ့တဲ့နှစ်ပေါင်း1400မှာအမျိုးသမီးတွေရဲ့အခွင့်အရေးကိုဘယ်လိုစိုက်ထူပေးခဲ့တယ်လဲဆိုတာအမှန်ကန်မြင်တွေ့ရပါလိမ့်မယ် फिर ये भी अल्लाह ताला का एहसान है कि इस ज़माने में उसने इस्लाम की खूबसूरत तालीम के निखार को हमारे सामने पेश करने वाला भी मबूस फरमाया ဒါပြင်အစ္စလာမ်သာသနာမှာအစ္စလာမ်အားဖြင့်အလ္လာဟ်ရှင်မြတ်ကနေပြီးတော့တမန်တော်မြတ်ဆလလာဟူအလိုင်ဝါဆလမ်အားဖြင့်လည်းပဲဒီတုံသင်ချက်တွေကိုပြဋ္ဌာန်းပေးခဲ့တယ်လို့ဒါဒီအကြောင်းအရာတွေကိုအကျယ်တွင်ရှင်းလင်းဖွင့်ဆိုပြီးတော့ကျွန်တော်တို့ရှေ့မှာလှပသွားတင်ဆက်မဲ့အရှင်သူမြတ်ကိုလည်းပဲကျွန်တော်တို့ဟာလက်ခံခွင့်ရရှိထားပါတယ် वखलक मिनहा ज़ौजहा वबस्सा मिनहुमा रिजालन कसीरा व निसा वत्तकुल्लाह अल्लज़ी तसालून बिही वल अरहाम इन्नल्लाह काना अलैकुम रकीबा ऐ लोगो अपने रब का तक़वा इख्तियार ဂျမ်းမြတ်ကုရ်အာန်မှာအလ္လာဟ်ရှင်မြတ်မိန့်ကြားတော်မူပါအိုလူအပေါင်းတို့မိမိတို့အဖန်ဆင်းမွေးမြူတော်မူသောအလ္လာဟ်ရှင်မြတ်ကိုချစ်ကြောက်ယုံကြည်ခြင်းတက္ကွာတရားကိုကျင့်သုံးတည်ဆောက်ကြကုန်အရှင်မြတ်ဟာအသင်တို့ကိုဖန်ဆင်းထားတော်မူတယ် अल्लाह से डरो အသင်တို့ जिसके नाम के वास्ते देकर तुम एक दूसरे से အသင်တို့ဟာအလ္လာဟ်ရှင်မြတ်ရဲ့နာမတော်ကိုအမိပြုပြီးတော့တဦးနဲ့တဦးတောင်းရမ်းခြင်းကိုပြုလုပ်ကြတယ် इस्लाम की तालीम की बुनियाद तकवा पर है အစ္စလာမ်သာသနာရဲ့တုံသင်ချက်ဟာတက္ကွာတရားပေါ်မှာအခြေခံပါတယ် अल्लाह ने कुरान करीम के शुरू में ही फरमाया दिया အလ္လာဟ်ရှင်မြတ်ကဂျမ်းမြတ်ကုရ်အာန်အစမှာတင်မိန့်ကြားထားပါတယ်ဒီကျမ်းတော်ဟာမုတ္တကီတွေအတွက်ကိုလမ်းညွှန်တော်ဖြစ်တယ်မုတ္တကီတွေဆိုတာဘာတူပါလဲ जो अल्लाह ताला से डरता भी है အလ္လာဟ်ရှင်မြတ်ကိုကြောက်ရွံ့ယိုကျိုးတဲ့သူတွေအရှင်မြတ်ပေါ်မှာချစ်ချင်းထားရှိတဲ့သူတွေပဲဖြစ်ပါတယ်အရှင်မြတ်ရဲ့အမိန့်တော်တွေအတိုင်းရှောက်လန်းမှာမယ်ဆိုပြီးတော့ဂရိပြုပြီးတော့အဲ့ဒီအတိုင်းရှောက်လန်းကြတဲ့သူတွေဖြစ်ပါတယ်သူတို့ဒါလင်စစ်မှန်တဲ့မွတ်စလင်တွေဖြစ်ပါတယ်ဂျမ်းမြတ်အလ္လာဟ်ရှင်မြတ်ကမိန့်ကြားထားတဲ့အိုလူသားပေါင်းတို့အလ္လာဟ်ရှင်မြတ်ကိုချစ်ကြောက်ယိုကျိုးခြင်းတက္ကွာတရားကိုတိဆောက်ကြပါလို့မိန့်ကြားထားပါတယ်အလ္လာဟ်ရှင်မြတ်ကလူသားတွေကိုရည်ညွှန်းပြီးတော့မိန့်ကြားထားပါတယ် जो मुसलमान है ပထမဦးဆုံးမိန့်ကြားခံရည်ညွှန်းခံပုဂ္ဂိုလ်တွေဟာမွတ်စလင်တွေပဲဖြစ်ပါတယ်ဒါကြောင့်မွတ်စလင်တွေအတွက်ကိုတွင်တင်ထားတာကတော့ ए मर्दो အိုးမျိုးသားတွေအပေါင်းတို့အိုးအမျိုးသမီးတွေအပေါင်းတို့ जान से पैदा အလ္လာဟ်ရှင်မြတ်ဟာသင်တို့ကိုအသက်တစ်ခုတည်းကနေဖန်ဆင်းထားခြင်းဖြစ်တယ်ဒါကြောင့်အမျိုးသားနဲ့အမျိုးသမီးဟာတစ်ခုတည်းသောအသက်ကနေပြီးတော့ပေါ်ပေါက်လာခြင်းပဲဖြစ်တယ် जिन्स है ဒီရှုထောင့်အရာတစ်ခုတည်းသောဇစ်မြစ်ကနေပေါ်ပေါက်လာခြင်းဖြစ်တယ် फिर अल्लाह ताला အော်ဇစ်မြစ်တစ်ခုတည်းကနေပေါ်ထွန်းလာခြင်းဖြစ်တယ်ဆိုလို့ရှိရင်တော့အသင်တို့နှစ်ဦးစလုံးရဲ့အုံနောက်တွေဟာလည်းပဲဒန်းတူရည်တူဖန်ဆင်းခံထားရတာပဲဖြစ်တယ် के जज्बात भी एक ही तरह के हैं ပြီးတော့တဦးနဲ့တဦးခံစားချက်တွေကလည်းပုံသဏ္ဍာန်တစ်မျိုးချင်းပဲဖြစ်တယ် पड़ी जाती है ခံစားချက်တွေဟာလည်းပဲ शादी के बंधन में တစ်မျိုးတစ်ထက်တည်းပဲတစ်မျိုးတစ်စားတည်းပဲဖြစ်တယ်ဆိုတာကိုပေါ်လွင်ထင်ရှားစေပါတယ် कि ये बंधन मजबूत तभी हो ပြီး सकता တော့တယောက်နဲ့တယောက်တောင်းရန်ခြင်းအပြင်လက်ထက်ထိမ်းများခြင်းတွေပြုလုပ်ကြတယ်ဒီလိုအပြင်တယောက်နဲ့တယောက်ပေါင်းဖက်လိုက်ခြင်းအပြင်သူတို့ရဲ့ခံစားချက်တွေဟာခိုင်မာမှုဖြစ်ပြီးတော့ပေါင်းစည်းသွားစေဖို့အတွက်ပဲဖြစ်ပါတယ် एहसास जो है मर्द के दिल में एहसास पैदा हो जाए कि एहसास के लिहाज से जज्बात के लिहाज से ဟောခံစားချက်အားလျော်စွာ दिल के लिहाज से
အုံနောက်အတိတရားပိုင်းဆိုင်ရာအရာပြီးတော့ရပိုင်ခွင့်ပိုင်းဆိုင်ရာအရာအမျိုးသမီးနဲ့အမျိုးသားဟာဒန်းလူရည်လူဖြစ်တယ်ဆိုတာကိုအမျိုးသားကသိသွားပြီဆိုလို့ရှိရင်အမျိုးသမီးတွေကိုနှိမ့်ကြတယ်လို့သူတို့ဟာယူဆတော့မှာမဟုတ်ပါဘူးအဲ့ဒီတိုင်းပဲအမျိုးသမီးတွေကလည်းပဲဒီတိုင်းယူဆရပါလိမ့်မယ်မှတ်ယူရပါလိမ့်မယ်ဒါနဲ့ဆက်နွယ်ပြီးတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ကိုရိုရိုင်ရဲ့လက်တွေ့ဆန်နမူနာကလည်းရှိပါတယ်ကိုရိုမစ်ဆလ္လာလဟ်အလัยဟိဝါစလမ်ဟာတချို့သောအရေးကိစ္စတွေမှာများသောအားဖြင့်အမျိုးသမီးတွေထံကလည်းပဲအကြံဉာဏ်ကိုရယူခဲ့ပါတယ်အဲ့ဒီအစ္စလာမ်သာသနာပေါ်ထွန်းခဲ့တဲ့အချိန်ကာလအဲ့ဒီလူအဖွဲ့အစည်းမှာတကယ်တမ်းဆိုလို့ရှိရင်အမျိုးသမီးကိုဘယ်လို့မှအဆင့်မပေးခဲ့တဲ့လူအဖွဲ့အစည်းဖြစ်ပါတယ်ပြီးတော့သူတို့ဟာအမျိုးသားတွေရဲ့ရှေ့မှာလုံးဝပါဇက်မဟရဲလောက်အောင်ရှိခဲ့တဲ့အခြေအနေမျိုးမှာဖြစ်ပါတယ်အမျိုးသမီးတွေဟာအမျိုးသားတွေရှေ့မှာပါဇက်ဟပြီးစကားတစုံတရာပြောခွင့်မရှိခဲ့ပါဘူးအဲ့တော့ဒီလိုအခြေအနေမျိုးမှာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကအရေးကြီးတဲ့အခွင့်အခါမျိုးတွေမှာတော့မှကိုရမတ်ဆလောလ္လမ်အမျိုးသမီးတွေစီကနေပြီးတော့အကြံဉာဏ်ရယူခဲ့တယ်ဆိုတဲ့စံနမူနာမျိုးရှိခဲ့ပါတယ်ကိုရမတ်ဆလောလ္လမ်ရဲ့ဒီစံနမူနာကြောင့်ဒီလှုပ်ဆောင်ချက်ကြောင့်အမျိုးသမီးတွေကလည်းပဲဘယ်လောက်တောင်မှရဲရင်တဲ့စိတ်တွေပေါ်ပေါက်လာတယ်လဲဆိုလို့ရှိရင်အမျိုးသားတွေကနောက်ဆုံးငေါငန်းပြီးတော့ပြောဆိုတဲ့အခြေအနေမျိုးကိုတော့မှသူတို့ဟာမမှုတော့ပါဘူးकि तुम्हारा बीच में बोलने का कोई हक नहीं इस पर उनकी बीवी ने कहा တခါမှတော့ဟဇရတ်ဥမာရဒီအလာဟူတာလာအန်ဟူတခင်ကလည်းပဲဒါမျိုးအဖြစ်ဖြစ်ခဲ့ပါတယ်တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ရဲ့အဲ့ဒီကလိုမိတ်ကြားချက်နောက်ပိုင်းမှာဟဇရတ်ဥမာရဒီအလာဟူတာလာအန်ဟူတခင်အိမ်မှာစကားပြောဆိုနေတဲ့အမျိုးသမီးကပြောဆိုလာတဲ့အခါမိမိရဲ့ဇနီးကိုနှုတ်ဆက်ခိုင်းလိုက်ပါတယ်ငေါငန်းပြီးတော့အတင်အမမှာဘာမှပြောပိုင်ခွင့်မရှိဘူးမပြောနဲ့တော့ဆိုပြီးတော့နှုတ်ဆက်ခိုင်းလိုက်တဲ့အချိန်မှာအမျိုးသမီးကနေပြီးတော့ပြန်ဖြေတာကအဲ့ဒီခစ်တွေကုံသွားပြီးအဲ့ဒီခစ်တွေကကြံခဲ့ပြီးတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ကအမျိုးသမီးတွေရဲ့အခွင့်အရေးကိုလည်းစိုက်ထူပေးလိုက်ပြီးဆိုပြီးတော့ဟဇရတ်ဥမာကိုပြန်လဲပြီးတော့ပြောဆိုခဲ့ပါတယ် फिर सिर्फ मियां बीवी को नसीहत नहीं फिर उनकी कि खुदा का खौफ दिल में पैदा करते हुए အစ္စလာမ်သာသနာကအမျိုးသမီးနဲ့အမျိုးသားဇနီးမောင်နှံနှစ်ဦးကိုတယောက်နဲ့တယောက်အပြန်အလှန်ဆက်ဆံမှုပြုရမှာပေါင်းသင်းတဲ့နေရာမှာအလရှိမြတ်ကိုချစ်ကြောက်ယုံကြည်ခြင်းထားရှိရမယ်ဆိုပြီးတော့လောက်ကိုပဲမိန့်ကြားထားတာမျိုးမဟုတ်ပါဘူးတယောက်နဲ့တယောက်ရဲ့အခွင့်အရေးကိုစိုက်ထူဖို့အတွက်ပဲပြောထားတာမဟုတ်ပါဘူးတယောက်နဲ့တယောက်ဆက်နွယ်လာတဲ့ဆွေမျိုးတွေရဲ့အခွင့်အရေးနဲ့ရပိုင်ခွင့်ကိုလည်းပဲအစိုက်ထူကြဖို့အတွက်ကိုစောင့်ထိန်ကြဖို့အတွက်ကိုမိန့်ကြားထားပါတယ်ဒါကိုစောင့်ထိန်ဖြည့်ဆည်းခြင်းအဖြစ်ပဲလူအဖွဲ့အစည်းမှာငြိမ်းချမ်းမှုဖြစ်တည်လာမယ်ဆိုပြီးတော့တွင်တင်ပေးထားပါတယ်ဒီလိုနည်းအားဖြင့်အစ္စလာမ်သာသနာဟာလူတွေရဲ့အခွင့်အရေးနဲ့ရပိုင်ခွင့်တွေကိုတွင်တင်ပေးထားပါတယ်လမ်းညွှန်ပြသထားပါတယ် दोनों मर्द और औरत के तरके के हक को कायम फरमाया ဒါပြင် मर्द को उसकी जिम्मेदारियों के मुताबिक အမျိုးသမီးနဲ့အမျိုးသားရဲ့အမွေရပိုင်ခွင့်နဲ့ပတ်သက်လို့လည်းပဲအစ္စလာမ်သာသနာကအမျိုးသားနဲ့အမျိုးသမီးရဲ့ရပိုင်ခွင့်အသီးသီးကိုသတ်မှတ်ပေးထားပါတယ်အမွေရပိုင်ခွင့်အသီးသီးကိုသတ်မှတ်ပေးထားတယ် उस जमाने के हालात के तनाजुर में देखते हैं ကျွန်တော်တို့အဲ့ဒီအချိန်ကာလရဲ့ခေတ်ကာလရဲ့အတိတ်သမိုင်းကြောင်းအခြေအနေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်မိသားစုတစုံတရာမှာမိဘဘိုးဘွားကွယ်လွန်သွားတဲ့အခါမှာအမျိုးသမီးတွေအတွက်ကိုဘာမှရပိုင်ခွင့်မရှိတဲ့အခြေအနေမျိုးဖြစ်ပါတယ်ဒါပေမဲ့ယနေ့အချိန်ကာလမှာလည်းပဲကျွန်တော်တို့တချို့သောလူမျိုးစုတွေမှာတချို့သောလူဖွဲ့စည်းတွေမှာဒါမျိုးအတိုင်းပဲရှိနေသေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့အစ္စလာမ်သာသနာကရောက်ရှိလာပြီးတော့အမျိုးသားနဲ့အမျိုးသမီးရဲ့ရပိုင်ခွင့်ကိုစီကိုပြဋ္ဌာန်းပြီးတော့အမျိုးသမီးဟာလည်းပဲသူဟာမိဘဘိုးဘွားရဲ့ကြံရစ်ခဲ့တဲ့အမွေပစ္စည်းတွေကနေပြီးတော့ရပိုင်ခွင့်ရှိတယ်ဆိုပြီးတော့သတ်မှတ်ပေးခဲ့ပါတယ်ပြီးတော့အမျိုးသမီးရဲ့ရပိုင်ခွင့်ကိုချိုးနှိမ်ခြင်းပြီးတော့လဝကြီးအုပ်ချင်းတွေမပြုတ်လို့ဖို့အတွက်ကိုလည်းပဲအစ္စလာမ်ကတွင်တင်ပေးခဲ့ပါတယ်ဒီကနေ့ကဘာမှာအမျိုးသမီးအခွင့်အရေးအတွက်ကိုရှေ့တန်းကနေတောင်းဆိုပေးနေပါတယ်လို့ကြွေးကြော်နေကြတဲ့သူတွေမိမိတို့ရဲ့တမိုင်းကိုပြန်ကြည့်သင့်ပါတယ်တကယ်တမ်းပြန်ကြည့်မယ်ဆိုလို့ရှိရင်တစ်ချိန်လုံးကအမျိုးသမီးတွေရဲ့အခွင့်အရေးကိုလုံးဝမျက်ကွယ်ပြုတ်ခဲ့ကြတဲ့သူတွေဖြစ်ပါတယ်အဲ့ဒီလူမျိုးစုတွေဒီကနေ့အမျိုးသမီးအခွင့်အရေးကိုရှေ့တန်းကနေပြီးတော့စွန်းစွန်းတမန်ကြိုးပမ်းနေပါတယ်လို့ပြောနေတဲ့လူအဖွဲ့အစည်းတွေရဲ့တမိုင်းကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါတွေကနှစ်ပေါင်းထောင်ချီရာချီကြာမြင့်ခဲ့တဲ့အချိန်ကာလမျိုးတော့မဟုတ်သေးပါဘူးဆယ်စုနှစ်အနည်းငယ်အရင်လောက်ကသူတို့ရဲ့အခြေအနေကိုပြန်ကြည့်လိုက်မယ်ဆိုရင်ကိုအမျိုးသမီးတွေရဲ့အခွင့်အရေးကိုလုံးဝပြစ်ပယ်ထားကြတဲ့သူတွေဆိုတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါနဲ့တော့မှပဲသူတို့ကပြောင်းပြန်ပြီးတော့အစ္စလာမ်ကိုဝေဖန်စောရကပြုတ်နေကြပါသေးတယ်အဲ့ဒီတိုင်းပဲဂျမ်မြတ်ကုရ်အာန်မှာနောက်ထပ်တွင်တင်မိန့်ကြားချက်လာရှိပါသေးတယ် मर्दों के लिए
အမျိုးသားတွေအတွက်မိဘနဲ့နီးစပ်တဲ့ဆွေမျိုးသားချင်းတွေကခြံရစ်ခဲ့တဲ့ပစ္စည်းတွေကနေပြီးတော့ရပိုင်ခွင့်ရှိတယ်စိတ်ပိုင်းတစ်ခုရှိတယ်လို့မိန့်ကြားထားတယ်အမျိုးသမီးတွေအတွက်လည်းပဲအဲ့ဒီခြံရစ်ခဲ့တဲ့မိဘနဲ့ဆွေမျိုးသားချင်းတွေဆွေမျိုးနီးစပ်တဲ့ဆွေမျိုးသားချင်းတွေခြံရစ်ခဲ့တဲ့အမွေပစ္စည်းတွေကနေပြီးတော့ရပိုင်ခွင့်ရှိတယ်လို့အစ္စလာမ်ကသတ်မှတ်ပေးခဲ့ပါတယ်ဒါအစ္စလာမ်ရဲ့သွန်သင်ချက်ဖြစ်ပါတယ်အဲ့ဒီအတိုင်းပဲနောက်ထပ်များစွာသောရပိုင်ခွင့်အခွင့်အရေးတွေကိုစိုက်ထူပေးခဲ့ပါတယ်အစ္စလာမ်ကအလ္လာဟ်ရှင်မြတ်ကအမျိုးသမီးနဲ့အမျိုးသားရဲ့အခွင့်အရေးတွေကိုပြဋ္ဌာန်းပေးတဲ့နေရာမှာအမျိုးသားကိုသူဟာကဝမ်းဖြစ်တယ်အိမ်အောင်ဦးစီးဖြစ်တယ်လို့ပြဋ္ဌာန်းပြီးတော့သူဟာအင်အားရှိတဲ့သူဖြစ်တယ်လို့သတ်မှတ်ပေးပြီးတဲ့နောက်မှာသူ့ကိုတာဝန်ပေးလိုက်တာကတော့အမျိုးသားအနေနဲ့မိသားစုရဲ့ကုန်ကျစရိတ်ကိုကြာခံရမယ်မိသားစုရဲ့အသုံးစရိတ်တွေအတွက်ကိုသူဟာစူးစမ်းရှာဖွေပြီးတော့အသုံးစရိတ်ကဒီဝန်ကိုထမ်းရမယ်ဆိုပြီးတာဝန်ပေးလိုက်ပါတယ်အဲ့ဒီတိုင်းပဲအမျိုးသမီးကိုလည်းပဲသူဟာအိမ်အောင်ဦးစီးရဲ့ရှာဖွေမှုနဲ့မိသားစုနဲ့အိမ်အောင်ဦးစီးရဲ့သားသမီးတွေမိမိအမျိုးသားရဲ့သားသမီးတွေပြီးတော့မိမိရဲ့မိသားစုနဲ့အိုးအိမ်ကိုထိမ့်သိမ်းစောင့်ရှောက်ဖို့ရာတာဝန်ရှိမယ်ဆိုပြီးတော့အမျိုးသမီးကိုလည်းတာဝန်ပြဋ္ဌာန်းပေးလိုက်ပါတယ်ဒီလိုအဖြစ်အစ္စလာမ်သာသနာကအမျိုးသားနဲ့အမျိုးသမီးကိုသူတို့နဲ့သက်ဆိုင်ရာသူတို့ရဲ့ထူးခြားတဲ့အရေးအသွေးတွေကိုပေါ်ပြပြီးတော့သူတို့ရဲ့တီးခြားတာဝန်တွေကိုအစ္စလာမ်ကပြဋ္ဌာန်းပေးလိုက်ပါတယ်अल्लाह ताला ने हुकूकुल्लाह और हुकूकुल इबाद अदा करने वाले मर्द और औरत दोनों को इस बात की ज़मानत दी ဒီလိုအဖြစ်အလ္လာဟ်ရှင်မြတ်ကဟူကူလာနဲ့ဟူကူလ်အီဘာတာဝန်နှစ်ရပ်စလုံးကိုထမ်းဆောင်တဲ့အမျိုးသားနဲ့အမျိုးသမီးတွေကိုအလ္လာဟ်ရှင်မြတ်ကအသင်တို့ကိုချစ်ခင်နှစ်သက်တော်မူယုံတယ်မကအလွန်ကြီးကျယ်တဲ့အကျိုးဆုလက်ကိုလည်းပေးသနာတော်မူမယ်ဆိုပြီးတော့ဂရုပြုထားပါတယ်တနည်းပြောရမယ်ဆိုလို့ရှိရင်လူသားဟာဘာများအစွမ်းစားရှိလို့အလ္လာဟ်ထံကနေပြီးတော့ရပိုင်ခွင့်ကိုတောင်းရမှာပါလေတကယ်တော့အလ္လာဟ်ရှင်မြတ်ကပဲကျေးဇူးပြုတော်မူလျက်လူသားရဲ့ကြိုးပမ်းမှုအပေါ်မှာမိမိဘက်ကနေပြီးတော့လူသားအပေါ်ပြုအပ်တဲ့အခွင့်အရေးကိုရပိုင်ခွင့်ကိုပြန်လည်ဖြည့်ဆည်းပေးခြင်းပဲဖြစ်ပါတယ်အဲ့ဒီတော့လူသားဘက်ကနေပြီးတော့အမျိုးသားနဲ့အမျိုးသမီးကမိမိတို့ရဲ့တာဝန်ကိုခြေပွန်စွာထမ်းဆောင်ခြင်းအပေါ်မှာအလ္လာဟ်ရှင်မြတ်ကလည်းပဲသူတို့ကိုပြန်လည်ကျေးဇူးတုံ့ပြန်တဲ့အနေနဲ့ကောင်းကြီးဆုလက်ပေးသနာခြင်းဖြစ်ပါတယ်ကျမ်းမြတ်ကုရ်အာန်မှာနောက်ထပ်သွန်သင်မိန့်ကြားချက်လာရှိပါတယ်والمتصدقين والمتصدقات والصائمين والصائمات والحافظين فروجهم والحافظات والذاكرين الله كثيرا والذاكرات أعد الله لهم مغفرة وأجرا عظيما यकीनन मुसलमान मर्द और मुसलमान औरतें မုတ်ချာရီကမွတ်စလင်အမျိုးသားနဲ့မွတ်စလင်အမျိုးသမီးများမိုမင်အမျိုးသားနဲ့မိုမင်အမျိုးသမီးများနာဂန်သူအမျိုးသားနဲ့နာဂန်သူအမျိုးသမီးများဖြောင်းမမှန်ကန်တဲ့အမျိုးသားနဲ့ဖြောင်းမမှန်ကန်တဲ့အမျိုးသမီးများတီးခံဆောင်စည်းတဲ့အမျိုးသားနဲ့စီးတီးခံတဲ့အမျိုးသမီးများကျွန်းလွန်နှိမ့်ချတဲ့အမျိုးသားနဲ့ကျွန်းလွန်နှိမ့်ချတဲ့အမျိုးသမီးများဆဒကာအလူဒါနပြုတဲ့အမျိုးသားနဲ့အလူဒါနပြုတဲ့အမျိုးသမီးရိုဇာဥပုသ်ဆောင်တည်တဲ့အမျိုးသားနဲ့ရိုဇာဥပုသ်ဆောင်တည်တဲ့အမျိုးသမီးမိမိတို့ရဲ့အဆက်အင်္ဂါကိုထိမ့်သိမ်းဆောက်ရှောက်တဲ့အမျိုးသားနဲ့ထိမ့်သိမ်းဆောက်ရှောက်တဲ့အမျိုးသမီးများပြီးတော့အလ္လာဟ်ရှင်မြတ်ကိုမြောက်များစွာတတိယတတ်တဲ့အမျိုးသားနဲ့မြောက်များစွာတတိယတတ်တဲ့အမျိုးသမီးများသူတို့အားလုံးအတွက်ကိုအလ္လာဟ်ရှင်မြတ်ကမဂ်ဖီရတ်ခွင့်လွှတ်တော်မူခြင်းနဲ့အလွန်ကြီးကျယ်တဲ့အဂျရ်ကောင်းကြီးဆုလက်ကိုပေးသနာတော်မူမှာဖြစ်ကြောင်းဂရုပြုထားတော်မူဖြစ်တယ်ဒါဟာအစ္စလာမ်သာသနာရဲ့အလွန်လှပတဲ့သွန်သင်ချက်ဖြစ်ပါတယ်ဒါအစ္စလာမ်ရဲ့လှပခြင်းတရားပဲဖြစ်ပါတယ်ဒါအမျိုးသားနဲ့အမျိုးသမီးတွေကိုပဲတိုက်တွန်းနှိုးဆော်ထားတာမဟုတ်ပါဘူးတယောက်နဲ့တယောက်အပြန်အလှန်အခွင့်အရေးတွေကိုဖြည့်ဆည်းပါဆိုပြီးတော့အဲ့ဒီလိုတိုက်တွန်းထားရုံနဲ့မကအလ္လာဟ်ရှင်မြတ်ကိုယ်တော်တိုင်ကဒီအမျိုးသားနဲ့အမျိုးသမီးတွေကိုမိမိဘက်ကနေပြီးတော့လည်းပဲအခွင့်အရေးဖြည့်ဆည်းပေးမယ်ဆိုပြီးဂရုပြုထားပေးပါတယ်ဒီလိုအဖြစ်တယောက်နဲ့တယောက်အပြန်အလှန်အခွင့်အရေးတွေကိုဖြည့်ဆည်းခြင်းနဲ့လူဖွဲ့စည်းကိုထိမ့်သိမ်းဆောက်ရှောက်ဖို့ပြီးတော့အီဘာဒတ်ရဲ့တာဝန်ကိုဖြည့်ဆည်းခြင်းပြုလုပ်ဖို့အဲ့ဒီသွန်သင်ချက်တွေကိုကြည့်ခြင်းအပြင်အစ္စလာမ်သာသနာကအမျိုးသားနဲ့အမျိုးသမီးတွေကိုဘယ်လိုမျိုးဘယ်လိုမျိုးသားနဲ့မျိုးသမီးဟာတန်းတူအခွင့်အရေးရှိတယ်ဆိုတာကိုပြဋ္ဌာန်းထားတယ်လဲကျွန်တော်သိနိုင်တယ်ပြီးတော့အမျိုးသားတွေရရှိမဲ့အကျိုးဆုလက်တိုင်းကိုအမျိုးသမီးတွေလည်းရမယ်ဆိုပြီးမိန့်ကြားထားပါတယ်အစ္စလာမ်ကိုဝေဖန်စောကပြုကြတဲ့သူတွေကပြောကြပါတယ်
အစ္စလာမ်ဟာအမျိုးသားနဲ့အမျိုးသမီးကိုခွဲခြားဆက်ဆံတယ်ဆိုပြီးပြောကြတယ် तो वहाँ जहाँ जिस्मानी साख्त တကယ်တော့အစ္စလာမ်ကခွဲခြားပေးထားတယ်ဆိုတာကရုပ်ပိုင်းဆိုင်ရာအရာ माशरा कायम करने के लिए အမျိုးသားနဲ့အမျိုးသားနဲ့အမျိုးသမီးတို့ရဲ့လုပ်ငန်းဆောင်တာတွေကိုခွဲခြားပေးထားခြင်းပဲဖြစ်ပါတယ် और अदा करें ताकि घर जन्नत नज़ीर बने သူတို့ဟာမိမိတို့ရဲ့စွမ်းရည်ချင်းတွေပေါ်မှာမူတည်ပြီးတော့မိမိတို့သက်ဆိုင်ရာအလောက်တာဝန်တွေကိုထမ်းဆောင်ပြီးတော့ဟန်ချက်ညီစွာထမ်းဆောင်ပြီးတော့သူတို့ရဲ့မိသားစုအိုးအိမ်တွေဟာဂျန်နတ်ကဲ့သို့သောတာယာချမ်းမြေ့တဲ့နေရာတွေဖြစ်လာစေဖို့အတွက်ပဲဖြစ်ပါတယ် एक दूसरे के हक अदा करने की तरफ तवज्जो नहीं देते और नतीजतन बच्चों की तरबियत पर भी असर पड़ रहा है တကယ်တော့အခုလိုမျိုးအမျိုးသားနဲ့အမျိုးသမီးကိုသူတို့ရဲ့သက်ဆိုင်ရာတာဝန်တွေကိုမပြောဆိုလမ်းညွှန်မှုမပြုလုပ်ဘဲနဲ့ဒါတွေကိုမျက်ကွယ်ပြုထားတဲ့အပေါ်မှာအဲ့ဒီအိုးအိမ်တွေဟာအဲ့ဒီမိသားစုတွေဟာနောက်ဆုံးသားသမီးတွေဟာပျက်စီးခြင်းလမ်းကြောင်းပေါ်ရောက်ရှိသွားပါတယ်ဒါကြောင့်ဒီကနေ့အဓိကအဖြစ်အာမဒီဂျမာတ်အဖွဲ့ဝင်တွေအနေနဲ့ဒီတွင်တင်ချက်တွေကိုကျွန်တော်တို့မျက်မှောက်ပြုပြီးတော့လိုက်နာကျင့်သုံးကြရမှာဖြစ်ပါတယ် Hazrat Anas bin Malik radiyallahu ta'ala anhu တခင်ကနေပြီးတော့ဆင့်ပြန်ပြောပြပါတယ်တမန်တော်မြတ်ဆလ္လာလဟ်အလိုင်းမိန့်ကြားတော်မူတယ်အသင်တို့ဟာအလ္လာဟ်ရှင်မြတ်ရဲ့နာမတော်နဲ့တကွအလ္လာဟ်ရှင်မြတ်နဲ့ और किसी ज़ईफ़ उम्र को कत्ल न करना တမန်တော်မြတ်ဆလ္လာလဟ်အလိုင်းရဲ့သာသနာအပေါ်မှာအသင်တို့ဟာထွက်ရကြပါအသင်တို့ရှေ့တန်းကိုရောက်တဲ့အခါမှာမြည်တို့သောအားနေတဲ့သူတွေမြည်တို့သောငယ်ရွယ်ကလေးငယ်တွေကိုပြီးတော့မိတို့တက်ကြီးရွယ်အိုကိုမှအသင်တို့ကတက်ဖြတ်ခြင်းမပြုလုပ်ကြနဲ့ပြီးတော့မာလီဂနီမတ်ထဲကနေပြီးတော့ခယာနတ်အလွဲသုံးစားပြုခြင်းမပြုလုပ်ကြနဲ့ပြီးတော့လူတွေကိုကောင်းကျိုးပြုခြင်းနဲ့စေနာထားကောင်းကျိုးပြုခြင်းနဲ့ဆက်ဆံကြပါအလ္လာဟ်ရှင်မြတ်ဟာစေနာထားကောင်းကျိုးပြုတဲ့သူတွေကိုချစ်ခင်နှစ်သက်တော်မူတာကြောင့်ပဲဆိုပြီးတော့မိန့်ကြားတော်မူပါတယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကတကယ်တမ်းပြန်ကြည့်မယ်ဆိုလို့ရှိရင်အများအပြားစစ်ပွဲအခြေအနေတိုက်ပွဲဖြစ်နေတဲ့အခြေအနေမျိုးမှာလူတွေဟာတော်တော်များများအခွင့်အရေးတွေကိုသူတို့ဟာမျက်ကွယ်ပြုသွားတတ်ပါတယ်ဘာကူမှသတိမထားမိတတ်ကြတော့ပါဘူးဒါပေမဲ့အဲ့ဒီလိုအခြေအနေမျိုးဖြစ်တည်တိုင်အောင်စစ်ပွဲအခြေအနေတိုက်ပွဲအခြေအနေဖြစ်တည်တိုင်အောင်တမန်တော်မြတ်ဆလ္လာလမ်ကအခွင့်အရေးနဲ့ရပိုင်ခွင့်တွေကိုစောင့်ထိန်ဖို့ရာအတွက်ကိုကြက်ကြက်မတ်မတ်တုံသင်ပေးထားပါတယ်နောက်တဲ့ဟာဒီစင်ပြန်ချက်တစ်ခုမှလာရှိပါတယ်တမန်တော်မြတ်ဆလ္လာလမ်ဟာစစ်ပွဲအတွက်ကိုတပ်ဖွဲ့တစ်ခုကိုဆေးလွတ်တော့မယ်ဆိုလို့ရှိရင်သူတို့ကိုတေးသေးချာချာတုံသင်ပါတယ်လူတွေပေါ်မှာချစ်ခင်တနာကျင်နာမှုကိုကျင့်သုံးပါ वो घर में रहने वाला हो या खेमे में उनका मुसलमान होकर आना इस बात की निस्बत ज़्यादा पसंदीदा है कि तुम उनकी औरतों और बच्चों को कैदी बना लाओ और मर्दों को အသင်တို့ဟာလူတွေကိုတွေ့ဆုံတဲ့အခါမှာသူတို့တွေကိုတုံပန်းအနေနဲ့လက်ရတုံပန်းတွေအနေနဲ့စစ်ကျွန်တွေအနေနဲ့အသင်တို့ကဖမ်းဆီးခေါ်ဆောင်လာတာထက်စားလို့ရှိရင်သူတို့တွေဟာအစ္စလာမ်သာသနာကိုတက်ဝင်ယုံကြည်ပြီးတော့ဒီကိုရောက်ရှိလာကြတာဟာပို့ပြီးတော့နှစ်သက်ဖွယ်ရာကောင်းတယ်အသင်တို့ဟာသူတို့တွေရဲ့အမျိုးသားတွေနဲ့အမျိုးသမီးတွေနဲ့ကလေးတငယ်တွေကိုစစ်တုံးပန်းတွေနဲ့ဖမ်းဆီးခေါ်ဆောင်လာတာထက်စားရင်သူတို့တွေမွတ်စလင်အဖြစ်နဲ့ရောက်ရှိလာခြင်းဟာပိုမိုကောင်းမွန်ခြင်းဖြစ်တယ်ဒါတွေကိုမျက်မှောက်ပြုလှုပ်ဆောင်ကြရမယ်ဆိုပြီးမိန့်ကြားခဲ့ပါတယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ထပ်မံပြီးတော့မိန့်ကြားတော်မူတဲ့အသင်တို့နဲ့အကောင်းဆုံးသူဟာမိမိတို့ရဲ့အိမ်သူအပေါ်မှာအကောင်းဆုံးဆက်ပြုမှုဆက်ဆံတဲ့သူပဲဖြစ်တယ်အသင်တို့ထဲမှာကျွန်ုပ်ဟာမိမိရဲ့အိမ်သူအပေါ်မှာအကောင်းဆုံးပြုမှုဆက်ဆံသူတွေထဲမှာအကောင်းဆုံးဖြစ်တယ်ဆိုပြီးတော့တမန်တော်ဆလ္လာလာမိန့်ကြားတော်မူခဲ့ပါတယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်မိန့်ကြားတော်မူခဲ့ပါတယ်ဟာဒီစ်တော်တခုမှာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်မိန့်ကြားတော်မူပါတယ် Hazrat Anas ကနေပြီးတော့ဆင့်ပြန်ပြောပြပါတယ်တမန်တော်ဆလ္လာမိန့်ကြားတော်မူတယ်ကျွန်ုပ်ဟာအမျိုးသမီးနဲ့ရေမွေးတွေကိုနှစ်သက်တယ်ဒါပေမဲ့ကျွန်ုပ်ရဲ့မျက်စိပတာလာအေးမြစေတဲ့အကြောင်းအရာကတော့နမတ်ဖြစ်တယ်လို့ကိုရမတ်ဆလ္လာမိန့်ကြားတော်မူခဲ့ပါတယ်ဒါဟာတမန်တော်ဆလ္လာကိုတဝန်ယုံကြည်ကြတဲ့ကျွန်တော်တို့အတွက်ကိုတကယ်ကိုလမ်းညွှန်ချက်ဖြစ်ပါတယ်ဒီအတိုင်းကျွန်တော်တို့လက်တွေ့ကျင့်သုံးကြရမှာဖြစ်ပါတယ် Hazrat Masih Maud alayhi salam တခင်ကြီးကအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အခုလိုမျိုးတုံသင်ဆုံးမခဲ့ပါတယ်အလွန်မနစ်မြို့ဝေရာကောင်းတဲ့အဆက်ကင်းမဲ့တဲ့လုပ်ရက်ဒီမခံနိုင်တော့တဲ့အဆက်ကင်းမဲ့တဲ့လုပ်ရက်မှတပါအမျိုးသမီးတွေရဲ့မြည်တို့သောကိစ္စကိုမဆိုခွင့်လွတ်တီးခံပြီးတော့နေသင့်ကြတယ်နေကြတဲ့ အသင်တို့ဟာမျိုးသမီးတွေအပေါ်မှာနူးညံ့တိမ်မွေ့စွာပြုမှုဆက်ဆံကြရမယ်သူတို့အပေါ်မှာနူးညံ့စွာနဲ့ပြုမှုဆက်ဆံရမယ်တခြားတင်မှာ Hazrat Masih Maud alayhi salam တခင်မိန့်ကြားတော်မူတယ်အစ္စလာမ်သာသနာကအမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အခွင့်အရေးပြဋ္ဌာန်းထားသလိုမျိုးအခြားမြည်သည့်သာသနာကမှပြဋ္ဌာန်းပေးထားပါဘူးဂျမ်မြတ်ကုရ်အာန်နဲ့ပတ်သက်ပြီးတော့မိန့်ကြားထားတယ်ဝလာဟွန်နာမစ္စလုလဟွန်အလိုင်ဟင်နာဘီလ်မာရူဖ်အမျိုးသားတွေနဲ့
မျိုးသားတွေရဲ့ရပိုင်ခွင့်အတိုင်းထပ်တူထက်မြမျိုးသမီးတွေမှာလည်းအခွင့်အရေးရှိမယ်လို့မိန့်ကြားထားပါတယ်တကယ်တမ်းပြန်ကြည့်မယ်ဆိုလို့ချင်းတချို့သောလူဖွဲ့စည်းတွေမှာအမျိုးသမီးတွေကိုခြေနှင်းဖက်နှက်တာလောက်သူတို့ဟာသဘောထားကြတယ်သူတို့ကိုရိုက်နှက်ကြတယ်သူတို့ကိုအထင်သေးကဲ့ရဲ့ခြင်းကြကဲ့ရဲ့ကြတယ်အထင်သေးကြတယ်သူတို့ကိုရိုက်နှက်ကြတယ်စိတ်တိုင်းထွာခြင်းတွေပြုလုပ်ကြတယ်ပြီးတော့သူတို့ကိုပါဒတာပြုလုပ်တယ်ဆိုပြီးတော့နာမည်ခံပြီးတော့သူတို့ကိုအရှင်လက်လက်မြင်မြုပ်ထားသလားအောက်မေ့ရလောက်အောင်ထားရှိတဲ့အခြေအနေမျိုးမှာလည်းတချို့ရှိကြတယ်အမျိုးလူသားရဲ့မြင့်မားတဲ့ကိုချင်းတရားမျိုးလူသားရဲ့မြင့်မားတဲ့ကိုချင်းတရားနဲ့အလားရှင်မြတ်နဲ့ဒီလူသားရဲ့ကြားမှာအဆက်အသွယ်ရှိလားမရှိဘူးလားဆိုတာကိုသူ့ရဲ့အိမ်သူကသက်သေခံမှာဖြစ်တယ်रसूलुल्लाह सल्लल्लाहु अलैहि वसल्लम फरमाते हैं कि रसूलुल्लाह सल्लल्लाहु अलैहि वसल्लम ने फरमाया है တမန်တော်ဆလလောလ္လဟ်အလိုင်းဝါဆလမ်ကမိန့်ကြားတော်မူတဲ့ခိုင်ရိုကွမ်လီအဟလီဟီအသင်တို့နဲ့အကောင်းဆုံးသောသူဟာအသင်တို့ရဲ့အိမ်သူအပေါ်မှာအကောင်းဆုံးပြုမှုဆက်ဆံတဲ့သူဖြစ်တယ်လို့မိန့်ကြားတော်မူတယ်ဟာဇရတ်မစီမောဒ်အလိုင်စလမ်တခင်ကြီးနောက်တနေရာမှာမိန့်ကြားပါတယ်ဂျမ်မြတ်ကုရ်အာန်မှာခုလိုမိန့်ကြားထားတော်မူတယ်အမျိုးသားဟာမျိုးသမီးမိမိရဲ့ဇနီးပေါ်မှာ एक पहाड़ सोने का भी दे तो तलाक के हालत में वापस न दे အမျိုးသားဟာမိမိရဲ့ဇနီးပေါ်မှာမိမိရဲ့နှစ်သက်မှုအလျောက်ရွှေတောင်ကြီးပေါ်မှာသူ့ကိုလက်ဆောင်ပစ္စည်းပေးထားတယ်ဆိုရင်တော့မှအကယ်၍တလတ်ဖြစ်တဲ့အခြေအနေမျိုးရောက်ခဲ့ရင်တော့မှပဲအဲ့ဒီပေးပြပစ္စည်းကိုပြန်မယူသင့်ဘူးလို့မိန့်ကြားထားပါတယ်ဂျမ်မြတ်ကုရ်အာန်မှာလည်းရှိမြတ်ကမိန့်ကြားထားတဲ့အာရှီရူဟွန်နာဘီလ်မာရူဖ်အသင်တို့ဟာသူတို့ပေါ်မှာအကောင်းဆုံးပုံသဏ္ဍာန်နဲ့ပြုမှုဆက်ဆံပါလို့မိန့်ကြားထားပါတယ် हर एक अक्लमंद मालूम कर सके ဒါနဲ့ပတ်သက်လို့အတီတရားရှိတဲ့သူတိုင်းဟာကောင်းစွာသိပါလိမ့်မယ် पेश आते हो अलावा इसके शरीयत इस्लाम में सिर्फ मर्द के हाथ में ही इख्तियार नहीं रखा အစ္စလာမ်ရဲ့ရှရီယတ်တရားတော်ကအမျိုးသားတွေရဲ့လက်ထဲမှာပဲလုပ်ပိုင်ခွင့်တွေကိုပေးထားတာမဟုတ်ပါဘူးအမျိုးသားတွေကဆန္ဒပေါ်လာတာနဲ့အလိုရှိတဲ့အခါမှာအမျိုးသမီးကိုတလတ်ပေးနိုင်တယ်ဆိုတဲ့လုပ်ပိုင်ခွင့်ကိုအမျိုးသားတွေလက်ထဲမှာပဲပေးထားတာမဟုတ်ပါဘူးအမျိုးသမီးတွေအတွက်ကိုလည်းပဲပေးထားပါတယ်အကယ်၍အခြေအနေဟာမကောင်းဘူးပြီးတော့သူ့ကိုနိုင်တဲ့စီးနေပြုမှုဆက်ဆံတယ်သူ့ပေါ်မှာအကြောင်းမဲ့မတရားသဖြင့်ရိုက်နှက်မှုတွေပြုလုပ်တယ်ဆိုလို့ရှိရင်အမျိုးသမီးဘက်ကနေပြီးတော့ဒီအမျိုးသားကိုကွာရှင်းလို့တဲ့ဆန္ဒဖြစ်ပေါ်လာတယ်ဆိုလို့ရှိရင်အမျိုးသမီးဘက်ကလည်းကွာရှင်းခွင့်ရှိလာပါတယ်အဲ့ဒါကိုအစ္စလာမ်ရှရီယတ်အသုံးအနှုန်းအရခွလာဆိုပြီးတော့သုံးပါတယ် औरत या उसके किसी वली को चाहिए कि हाकिम वक्त के पास ये शिकायत करे और हाकिम वक्त पर ये लाजिम होगा कि अगर औरत की शिकायत वाकई ဒါကြောင့်အမျိုးသားဘက်ကနေပြီးတော့သူ့ဘက်ကနေပြီးတော့သဘောဆန္ဒရှိတဲ့အခါမှာလိုအပ်တဲ့အခါမှာမျိုးသမီးကိုကွာရှင်းခွင့်တလတ်ရှိတဲ့ကဲ့သို့ပဲအမျိုးသမီးကလည်းပဲဒီမိမိနဲ့ပေါင်းသင်းနေတဲ့အမျိုးသားကမိမိပေါ်မှာမတရားသဖြင့်ပြုမှုဆက်ဆံတဲ့နိုင်ထက်စီးနှင်းပြုတယ်ရိုက်နှက်တယ်စိတ်တိုင်းထွာတယ်ပြီးတော့ဒါမှမဟုတ်အမျိုးသားဟာအမျိုးသားမပီတတဲ့သူတယောက်ဖြစ်တယ်ဆိုလို့ရှိရင်သူကဒီအချက်လက်တွေကိုဟာကီမေဝတ်လို့ခေါ်တဲ့အချိန်ကာလရဲ့တရားရေးဌာနစီရင်ဆုံးဖြတ်ပေးတဲ့သူစီကိုဒီအရေးကိစ္စကိုတင်ပြပြီးတော့တိုင်တန်းရမှာဖြစ်တယ်။ဒါနဲ့ပတ်သက်လို့စီရင်ဆုံးဖြတ်တဲ့သူကလည်းပဲတည်တည်ကြကြလေ့လာစုံစမ်းပြီးတဲ့နောက်မှာအမျိုးသမီးရဲ့တောင်းဆိုချက်အတိုင်းကွာရှင်းခွင့်ခွလာကိုလက်ခံရမှာဖြစ်ပါတယ်။ अपना हक अदा करने वाला फरमाया और जबकि इसकी औरत सामने होकर बतला सकती है कि तुझ में फलां फलां ऐब हैं तो फिर औरत खुदा से क्या डरेगी जब तकवा ना हो ဟဇရတ်မစီမောဒ်အလိုင်စလမ်တခင်ကြီးဆက်လက်မိန့်ကြားပါတဲ့အမျိုးသားတစ်ယောက်ဟာအမျိုးသမီးရဲ့အရှိမဘာမှတန်ဖိုးမရှိတဲ့အခြေအနေမျိုးသူ့ရဲ့ကိုချင်းတရားကအမျိုးသမီးရဲ့အထင်ကြီးလေးစားစရာကောင်းလာတဲ့အခြေအနေမျိုးမရှိဘူးဆိုရင်တော့ဒါကအခြေအနေမကောင်းပါဘူး။ဘာကြောင့်ကဲ၍များအမျိုးသမီးတစ်ယောက်ကမိမိရဲ့ခင်မွန်းရဲ့မျက်နှာရှိမှတယ်အသင်ဟာဘယ်မကောင်းမှုတွေရှိတယ်အသင်ကဘလောက်ကောင်းတဲ့သူလဲအသင်မှာဘလို့အပြစ်တွေရှိတယ်ဆိုပြီးတော့မျက်နှာပေါ်တင်ပြန်ပြောရဲတယ်ဆိုလို့ရှိရင်ပြန်ပြောလာခဲ့မယ်ဆိုလို့ရှိရင်ဒီအမျိုးသမီးဟာအလာရဲ့ရှိမှရောဘလို့ကြောက်ရွံ့မှုဆိုတဲ့အခြေအနေမျိုးဟာသူ့စီမှာပေါ်ပေါက်လာပါတော့မလဲ။ असरों को हासिल करती हैं ဒါကြောင့်အမျိုးသမီးဆိုတာကအမျိုးသားထံကနေပြီးတော့စံနမူနာတွေကိုယူနေတာဖြစ်တယ်အမျိုးသားကိုကြည့်ပြီးအတူယူနေတာပဲဖြစ်ပါတယ်ဒါကြောင့်အမျိုးသမီးတွေလမ်းမှန်တက်မှတ်နေဖို့အတွက်ကကြတော့အမျိုးသားတွေရဲ့စံနမူနာကိုပြသရမှာဖြစ်ပါတယ်အမျိုးသားတွေရဲ့ကောင်းမွန်တဲ့စံနမူနာနဲ့ကောင်းမွန်တဲ့တက်ရောက်မှုကအမျိုးသမီးပေါ်မှာရောက်ရှိနေမှာဖြစ်ပါတယ် चोर की बीवी को ये ख्याल कब हो सकता है कि मैं तहज्जुद पढूं အဲ့တော့ဟာဇရတ်မစီမောဒ်အလိုင်စလမ်တခင်မိန့်ကြားတော်မူတဲ့တခိုးတယောက်ရဲ့ဇနီးဟာမိမိအနေနဲ့တာကျွတ်ဖတ်ရမယ်ဆိုပြီးတော့ဘယ်လိုလုပ်ပြီးတော့အတွေးရောက်ပါမလဲအမျိုးသားကပြုလုပ်တဲ့မကောင်းမှုအတိုင်းပဲအမျိုးသမီးကလိုက်လုပ်မှာပဲဖြစ်ပါတယ် इसीलिए कहा है कि
ဒါကြောင့်ပဲမိန့်ကြားထားခြင်းပဲဖြစ်တဲ့အမျိုးသမီးဟာဇနီးဖြစ်သူဟာခင်မွန်းထံကနေပြီးတော့ပုံရိပ်ကိုကူးယူနေတဲ့သူဖြစ်တယ်လို့မိန့်ကြားထားပါတယ်ဒါကြောင့်အကယ်၍ခင်မွန်းဖြစ်သူကဘဒမတ်ဖြစ်မယ်မကောင်းတဲ့လူတစ်ယောက်ဖြစ်မယ်ဆိုလို့ရှိရင်တော့ဇနီးဖြစ်သူကလည်းပဲအဲ့ဒီအတိုင်းပုံရိပ်ကိုယူပါလိမ့်မယ်ဒါကြောင့်အမျိုးသားကအမျိုးသမီးရှေ့မှာမိမိပြောသလိုပဲအမျိုးသမီးကလိုက်လို့ရမယ်မိမိဇနီးကမိမိခိုင်းတဲ့အတိုင်းမိမိရဲ့အမိန့်အတိုင်းလိုက်လို့ရမယ်ဆိုပြီးတော့သူတို့ကိုဒီပုံစံမျိုးနဲ့ပြသလို့မရပါဘူးမိမိကမိမိရဲ့ဇနီးရှေ့မှာလက်တွေ့စံနမူနာကိုပြသတော့မှသာလျှင်ဇနီးဖြစ်သူကသူ့ရဲ့အမူအရာတိုင်းပြန်လဲလိုက်လံလှုပ်ဆောင်လာပါလိမ့်မယ်Hazrat Masih Maud Islam तक जी सल्लल्लाहु में चारों मुबारक लोग अगरचे मुलाजमत करते हैं और बुरा जानते हैं लेकिन एक अमर खुदा ताला की रज़ा के बरखिलाफ नहीं है तो हमें इसके बजा लाने में क्या तामुल है ना लोग अगरचे मुलामत करते हैं और बुरा जानते हैं लेकिन जबकि एक अमर खुदा ताला की रज़ा के बरखिलाफ नहीं है तो हमें उसके बजा लाने में क्या तामुल है जबकि खुदा ताला ने मर्द और औरत में मसावत रखी है तो इसी ख्याल से कहीं इनको हब्स में रखना मासियत का मुजिब ना हो मैं गाहे गाहे अपने घर से चंद दूसरी औरतों के साथ बाग में सैर के लिए ले जाया करता था Hazrat Masih Maud Islam तक जी में चारों मुबारकကျွန်ုပ်ဟာအမျိုးသမီးမိမိရဲ့ဇနီးနဲ့အတူအပြင်မှာဥယျာဉ်ထဲမှာလည်းပဲတခါတရံကိုလမ်းလျှောက်ထွက်ပါတယ်အမျိုးသမီးတွေကိုမတရားမလိုအပ်ဖဲနဲ့အိမ်ထဲမှာပဲချုပ်နှောင်ထားတာမျိုးကိုကျွန်ုပ်ဟာမလိုအကျင်ပါဘူးလူတွေရဲ့အပြစ်ပြောဆိုမှုလူတွေရဲ့ဝေဖန်ပြောဆိုမှုရှိနေသည့်တိုင်အောင်ဒါတွေကိုဂရုစိုက်ပြီးတော့တရားတော်ကနေပြီးတော့မတားမြစ်ထားတဲ့ကိစ္စတရားတော်ကခွင့်ပြုထားတဲ့ကိစ္စကိုကျွန်တော်တို့အနေနဲ့ဘာများဥပ္ပခါပြုเสียအကြောင်းရှိပါမလဲလူတွေရဲ့ဝေဖန်မှုတွေကိုကျွန်တော်တို့ဟာအရေးစိုက်เสียမလိုပါဘူးဒါကြောင့်အမျိုးသမီးတွေကိုလူတွေဝေဖန်ခံရမှာကိုကြောက်ရွံ့ပြီးတော့အမျိုးသမီးတွေကိုအိမ်ထဲမှာချုပ်နှောင်ထားတဲ့ပုံစံမျိုးလည်းမဖြစ်သင့်ပါဘူးဒါကြောင့်ပဲကျွန်ုပ်ဟာအမျိုးသမီးကိုတခါတရံမှာအပြင်ဘက်ကိုလမ်းလျှောက်ထွက်ဖို့ရာအတွက်ကိုလည်းပဲဥယျာဉ်ထဲကိုခေါ်လာလေးရှိပါတယ်ခေါ်သွားလေးရှိပါတယ် लेकिन अगर मुसलमानों के बातों के अमल हैं तो वो भी गलत है कि बिल्कुल घर में बंद कर देना आप फरमाते हैं पैगंबर खुदा ဒီတော့ဒီဘာတခင်ကြီးမိတ်ကြတော်မူပါတယ်ဒီကနေ့ခေတ်ကာလမှာဆိုလို့ရှိရင်တချို့ပြင်ပအဖွဲ့အစည်းတွေကလည်းပဲအမျိုးသမီးတွေကိုအဆက်ကင်းမဲ့တဲ့ဘက်ကိုဆွဲထုတ်ဖို့အတွက်ကိုပြုလုပ်နေတယ်ဒါကလည်းပဲအစွန်းရောက်ပြီးတော့လုံးဝမသင့်တော်တဲ့ကိစ္စပဲဖြစ်ပါတယ်ပြီးတော့တခါအခြားတစ်ဖက်မှာပြန်ကြည့်လိုက်မွတ်စလင်တွေကလည်းပဲမိမိတို့စီကအမျိုးသမီးတွေကိုအိမ်ထဲမှာပဲလုံးဝချုပ်နှောင်ထားပြီးတော့ဒါကိုပရဒါကောင်းစဉ်ထပ်ထားတာကလည်းပဲမသင့်တော်ပါဘူးဒီလိုမျိုးလည်းပဲမဖြစ်သင့်ပါဘူးတမန်တော်မြတ်ဆလောလ္လမ်ရဲ့လက်တွေ့ကျင့်သုံးတည်ဆောက်မှုမှာကျွန်တော်ပြန်ကြည့်လိုက်မယ်ဆိုရင်ကိုရမတ်ဆလောလ္လမ်ဟာတခါတည်းမှာပွဲလန်းသမင်ရှိတဲ့အခါမှာပဲဖြစ်ဖြစ်အပြင်ပကိုသွားတဲ့အခါမှာပဲဖြစ်ဖြစ်အာဇတ်အိုင်ရှာတခင်မကြီးကိုအတူတူကခေါ်ဆောင်သွားလေးရှိတယ်ဆိုတာကိုလည်းပဲကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်အစ္စလာမ်နဲ့တော့ကျွန်တော်အနေနဲ့အထက်မှာတချို့သောဥမာအနည်းငယ်ကိုတင်ပြခဲ့ခြင်းပဲဖြစ်ပါတယ်ဒါတော့အစ္စလာမ်သာသနာကအမျိုးသမီးနဲ့အမျိုးသားဆိုင်ရာအမျိုးသားနဲ့အမျိုးသမီးအတွက်ကိုအခွင့်အရေးကိုစီကိုပြဋ္ဌာန်းပေးထားပါတယ်အဲ့တော့တခါတရံမှာအမျိုးသားနဲ့အမျိုးသမီးတွေရဲ့ကြားမှာတယောက်နဲ့တယောက်အပြန်အလှန်မတရားသဖြင့်အခွင့်အရေးတွေကိုရယူဖို့အတွက်ကိုစူးစမ်းကြပါတယ်တခါတရံမှာအမျိုးသားတွေဘက်ကနေပြီးတော့တစုံတရာလှုပ်ဆောင်တဲ့အခါမှာအမျိုးသမီးတွေရဲ့အခွင့်အရေးတွေကိုလုံးဝထဲမတွက်တာမျိုးတွေရှိပါတယ်တော်တော်များများမွတ်စလင်အတိုင်းဝိုင်းတွေထဲမှာဒါမျိုးတွေပြုလုပ်ပြီးတော့အမျိုးသမီးတွေရဲ့ရပိုင်ခွင့်တွေကိုမတရားသဖြင့်သိမ်းပိုက်တာမျိုးတွေကိုမြင်တွေ့ရပါတယ် और ये इस्लाम की तालीम है बहरहाल इस अमूमी हालत के पेश नज़र इस्लाम ने औरतों के हुकूक दिलवाने की तरफ ဒါကြောင့်အစ္စလာမ်သာသနာကဒါတွေကိုမျက်မှောက်ပြုပြီးတော့အမျိုးသမီးတွေရဲ့အခွင့်အရေးကိုတည်တည်ချာချာပြဋ္ဌာန်းပေးထားပါတယ်ဒါနဲ့တော့မှပဲအစ္စလာမ်သာသနာကိုဝေဖန်ကြတယ်အစ္စလာမ်ကအမျိုးသမီးတွေကိုအခွင့်အရေးမပေးဘူးဆိုပြီးတော့ဒါတွေကိုနားထောင်ပြီးတော့အမျိုးသမီးတွေကလည်းအမျိုးသားတွေကလည်းပဲထင်ပြီးတော့ပြောပါလိမ့်မယ်အမျိုးသမီးတွေရဲ့အခွင့်အရေးကိုပဲစိုက်ထုတ်ပေးလိုက်ပြီးကျွန်တော်တို့တော့ဘာအခွင့်အရေးမှမရှိဘူးလားလို့ပြောပါလိမ့်မယ် अपने हुकूक ले ही लगते हैं आजकल जो औरत के हुकूक के नाम पर नाम नेहात तंजीमें बन गई हैं ဒီကနေ့အမျိုးသမီးအခွင့်အရေးဆိုတဲ့နာမည်ခံပြီးတော့အမိခံတက်အဖွဲ့အစည်းတွေပေါ်နေပါတယ်အဲ့ဒီအဖွဲ့အစည်းတွေကနေပြီးတော့မလိုလားအပ်တဲ့မမှန်ကန်တဲ့နီးလန်းတွေနဲ့အမျိုးသမီးတွေကိုအမျိုးသားတွေပေါ်မတရားသဖြင့်ပြုလုပ်ဖို့ရာအတွက်ကိုလည်းပဲစိတ်စော်လျက်ရှိပါတယ် और सिर्फ अपने हुकूक के लिए शोर मचाती है ऐसी औरतें फिर अल्लाह ताला की नाराजगी मोल लेने वाली ပြီးတော့
အမျိုးသမီးတွေကမိမိတို့ရဲ့အခွင့်အရေးဆိုပြီးတော့အခွင့်အရေးရဖို့အတွက်ကြီးပဲပြောနေတဲ့သူတွေဒါကိုကြီးပဲအထက်ထက်ဖန်ဖန်တောင်းဆိုနေတဲ့ဒါတစ်ခုတည်းကိုပဲမြင်တဲ့သူတွေဟာအလ္လာဟ်ရှင်ရဲ့ရှေ့တော်မှာအရှင်မြတ်ထံကနေပြီးတော့အမျက်တော်ကိုတောင်းဆိုနေတာနဲ့အလားတန်တူပဲဖြစ်ပါလိမ့်မယ်ဒါကြောင့်အစ္စလာမ်သာသနာကအမျိုးသားနဲ့အမျိုးသမီးကိုအခွင့်အရေးကိုစီပေးထားတယ်ဒါကြောင့်မိမိတို့ဟာဘသူဘယ်ဝါထံကိုတွားပြီးတော့မှအခွင့်အရေးတောင်းဆိုစရာကိုမလိုအပ်ပါဘူးမိမိတို့အနေနဲ့အလ္လာဟ်ရှင်ရဲ့ခြေနဲ့နှစ်သက်တော်မူခြင်းအတွက်ပဲအပြန်အလှန်အခွင့်အရေးတွေကိုထိမ့်သိမ်းဖို့ရာဖြစ်ပါတယ်ထိမ့်သိမ်းကြရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာမိမိတို့ရဲ့အခွင့်အရေးရဖို့အတွက်ဘယ်အဖွဲ့အစည်းကိုမှတွားစရာမလိုအပ်ပါဘူးတွားဖို့လည်းလုံးဝမလိုအပ်ပါဘူးကျွန်တော်တို့အနေနဲ့တွားရမှာကမိမိတို့ရဲ့အခွင့်အရေးအတွက်ကိုအလ္လာဟ်နဲ့အလ္လာဟ်တမန်တော်စီကိုပဲဥလှည့်ရမှာဖြစ်ပါတယ်ဒီတော့အလ္လာဟ်နဲ့အလ္လာဟ်တမန်တော်ကလည်းမိန့်ကြားထားတဲ့ယနေ့ခေတ်ကာလမှာဟဇရတ်မစီမောဒ်အလိုင်စလမ်တခင်ကြီးကလည်းပဲဒီအခွင့်အရေးတွေနဲ့ပတ်သက်ပြီးတော့အကျယ်တဝင့်ကိုမိန့်ကြားထားပါတယ်ကျွန်တော်ဆက်လက်ပြီးတော့လူဖွဲ့စည်းထဲမှာအလွန်အားနည်းတဲ့အလွှာနဲ့ပတ်သက်ပြီးတော့အစ္စလာမ်ကပြဋ္ဌာန်းပေးထားတဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်လက်တင်ပြမှာဖြစ်ပါတယ်အဲ့ဒီအလွှာကတော့တောင်းရန်ကြတဲ့သူတွေနဲ့ပတ်သက်ပြီးတော့တောင်းခံကြတဲ့သူတွေနဲ့ပတ်သက်ပြီးတော့အခွင့်အရေးအစ္စလာမ်ကပြဋ္ဌာန်းပေးခြင်းအကြောင်းဖြစ်ပါတယ်ဂျမ်းမြတ်ကုရ်အာန်မှာအလ္လာဟ်ရှင်မြတ်ကမိန့်ကြားထားပါတယ်والسائلين وفي الرقاب وأقام الصلاة وآتى الزكاة والموفون بعهدهم إذا عاهدوا والصابرين في البأساء والضراء وحين البأس أولئك الذين صدقوا وأولئك هم المتقون लेकिन ये नहीं कि तुम अपने चेहरों को मशरिक या मगरिब की तरफ फेरोကောင်းမှုဆိုတာအသင်တို့ရဲ့မျက်နာကိုအရှိဘက်သို့၎င်းအနောက်ဘက်သို့၎င်းလှည့်ခြင်းမဟုတ်ဘူးအဲ့ဒီလိုမဟုတ်ဘဲနဲ့ဤသို့တော်သူရဲ့ကြင်ကြံမှုသာလျှင်ကောင်းမှုဖြစ်တယ်ထို့သူဟာအလား၎င်းနောက်ဆုံးနေ့တော်ကြီးကို၎င်းကောင်းငင်တမန်များကို၎င်းကျမ်းတော်ကို၎င်းတမန်တော်အပေါင်းကို၎င်းတတ်ဝင်ယုံကြည်တယ်ထို့ပြင်အရှင်မြတ်ချစ်ချင်းဖြစ်မြတ်တို့ရဲ့ဥစ္စာပစ္စည်းတွေကိုနီးစပ်သူတားခြင်းများမိဘမဲ့များသူစင်းရဲများခရီးသည်များတောင်းရမ်းသူများအတွက်၎င်းလေကုတ်များလွတ်မြောက်မှုရရှိရန်အတွက်၎င်းပေးကမ်းကြတယ်ထို့ပြင်ဆွလာသွေးပြုမှုကိုတိဆောက်ကြတဲ့ဇကတ်ကိုပေးဆောင်ကြတယ်ဒါအပြင်ထို့သူတို့သည်ဂရိပြုပြီးလျင်မိမိတို့ရဲ့ဂရိကိုဖြည့်ဆည်းကြတယ်ဒါအပြင်အကျက်တဲ့အခက်အခဲများနဲ့ဒုက္ခရောက်ချိန်တွေမှာ၎င်းစစ်ဖြစ်နေတဲ့အချိန်မှာ၎င်းတီးခံမြဲမြံတဲ့သူတွေဖြစ်ကြတယ်ဤသူများသည်ဖြောင့်မတ်မှန်ကန်ခြင်းတရားကိုကျင့်ကြံစောင့်တည်ကြတဲ့သူတွေဖြစ်ပြီးတော့ဤသူတို့သာလျှင်အလားအကြောင်းယွံယိုကျိုးတဲ့မုတ္တကီတွေဖြစ်ကြတယ်ပြောရမယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်ဟာမုံမင်ယုံကြည်သူတွေရဲ့ဒီအရေးချင်းလက္ခဏာတွေကိုမိန့်ကြားထားခြင်းပဲဖြစ်ပါတယ်ဒီနေရာမှာမိမိတို့ရဲ့ပိုင်ဆိုင်မှုပစ္စည်းဥစ္စာတွေကိုဆင်းရဲနွမ်းပါတဲ့သူတွေတောင်းရန်စားတောက်ကြတဲ့သူတွေတောင်းခံကြတဲ့သူတွေအတွက်ကိုလည်းပဲသုံးဆွဲမှုပြုလုပ်ကြတယ်သူတို့သာလျှင်တကွာတရားလမ်းပေါ်မှာရှောက်လန်းသူတွေဖြစ်တယ်لا يستطيعون ضربا في الأرض يحسبهم الجاهل أغنياء من التعفف تعرفهم في سيماهم لا يسألون الناس إلحافا وما تنفقوا من خير فإن الله به عليم یہ خرچ ان ضرورتمندوں کی خاطر ہے جو خدا کی راہ میں مسرور کر دیے گئے اور وہ زمین پر چلنے پھرنے کی طاقت نہیں رکھتے ایک لا علم ان کے سوال سے بچنے کی عادت کی وجہ سے انہیں متوغل سمجھتا ہے لیکن تو ان کے آثار سے ان کو پہچانتا ہے وہ پیچھے پڑ کر لوگوں سے نہیں مانگتے اور جو کچھ بھی تم مال میں سے خرچ کرو تو اللہ اس کو خوب جانتا ہے مسلم معود رضی اللہ عنہ نے بھی مختلف آیات کی تفسیر میں اس نقطے کو بیان فرمایا ہے کہ مال سائل اور محروم پر مال خرچ کرنے کی وضاحت کی ہے ایک جگہ بیان فرماتے ہیں حضرت مسلم معود رضی اللہ تعالیٰ عنہ تکھیں گا لے بے ممی روئے دنا اوسا သုံးဆွဲမှုနဲ့ဆက်နွယ်ပြီးတော့မိန့်ကြားထားပါတယ် مقدار معین میں فرض نہیں بلکہ ہمسایوں کی ضرورت اور دینے والے کی مالی حالت اور اس کے دل کے تقوی پر اسے چھوڑا گیا မိမိတို့ရဲ့စဒကာလှူဒန်းမှုပြုလုပ်တဲ့နေရာမှာမြည်တို့တော့ကန့်သက်ချက်မှမရှိပါဘူးမိမိတို့ရဲ့
အိမ်နီးချင်းတွေရဲ့လိုအပ်ချက်နဲ့သူတို့ရဲ့အခြေအနေပေါ်မူတည်ပြီးတော့ပေးကမ်းမဲ့သူကလည်းပဲဘယ်လောက်တက်နိုင်မှုရှိတယ်လဲအဲ့ဒီပုံမှာမူတည်ပြီးတော့ပေးကမ်းစွန့်ကြဲမှုပြုလုပ်ကြရမှာဖြစ်ပါတယ် हुकूमत की वसातत से नहीं रखा गया बल्कि हर फर्द को नसीहत की गई है कि वो खुद इस किस्म का खर्च करे ဒါကြောင့်အခုလိုမျိုးလူဖွဲ့စည်းထဲမှာလိုအပ်တဲ့သူတွေနွမ်းပါတဲ့သူတွေအတွက်ကိုလှူဒန်းသုံးစွဲမှုပြုလုပ်ဖို့အတွက်ကိုအစိုးရကိုတောင်းဝန်မပေးထားပါဘူးလူပုဂ္ဂိုလ်တဦးချင်းစီကတက်နိုင်တဲ့သူတွေကပဲမိမိတို့တက်နိုင်တဲ့လောက်ကိုမိမိတို့အနီးနားမှာရှိနေတဲ့မတက်နိုင်တဲ့သူတွေအတွက်ကိုသုံးစွဲကြဖို့ရာအစ္စလာမ်ကပြဋ္ဌာန်းထားခြင်းဖြစ်ပါတယ်။ဂျမ်မြတ်ကုရ်အာန်မှာလည်းရှိမက်ကမိန့်ကြားထားတော်မူတဲ့အကျဉ်သူတွေဟာမိမိတို့ရဲ့ပစ္စည်းဥစ္စာတွေကိုနေရောညပါသုံးစွဲကြတယ်သူတို့ဟာပုံကွယ်လေးတမျိုးပြီးတော့အတိအလင်းသဘောနဲ့တမျိုးသူတို့ဟာလူဒန်းသုံးစွဲကြတယ် और इस आयत के अल्फाज ज़ाहिर है कि यहाँ ज़कात का जिक्र नहीं जो फर्ज ဒီအာယတ်ရဲ့မိန့်ကြားချက်အရာသိနိုင်တာကဒီနေရာမှာ क्योंकि ज़कात मख्फी အစိုးရနဲ့အုပ်ချုပ်သူထံကို खर्च नफली सदका का ပို့ဆောင်ရတဲ့ဇကတ်အကြောင်းကိုတင်ပြထားခြင်းမဟုတ်ပါဘူးဒီနေရာမှာမိမိတို့ရဲ့တက်နိုင်တဲ့လောက်အခြေအနေပေါ်မူတည်ပြီးတော့လှူဒန်းသုံးစွဲရတဲ့ဆဒကာအကြောင်းကိုတင်ပေးထားခြင်းဖြစ်ပါတယ် लोगों में शर्मिंदा ना हो और ज़ाहिर इसलिए कि ताउन लोगों को भी सदक़े की तारीख हो जो इस नेकी में ပြီးတော့ဒီနေရာမှာတုံသင်ထားတာကကြတော့တိတ်တဆိတ်လှူဒန်းတယ်ဆိုတာကကြတော့ဒါကိုလက်ခံရယူတဲ့သူဟာရှက်စိတ်မဖြစ်သွားစေဖို့အတွက်ကိုတိတ်တဆိတ်လှူဒန်းခြင်းဆိုပြီးတင်ပေးထားခြင်းဖြစ်ပါတယ်အတိအလင်းလှူဒန်းခြင်းဆိုတာကကြတော့အဲ့ဒီလိုလှူဒန်းခြင်းအပြင်အခြားသူတွေလည်းပဲလှူဒန်းလိုစိတ်တွေဖြစ်ပေါ်လာဖို့ရာအတွက်ကိုအတိအလင်းလှူဒန်းခြင်းဆိုတာကိုဖော်ပြထားခြင်းဖြစ်ပါတယ် कि ताउन लोगों को भी सदक़े की तारीख हो जो इस नेकी में अभी कमज़ोर हैं वरना उसे अपनी ज़ात के लिए किसी शोहरत की तमन्ना नहीं होती ဒီနေရာမှာအတိအလင်းလှူဒန်းရခြင်းဆိုတာကကြတော့လှူဒန်းဖို့ရာစိတ်ဆန္ဒမရှိကြသေးတဲ့သူတွေလှူဒန်းသုံးစွဲရမယ်ဆိုတဲ့ဘက်ကိုအာယုံမရောက်ကြသေးတဲ့သူတွေကိုလည်းပဲသတိဝင်လာအောင်အတွက်အခုလိုမျိုးအတိအလင်းလှူဒန်းစေခြင်းပဲဖြစ်ပါတယ်ဒီလိုမဟုတ်ဘူးဆိုရင်တော့ဒီလှူဒန်းသူတွေရဲ့စိတ်ထဲမှာမြည်တို့တော့ကြော်ကြားလိုစိတ်ကျေးဇူးတင်ခံလိုစိတ်မှသူတို့မှရှိကြတာမဟုတ်ပါဘူးသူတို့နဲ့ပတ်သက်ပြီးဂျမ်မြတ်ကုရ်အာန်မှာအလ္လာဟ်ရှိမြတ်ကနေပြီးတော့သူတို့ကိုနှစ်သက်တော်မူကြောင်းဖော်ပြထားပါတယ် ဂျမ်မြတ်ကုရ်အာန်မှာလည်းရှိမက်ကမိန့်ကြားထားတယ်မိုမင်တွေရဲ့ဒနာဥစ္စာတွေထဲမှာတောင်းခံသူတွေရဲ့ရပိုင်ခွင့်လည်းရှိတယ်လို့မိန့်ကြားထားပါတယ် तशरीह करते हुए कि याद रहे မွတ်စလင်မောင်တခင်ဆက်လက်မိန့်ကြားပါတယ်သူတို့ကောင်းစွာမှတ်သားထားပါ मुराद वो आदि गदागर नहीं ဂျမ်မြတ်ကုရ်အာန်ရဲ့အတုံးအနှုံအရာစာအီလ်ဆိုတာကကြတော့မိမိတို့ရဲ့အသက်မွေးဝမ်းကြောင်းပုံသဏ္ဍာန်မျိုးနဲ့တောင်းရန်စားတောက်နေတဲ့သူတွေကိုပြောတာမဟုတ်ပါဘူး नहीं आ सकता क्योंकि कुरान करीम तवक्कुल अल्लाह पर बड़ा जोर देता है တကယ်တမ်းပြောမယ်ဆိုဂျမ်မြတ်ကုရ်အာန်ကတဝကလ်အလလာဘတ်ကိုများစွာတွန်တင်ထားတဲ့သာသနာဖြစ်ပါတယ် फिर कुरान करीम इंसानी ज़िंदगी को मुफीद तौर पर खर्च करने पर जोर देता है ပြီးတော့အခြားတစ်ဖက်မှာလည်းပဲတစ်ဖက်မှာလည်းပဲအဲ့ဒီလိုမျိုးအလ္လာဟ်ပေါ်မှာတဝကလ်ယုံပုံအားကိုးခြင်းပြုလုပ်ပါလို့တွန်းအားပေးပြီးတော့တိုက်တွန်းတွန်တင်ပေးထားသလိုအခြားတစ်ဖက်မှာလည်းပဲနွမ်းပါသူတွေပေါ်မှာလှူဒန်းသုံးစွဲခြင်းပြုလုပ်ပါဆိုပြီးတော့တင်ပေးထားပါတယ်အဲ့ဒီလိုအားဖြင့်ဒီပုံစံမျိုးကျင့်သုံးနိုင်ဖို့အတွက်ဖြစ်ပါတယ်ဒီလိုအပြင်အစ္စလာမ်အကယ်၍ professional တောင်းရန်စားတောက်တဲ့သူတွေအသက်မွေးဝမ်းကြောင်းပုံစံမျိုးနဲ့တောင်းရန်နေတယ်ဆိုလို့ရှိရင်တော့ဒါဟာလူအဖွဲ့အစည်းကိုပျက်စီးစေမယ့်အကြောင်းပဲဖြစ်ပါတယ် बोझ इस्लाम ने कौम पर तस्लीम किया है और ज़कात भी इन लोगों के लिए अखराजात की मुकम्मल होती है मजदूर हैं काम नहीं कर सकते बूढ़े हो गए इनका खर्च करना इनको संभालना हुकूमत का काम है बस जब हम इस्लाम के दूसरे अहकामात को मिलाकर देखते हैं तो साफ मालूम होता है कि जो दर हकीकत मेहनत और मजदूरी से काम तो लेता है लेकिन मसलन उसका पेशा ऐसा है မွတ်စလင်မောင်တခင်ဆက်လက်မိန့်ကြားပါတယ်အစ္စလာမ်သာသနာမှာဇကတ်အဖြစ်လည်းပဲအစိုးရဘက်ကနေအုပ်ချုပ်သူဘက်ကနေပြီးတော့နွမ်းပါတဲ့သူတွေမတက်နိုင်တဲ့သူတွေမပြေလည်တဲ့သူတွေကိုလည်းပဲဘေးကနေပြီးတော့ပံ့ပိုးပေးနိုင်ဖို့အတွက်ကိုအခြေအနေတရက်ကိုပြဋ္ဌာန်းပေးထားပါတယ်ပြီးတော့ဒီအာယတ်တော်မှာဖော်ပြထားတဲ့တောင်းခံသူတွေအတွက်ကိုမိုမင်တွေရဲ့ဒနာဥစ္စာထဲမှာရပိုင်ခွင့်ရှိတယ်ဆိုတာရဲ့သဘောကကြတော့ဒီတောင်းခံသူဆိုတာကဘယ်သူကိုဆိုလိုတယ်လဲဆိုတော့သူတို့ရဲ့လုံအားနဲ့စူးစမ်းပန်းစားရှာဖွေမှုပြုကြတယ်အလုပ်တွေကိုလည်းစူးစမ်းပန်းစားနဲ့လုပ်ကင်ကြတယ်အဲ့ဒီလိုလုပ်ကင်ကြပါတည့်ရနဲ့မပြည့်စုံတဲ့သူတွေအကြက်တဲထဲမှာထပ်ပြီးရှိနေကြတဲ့သူတွေမလုံလောက်ကြသေးတဲ့သူတွေအဲ့ဒီလိုလူတွေအတွက်ကိုကူညီပေးပါဆိုပြီးတော့ဖော်ပြထားခြင်းဖြစ်ပါတယ် ज़ारियात की वो पूरी आयत जिस तरह है कि वफ़ी अम्वालिहिम हक़्क़ुन लिस्साइल वल महरूम यानी मोमिनों के लिए मालों में साइलों का भी हक होता है और महरूम लोगों का भी
မိုမင်တွေရဲ့ဒနာဥစ္စာထဲမှာတောင်းခံတဲ့သူတွေအတွက်လည်းပဲရပိုင်ခွင့်ရှိသလို जो गहरी निगाह से हमने हमसायों के နှုတ်ဖွင့်ပြီးတော့တောင်းခံတဲ့သူတွေအတွက်လည်းပဲရပိုင်ခွင့်ရှိသလိုနှုတ်ဆက်ပြီးတော့ कुरान करीम की एक और आयत में इन अल्फाज में आया है အခွင့်အရေးဆုံးရှုံးနေတဲ့သူတွေအတွက်လည်းပဲရပိုင်ခွင့်ရှိတယ်လို့မိန့်ကြားထားပါတယ် ला यस्ततीऊना ज़रबन फिल अर्दे यासबहुमुल जाहिलु अगनिया मिन तअफ्फुफ तारिफुहुम बिसीमाहुम ला यसअलूना नासा इल्हाफा यानी ए मोमनो जो माल तुम खर्च करो इसमें से उनमें बेमाया लोगों को भी दिया करो जो दीन या मिल्लत की खिदमत में लगे रहते हैं और इस शोल की वजह से इधर उधर फिर कर अपनी कमाई में ज़्यादती नहीं कर सकते, लेकिन बावजूद माल की कमी के वो अपने नफ्स को सवाल की वफात से बचाते और खामोश रहते हैं। और इस वजह से वो लोग जो गौर करने के आदी नहीं उन्हें खुशहाल समझ लेते हैं। हालांकि तू अगर देखे तो उनको इनके चेहरों से पहचान लेगा, वो लोगों से चिमट कर नहीं मांगते। इसके आखिरी फिक्रे से ये धोखा नहीं खाना चाहिए कि वो नरमी से मांग लेते हैं, क्योंकि ऊपर बयान हो चुका है कि वो सवाल करते ही नहीं, बस चिमट कर नहीं मांगते से ये मुराद है कि वो अपनी गुर्बत को छुपाने के लिए उमरा का साया बनने से भी गुरेज करते हैं। မြန်မာကျမ်းမြတ်ကုရ်အာန်မှာအလ္လာဟ်ရှိမြတ်ကမိန့်ကြားထားတော်မူတယ်အလာဟ်ရဲ့လမ်းတော်မှာလူရန်သုံးဆွဲခြင်းနဲ့ပတ်သက်ပြီးတော့အသင်တို့ဟာသူတို့ရဲ့အသွင်ပြင်လက္ခဏာတွေအားဖြင့်အသင်ဟာသူတို့ကိုသူတို့ရဲ့အခြေအနေကိုသိရှိနိုင်တယ်သူတို့ဟာအကုန်လုံးပြည့်စုံသူတွေလို့ထင်မှတ်ရသည့်တိုင်အောင်သူတို့ရဲ့အခြေအနေကိုကြည့်ချင်းအပြင်သူတို့သိနိုင်တယ်သူတို့ဟာလူတွေထံမှာနဲ့နောက်မှာတကောက်ကောက်လိုက်ပြီးတော့တောင်းရမ်းခြင်းမပြုကြတဲ့သူတွေဖြစ်တယ်တကယ်တော့အသင်တို့ရဲ့ဒနာဥစ္စာတွေထဲကနေပြီးတော့မြည်သည့်အရာကိုပဲမဆိုသုံးဆွဲသိဖြစ်စေအဲ့ဒါကိုအလ္လာဟ်ရှင်မြတ်ကကောင်းစွာသိရှိတော်မူတယ်လို့မိန့်ကြားထားပါတယ် जो मसलन गूंगे बहरे हैं या पर्दादार औरतें हैं या छोटे बच्चे हैं या फिर जानवर हैं कि ज़ुबान उनको कुदरत ने अता ही नहीं की कि इस पर खर्च करना भी सदक़े की इक़साम में शामिल है। ဒီတော့တောင်းခံသူတွေအတွက်လည်းပဲအခွင့်အရေးရှိတယ်လို့ပြောထားသလိုဆုံးရှုံးနေတဲ့သူတွေအတွက်လည်းပဲမတောင်းခံတဲ့သူတွေအတွက်လည်းပဲအခွင့်အရေးရှိတယ်ဆိုတဲ့နေရာမှာပရဒါကိုကျင့်သုံးနေတဲ့အမျိုးသမီးတွေနှုတ်ကနေပြီးတော့ပြောဆိုနိုင်စွမ်းမရှိတဲ့သူတွေပြီးတော့စွန့်အားနေတဲ့သူတွေနားမကြားတဲ့သူတွေကလေးငယ်တွေပြီးတော့တခြားသောတရိษံတွေစသဖြင့်သူတို့အားလုံးရဲ့စကားပြောနိုင်စွမ်းမရှိတဲ့သူတွေသူတို့ရဲ့အခွင့်အရေးကိုဖွင့်ဟပြီးတော့တောင်းဆိုနိုင်စွမ်းမရှိတဲ့သူတွေသူတို့အတွက်ကိုအခွင့်အရေးရှိတယ်ဆိုပြီးတော့မုံမင်တွေကိုမိန့်ကြားထားခြင်းဖြစ်ပါတယ် तो आप लोगों से फरमाते तुम भी सिफारिश करो तुम्हें सवाब मिलेगा और अल्लाह अपने नबी सल्लल्लाहु अलैहि वसल्लम की ज़ुबान से जितनी चाहेगा हाजत पूरी कर देगा। फिर सवाली का हक़ कायम नहीं फरमाया बल्कि इसकी ज़रूरत पूरी करने की सिफारिश करने का वाले को भी सवाब पहुँचने की बिशारत दी तो जल्द रही कि तुम भी इस तरह တမန်တော်မြတ်ဆလ္လာဟူအလိုင်ဝါဆလမ်ရဲ့တုံသင်ချက်ကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ကိုရောမြတ်ဆလ္လာဟူအလိုင်ဝါဆလမ်ထံမှာတစုံတရာလာရောက်တောင်းခံပြီးဆိုလို့ရှိရင်အဲ့ဒီတောင်းခံသူနဲ့ပတ်သက်ပြီးတော့ထောက်ခံပြောဆိုပေးပြီးတော့အဲ့ဒီထဲမှာတောင်းခံသူရဲ့လိုအပ်ချက်ကိုဖြည့်ဆည်းခြင်းထဲမှာပါဝင်ပြီးတော့အလ္လာဟ်ရှင်မြတ်ထံကနေပြီးတော့အကျိုးဆုလက်ရယူတတ်ဖို့အတွက်ကိုလည်းပဲတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကသင်ပေးခဲ့ပါတယ်ကိုရောမြတ်ဆလ္လာဟူအလိုင်ဝါဆလမ်ကသင်ပေးခဲ့တဲ့နေရာမှာတောင်းခံသူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးပါဆိုတာလောက်ကိုပဲသင်ပေးခဲ့တာမဟုတ်ပါဘူးတောင်းခံသူဘက်ကနေပြီးတော့တောင်းခံသူအတွက်ကိုပေးသင်ပေးထိုက်ကြောင်းကိုဘေးကနေထောက်ခံပြောဆိုပေးခြင်းအပြင်စဝပ်ကုသိုလ်ကိုယူတတ်တဲ့သူတွေဖြစ်အောင်လည်းပဲတမန်တော်မြတ်ကသင်ပေးခဲ့ပါတယ် कि किसी से न मांगो मांगना अच्छी बात नहीं चुनांचे आपने फरमाया ऊंचा हाथ ပြီးတော့တစ်ဖက်မှာတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကတောင်းခံသူတွေရဲ့ရပိုင်ခွင့်ကိုလည်းသင်ပေးခဲ့တယ်လို့ပေးကမ်းလှူဒန်းမဲ့သူတွေကိုလည်းပဲသင်ပြပေးခဲ့တယ်လို့အခြားတစ်ဖက်မှာလည်းပဲတမန်တော်ဆလ္လာဟူအလိုင်ဝါဆလမ်ကတောင်းရမ်းတဲ့သူတွေကိုလည်းပဲသတိမူနိုင်အောင်မိန့်ကြားခဲ့ပါတယ်ကိုရောမြတ်ဆလ္လာဟူအလိုင်ဝါဆလမ်မိန့်ကြားတော်မူတယ်အထက်ကလက်ဟာအောက်ကလက်ထက်ကိုတာလွန်မြတ်တယ်လို့ကိုရောမြတ်ဆလ္လာဟူအလိုင်ဝါဆလမ်ကမိန့်ကြားပေးခဲ့ပါတယ်မိန့်ကြားခဲ့ပါတယ်သဘောကကြတော့ပေးကမ်းတဲ့လက်ဟာတောင်းရမ်းတဲ့လက်ထက်ကိုတာလွန်တယ်လို့ကိုရောမြတ်ဆလ္လာဟူအလိုင်ဝါဆလမ်ကသင်ပေးခဲ့ပါတယ် घोड़े को लिए हुए अल्लाह की राह में जाए यहाँ तक कि वो मर जाए या कत्ल हो जाए यानी जिहाद के लिए निकलता हो और फिर फरमाया आपने पहले तो ये फरमाया कि सबसे बेहतर उस शख्स के बारे में ना बताऊं जो अल्लाह के लिए सबसे बेहतर है तो उसके बारे में ये बताया जो जिहाद के लिए निकलता है
फिर फरमाया मैं उस शख्स के बारे में ना बताऊं တော်ဆောဆာမိတ်ကြတော်မူတယ်အကောင်းဆုံးသောလူပုဂ္ဂိုလ်ပြောပြရမလားဘယ်သူလဲဆိုတာသင်တို့သိကြသလားဆိုပြီးတော့ဒီနောက်မှာတော်ဆောဆာဆက်လက်မိတ်ကြတယ်အလားရဲ့လမ်းမှာဂျဟတ်ပြုဖို့ထွက်ခွာတဲ့သူဟာအလားထံတော်မှာအကောင်းမြတ်ဆုံးပုဂ္ဂိုလ်ဖြစ်တယ် जुदा होकर एक घाटी में चला जाए အလားနဲ့အနီးဆက်ဆုံးလူပုဂ္ဂိုလ်ကဘယ်သူလဲဆိုတာကိုအသင်တို့ကိုပြောပြရမလားအဲ့နောက်မှာကိုရောဆောဆာမိတ်ကြတော်မူတယ်လူတွေနဲ့တီးခြားခွဲခွာပြီးတော့ करे तो खामोशी से करे တိတ်ဆိတ်တဲ့နေရာတစ်ခုမှာတွားရောက်နေထိုင်ပြီးတော့အလားရှင်မြတ်ကိုတရိယာတတချင်းဇစ်ကရ်ပြုလုပ်တဲ့သူ वजह की मजलिसों में गलत किस्म की मजलिसों में ထိုသူဟာအလားရဲ့အနှစ်သက်ဆုံးသူဖြစ်တယ်လို့မိန့်ကြားတယ် आजकल तो बेशुमार ऐसे प्रोग्राम हैं တနည်းပြောရမယ်ဆိုလို့ရှိရင်တစုံတရာကောင်းမှုပြုမိဆိုလို့ရှိရင်တိတ်တဆိတ်ပြုလုပ်တဲ့သူပြီးတော့ပေးကမ်းစွန်ကြဲမှုပြုလုပ်ပြီးဆိုရင်လည်းတိတ်တဆိတ်လူသူအထင်ရှားသိရှိအောင်မပြုလုပ်တဲ့သူအဲ့ဒီလိုမျိုးကိုရည်ညွှန်းခြင်းဖြစ်ပါတယ်ဒါအပြင်မလိုလားအပ်တဲ့အတိုင်းဝိုင်းတွေလူအဖွဲ့အစည်းတွေနဲ့ပွဲလန်းသဘင်တွေကိုမတွားရောက်ဖို့အတွက်ကိုလည်းပဲဒီနေရာမှာတင်ပြခြင်းဖြစ်ပါတယ်ယနေ့ခေတ်ကကလီပါသကိမိတ်ကြားပါတယ်ယနေ့ခေတ်ကာလမှာအချင်းကြီးအလဟတ်သက်ပွဲလန်းသဘင်တွေများစွာရှိနေကြတယ်အဲ့ဒီနေရာတွေကနေပြီးတော့ရှောင်ကျဉ်ဖို့ရမိတ်ကြားပါတယ် जो सबसे बदतर है हमने अर्ज किया क्यों नहीं यार रसूल တော်ဆောဆမိတ်ကြားတယ်လူတွေထဲမှာအနိုင်အဆိုးဆုံးသူကိုပြောပြဘယ်သူလဲသိလား और वो ना दे एक सवाल လူတွေထဲမှာအဆိုးဆုံးသူဘယ်သူလဲဆိုတာကိုအသင်တို့ကိုပြောပြရမလားလို့မိန့်ကြားတယ်အဲ့ဒီကမှစာပါတွေကလျှောက်တာယာရဆူလပြောပြပါလို့မိန့်ကြားတော့တမန်တော်ဆာမိန့်ကြားတယ်တစုံတစ်ယောက်ကလာရောက်ပြီးတော့အလိုက်ရဲ့နာမည်ကိုဂျားခံပြီးတော့တစုံတရာတောင်းပါလေးရနဲ့မပေးတဲ့သူအဲ့ဒီလူဟာအဆိုးဆုံးပဲဖြစ်တယ်လို့မိန့်ကြားတယ် कि एक लंगड़ा आदमी ऊँटनी को पकड़े हुए आया वो भी लंगड़ी हो गई थी उसने चंद अशार कहे जिसमें आपकी तारीफ की गई थी आपने उस पर ला हौला वला कुव्वता इल्ला बिल्लाह पढ़ा किसकी उनकी तारीफ थी बहरहाल फिर उसी शख्स ने अपनी ऊँटनी के लंगड़ा होने की शिकायत की हज़रत उमर ने वो ऊँटनी उससे ले ली और उसके बदले में एक सुरख ऊँट पर उसको सवार करा दिया एक अच्छा खूबसूरत बड़ा महंगा कीमती किस्म का ऊँट दे दिया တခါမှဟဇတ်ဥမာရဒီအလာဟ်တာလာအန်ဟူသခင်ရဲ့လက်ထက်မှာအဲ့ဒီလိုပဲလူပုဂ္ဂိုလ်တယောက်ရောက်လာတယ်သူဟာကလုတ်ကိုဆွဲလာတယ်သူကလည်းပဲထော်နှင်းနဲ့ခြေထောက်တစ်ဖက်ထော်နှင်းနဲ့သူကလည်းလာတယ်ကလုတ်ကလည်းအဲ့ဒီတိုင်းပဲခြေထောက်ထော်နှင်းဖြစ်နေတယ်ခြေထောက်ကျိုးနေတဲ့အနေအထားမှာဖြစ်နေတယ်ဟဇတ်ဥမာရှေးကိုရောက်လာပြီးတော့ဟဇတ်ဥမာနဲ့ပတ်သက်ပြီးတော့သူဟာဂုံဘုံတော်ဖွဲ့လင်္ကာတွေကိုသူကရွတ်ဆိုတယ်သူရွတ်ဆိုပြီးတဲ့နောက်မှာဟဇတ်ဥမာကနေပြီးတော့လာဟောလာဝလာကူဝတာဆိုပြီးဆိုလိုက်တယ်သူကဗျာတွေထဲမှာဘာတွေထည့်ဆိုလိုက်တယ်လဲတော့မသိဘူးဟဇတ်ဥမာကလာဟောလာဖတ်လိုက်တယ်ပြီးတဲ့နောက်မှာဒီပုဂ္ဂိုလ်ကနေပြီးတော့ဟဇတ်ဥမာရှေ့မှာပြောပြတယ်ကျွန်တော်ရဲ့ဒီကလုတ်ကတော့ဖြင့်လန်ဂရာဖြစ်နေတယ်ဆိုပြီးတော့ကလုတ်နဲ့ပတ်သက်ပြီးတော့အားနည်းချက်တွေကိုသူကနေပြီးတော့မတက်တာမှုတွေကိုသူပြောပြတဲ့အခါမှာဟဇတ်ဥမာကနေသူစီကနေကလုတ်ကိုပြန်သိမ်းလိုက်ယူလိုက်တယ်ယူပြီးတော့အင်မတန်ကောင်းမွန်တဲ့ကလုတ်တစ်ကောင်ကိုသူ့ကိုပေးလိုက်တယ်အင်မတန်အဖိုးတန်တဲ့ကလုတ်တစ်ကောင်ကိုဟဇတ်ဥမာကသူ့ကိုပေးလိုက်ပြီးတော့သူ့စီကနေပြီးတော့ချိနဲ့နေတဲ့ကလုတ်ကိုသိမ်းယူထားလိုက်ပါတယ် और उसे अपने घर ले गए और घर से कुछ चीज़ें बतौर अतिया उसे अता की एक सवाली भिखारी है जो भीख मांग रहा है लेकिन उसका हक क्योंकि देखा आपने कि ये तो उसका हक था जो उसको मिलना चाहिए था हुकूमत की तरफ से ဒီတိုင်းပဲအခြားခွင့်ခါတစ်ခုမှာလူပုဂ္ဂိုလ်တယောက်ကလည်းပဲအစည်းနှင်းကိုစီးနှင်းပြီးတော့ကိုဟဇတ်ဥမာထံကိုရောက်ရှိလာတယ်ရောက်ရှိလာပြီးတော့သူကတောင်းရမ်းတယ်မိမိရဲ့ရပိုင်ခွင့်အတိုင်းအတာတစ်ခုအပေါ်မှာသူကနေပြီးတော့တောင်းဆိုတယ်ဒီကမှာဟဇတ်ဥမာကနေပြီးတော့သူ့ကိုတေးသေးချာချာခေါ်ပြီးတော့အိမ်တော်ကိုခေါ်လာခဲ့တယ်ခေါ်လာပြီးတော့သူ့ကိုတစိုးလက်ဆောင်တွေကိုဟဇတ်ဥမာကချီးမြှင့်လိုက်တယ်ဒီပါတကြီးမိန်ကြားတယ်ဒီနေရာမှာလူပုဂ္ဂိုလ်ကသူကအစည်းနှင်းတစ်ခုကိုစီးနှင်းပြီးတော့ကိုလာတဲ့သူဖြစ်နေသည့်တိုင်အောင်သူ့ရဲ့ရပိုင်ခွင့်တစ်ခုရှိနေတယ်အစိုးရဘက်ကသူ့ကိုဖြည့်ဆည်းပေးဖို့ရတာဝန်ရှိတယ်ဆိုတာကိုမြင်တဲ့ပုံမှာဟာဇတ်အိုမာကနေပြီးတော့အုပ်ချုပ်သူတယောက်ရဲ့ဖြည့်ဆည်းပေးရတဲ့တာဝန်ကိုဖြည့်ဆည်းတဲ့အနေနဲ့သူ့ကိုအိမ်ကိုခေါ်လာပြီးတော့တစိုးလက်ဆောင်တွေပေးလိုက်ခြင်းပဲဖြစ်ပါတယ် फरमाया इन्नमा सदक़ातु लिल-फ़ुक़राए वल-मसाकीन इसमें फ़ुक़रा से मुराद मुसलमान हैं और ये मसाकीन से मुराद ये अहले किताब हैं आपने इससे और उस जैसे दूसरे अफराद का जज़िया भी माफ़ कर दिया रवायात में आता है आम लोगों की मुआशी ज़रूरियात पूरी करने के लिए हज़रत उमर ने ऐलान कर रखा था စမြတ်တွေမှာလာရှိပါတယ်ဟာဇတ်ဥမာကနေပြီးတော့ मांगना चाहे वो मेरे पास आए တာမန်လက်လုံလက်စားလူဒန်းစားတွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့အခွင့်အရေးတွေကိုစိုက်ထူဖို့အတွက်သူတို့ရဲ့ရပိုင်ခွင့်တွေကိုဖြည့်ဆည်းပေးဖို့အတွက်ကိုဟာဇတ်ဥမာကလမ်းကြောင်းတွေအများကြီးချပေးထားပါတယ်ပြီးတော့ဟာဇတ်ဥမာကနေပြီးတော့ချိန်ညာထားတယ်ဘယ်သူပဲမဆိုမိမိတို့ရဲ့ရပိုင်ခွင့်ဖြစ်စေတစုံတရာတောင်းဆိုခြင်းနဲ့ဆိုရင်ကျွန်ုပ်ထံကိုတင်ပြပါဘာမဆိုတောင်းဆိုနိုင်တယ်ဆိုပြီးတော့မိန့်ကြားပါတယ် थैले में सब कुछ भरा हुआ था खाने को ဒီတိုင်းပဲနောက်ထပ်အဖြစ်အပျက်တစ်ခုလည်းလာရှိပါတယ်လူတစ်ယောက်ကမိမိရဲ့လက်ထဲမှာကင်ထားတဲ့ခွက်ထဲမှာစားစရာတွေလည်းအပြည့်ရှိနေတယ်ပစ္စည်းပစ္စည်းတွေလည်းပါလာတယ်
ပါလာပါလေးနဲ့အဲ့ဒီခွက်ကြီးနဲ့ဆက်ပြီးတော့တောင်းနေတယ်ဒါကို Hazrat Omar ကဘယ်ပုံပဲနည်းပြုလုပ်ခဲ့တယ်လဲဆိုတာကိုလည်းပဲကျွန်တော်တို့သိရှိခဲ့ရပြီဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ Hazrat Masih Maud al-Islam တခင်မိန့်ကြားပါတယ်တချို့လူတွေရဲ့အကျင့်ကိုရှိပါတယ်ဘာလဲဆိုရင်တချို့လူတွေရဲ့အကျင့်ကိုကတောင်းခံတဲ့သူတောင်းရတဲ့သူကိုမြင်တာနဲ့တင်ဒေါသထွက်ပြီးတော့ပါဇက်ကနေပြီးတော့ညှဉ်းညူပြီးတော့ပြောဆိုတတ်ကြတယ်သူ့ကိုဖြစ်တင်စကားတွေပြောဆိုလာကြတယ်अफसोस उन लोगों को अकल नहीं और सोचने का मादा नहीं रखते जो एक नेक दिल और सलीमुल फितरत इंसान को मिलता है ဒီတော့သူတို့တွေဟာမော်လ်ဗီယတ်လို့ခေါ်တဲ့မော်လ်ဗီတွေရဲ့အကျင့်အကြံအတွေးမျိုးလောက်တာတာနဲ့ပဲတချို့သောသူတွေထံမှာရှိနေကြတယ်တကယ်တမ်းမှာတော့သဘောထားကြီးမြတ်တဲ့လူပုဂ္ဂိုလ်တွေကဲ့သို့သူတို့ကမတွေးမမြင်ကြဘူး काम नहीं कर रहा और मांगने की आदत है तो उसको दो देने के बाद समझा भी दो बेशक लेकिन दो सही उसको Hazrat Masih Maud al-Islam တခင်ကြီးမိန့်ကြားတော်မူတဲ့ဒီတကယ်နွမ်းပါနေတယ်မတက်တာတဲ့လူတယောက်ကလာပြီးတော့တောင်းရမ်းနေတယ်ဆိုရင်သူ့အနေနဲ့တစ်ခုမဟုတ်တစ်ခုလောက်တော့ပေးလိုက်တဲ့နဲ့ပေးပြီးတော့မှသူ့ကိုတွန်တင်ခြင်းနဲ့ဆိုလို့ရှိရင်ပေးပြီးတော့မှတစ်ခုခုကိုသူ့ကိုတင်ပြလိုက်တဲ့နဲ့အလုပ်လုပ်ပါစသဖြင့်ဘာမဆိုသူ့ကိုတွန်တင်လိုက်ခြင်းနဲ့ဆိုလို့ရှိရင်သူ့ကိုအနှဲငယ်ပေးပြီးတော့တင်လိုက်တဲ့နဲ့ဆိုပြီးတော့ဂျမ်မြတ်ကုရ်အာန်မှာလည်းရှမကမိန့်ကြားထားတဲ့ဝါမဆိုင်လာဖလာတန်ဟာတောင်းခံတဲ့သူကိုတောင်းရမ်းတဲ့သူကိုစိတ်ပြတ်သွားအောင်ငေါငန်းခြင်းမပြုနဲ့ဆိုပြီးတော့မိန့်ကြားထားပါတယ်ဒီနေရာမှာအမျိုးအစားခွဲပြီးမိန့်မကြားထားပါဘူးဘယ်အမျိုးအစားတောင်းရမ်းတဲ့သူဆိုလို့ရှိရင်တော့ငေါငန်းလိုက်ပါဘယ်အမျိုးအစားတောင်းရမ်းတဲ့သူဆိုရင်တော့ပေးလိုက်ပါဆိုပြီးခွဲမကြားထားပါဘူး अखलाक यही चाहता है कि साहिल पर जल्द ही नाराज ना हो ဒီတော့မြင်မာတဲ့ကိုချင်းတရားရဲ့လက္ခဏာကိုကတောင်းရမ်းလာသူတဦးတယောက်ကိုမြင်တာနဲ့တင်အမျက်ဒေါသထွက်တာမျိုးမဖြစ်သင့်ဘူးဒါဟာရှိုက်တန်ရဲ့ခဆလတ်ဖြစ်တဲ့အသွေးအရောင်တစ်ခုပဲဖြစ်ပါတယ်ဒါမျိုးမဖြစ်သင့်ဘူး इसी तरह पर एक बदी दूसरी बदी का मुझे हो जाती है ဒီတော့အဲ့ဒီလိုမျိုးမကောင်းမှုတွေကိုဖယ်ရှားကြရမယ်ဒီလိုမကောင်းမှုတွေကနေပြီးတော့အခြားသောမကောင်းမှုတွေကိုဆက်လက်မွေးဖွားစေပါလိမ့်မယ်ဒါဟာသဘာဝပဲဖြစ်တယ်မကောင်းမှုတစ်ခုကိုအရင်ခံလိုက်ပြီးဆိုနောက်ထပ်မကောင်းမှုတွေကမွေးဖွားလာလိမ့်မယ် नरमी के साथ पेश आएगा और इस तरह पर अखलाकी सदका देगा ကောင်းမှုတွေကနေပြီးတော့နောက်ထပ်ကောင်းမှုတွေကိုမွေးဖွားစေပါလိမ့်မယ်အဲ့ဒီတော့တောင်းရမ်းတဲ့သူကိုကောင်းမွန်စွာပြုမှုဆက်ဆံပြီးတော့ဆက်ဆံလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကနေပြီးတော့နောက်ထပ်ကောင်းမှုတွေဟာပေါက်ဖွားလာပါလိမ့်မယ် अगर एक नेकी करोगे အဲ့တော့ကောင်းမှုတစ်ခုခုကိုဘယ်ကောင်းမှုကိုပဲမဆိုပြုလုပ်ပြီးဆိုလို့ရှိရင်တော့ကောင်းမှုတွေကိုပြုလုပ်တဲ့အခါတိုင်းမှာရှိုက်တန်ကတော့တနည်းမဟုတ်တနည်းနဲ့နောက်ဆက်မှာဖြစ်ပါတယ် फरमाया करते थे मिर्ज़ा बशीर अहमद साहब इस तरह हो बयान करते हैं Hazrat Masih Maud al-Islam တခင်ကတောင်းရမ်းတဲ့သူတွေနဲ့ပတ်သက်ပြီးဘယ်လိုပြုမှုဆက်ဆံတဲ့နဲ့ဆိုတာနဲ့ပတ်သက်ပြီး Hazrat Mirza Bashir Ahmad Sahib ကနေပြီးတော့ဆင့်ပြန်ပြောပြပါတယ် मास्टर साहब मास्टर हुसैन साहब अहमद हुसैन साहब फरीदाबादी की बीवी ने उनको बताया कि मास्टर साहब भी मुझे कभी कभी हुजूर की बातें सुनाते थे एक वाक़या सुनाया မြို့သမီးတယောက်ကနေပြီးတော့ပြောပြပါတယ် Master Sahib က Hazrat Masih Maud al-Islam တခင်ကြီးအဖြစ်အပျက်တွေကိုမကြာခဏပြောပြလေးရှိပါတယ် हुजूर के पास चाय रखी थी और किसी आदमी ने मांगी लोग बैठे हुए थे चाय रखी थी လူတယောက်က Masih Maud al-Islam တခင်ကြီးကိုစာပို့ဖို့ရအတွက်ကိုရောက်ရှိလာတယ် भर के दे दी यानी चाय की पत्ती पड़ी थी हिंदी लफ्ज़ है आंजला चुल्लू भर के मुट्ठी भर के दे दी तो चाय की पत्ती उसे दे दी होगी तो डाकिया ने कहा कि हुजूर चाय की मुझे भी आदत है उसको देख के उसका भी दिल चाहा कि चाय की पत्ती ले जाए हुजूर ने उसको भी दे दी फिर वो कहने लगा जब चाय की पत्ती ले ली तो हुजूर दूध और मीठा कहाँ से लूँगा तो आपने उसको 1 रुपया भी दिया कि चलो जाके चाय Hazrat Masih Maud al-Islam တခင်ကြီးကိုအဲ့ဒီလိုပဲလူတယောက်ကနေပြီးတော့စာလာပို့တယ်အဲ့ဒီအခါမှာပဲလူတွေအဝိုင်းထဲမှာ Hazrat Masih Maud al-Islam တခင်ထိုင်နေတဲ့အချိန်မှာပဲနောက်တယောက်ကနေပြီးတော့ရောက်ရှိလာပြီးတော့တခုတောင်းခံတဲ့အခါမှာ Masih Maud al-Islam တခင်ကမိမိရှေ့မှာရှိနေတဲ့လက်ဖက်6ဘန်းထဲကနေပြီးတော့လက်ဖက်6အနှဲငယ်ကိုလက်တစ်ခုစာခတ်ပြီးတော့အဲ့ဒီလူကိုပေးလိုက်တယ်တောင်းခံတဲ့ပုံမှာပေးလိုက်တယ်ဒီပေးလိုက်တာကိုကြည့်ပြီးတော့စာလာပို့တဲ့လူကလည်းပဲဒါကိုမြင်သွားတဲ့အခါမှာကျတော့တခင်ကြီးကျွန်တော်လည်းပဲလက်ဖက်ရည်ကြိုက်တတ်ပါတယ်ကျွန်တော်ကိုလည်းပဲပေးပါအောင်ဆိုပြီးတော့တောင်းတဲ့အခါမှာ Masih Maud al-Islam တခင်ကနေပြီးတော့ဒီစာပို့သမားကိုလည်းပဲလက်ဖက်6တဆုပ်ကိုခတ်ပြီးတော့လက်ခုပ်ကလေးနဲ့ခတ်ပြီးတော့ Masih Maud al-Islam တခင်ကအဲ့ဒီလူကိုလည်းပေးလိုက်ပါတယ်အဲ့ဒီလူကနေပြီးတော့လက်ဖက်6ကိုရသွားတဲ့အခါကျတော့တခင်ကြီးလက်ဖက်6ကတော့ရသွားပြီးနှုံးနဲ့တကြားကိုဘယ်ရမလဲဘယ်လိုလုပ်ရှာရမလဲဆိုပြီးတော့ရှောက်ပါတယ်ဒီခါမှာ Masih Maud al-Islam တခင်ကသူတို့ကိုတရူပီစီပေးပြီးတော့ဒါကိုဝယ်ပြီးတော့သုံးဆောင်လိုက်ဖို့အတွက်ကို Masih Maud al-Islam တခင်ကနေပြီးတော့ပေးသနာလိုက်ပါတယ်ဒါဟာ Masih Maud al-Islam တခင်ကြီးရဲ့လက်တွေ့ကျင့်သုံးမှုစံနမူနာဖြစ်ပါတယ်
साहिबजादा मिर्ज़ा बशीर अहमद साहब भी एक और वाक़या बयान करते हैं। मिर्ज़ा बशीर अहमद साहब का नौठा फिर प्यार को प्यार बारे मौलवी अब्दुल कादिर साहब मरहूम लुधियानवी ने बताया, उनको तहरीर भेजी थी लिखा कि एक दफ़ा एक सवाली दरीचे के नीचे गुजरता मांगता था। हज़रत साहब ने अपना कुर्ता उतार कर नीचे सवाली नीचे दरीचे के एक दफ़ा एक सवाली दरीचे के नीचे कुर्ता मांगता था। हज़रत साहब से उसकी आपकी कमीज़ मांगी। हज़रत साहब ने अपना कुर्ता उतार कर दरीचे से फ़कीर को दे दिया। वालिद साहब मरहूम ने फरमाया कि अल्लाह अल्लाह कैसी फयाजी फरमा रहे हैं। मौलवी यूसुफ लुधियानवी साहब का ने भी हज़रत मिर्ज़ा बशीर अहमद साहब को साने ये था भी मसीमोल हसन तक लठा का फिर प्यार को प्यार बारे तखामा यक्वठे मा लुटियाव का ने भी टाउन ने मसीमोल इस्लाम तक जी एनो आउका ने भी सेवन आउका ने भी इस्लामी मसीमोल इस्लाम तक को आउका ने मोची भी कुर्ता को तू को पे कैम्बो तो सो भी इस्लाम भी टाउन बारे वो यों को इस्लाम भी टाउन ने वो सालन टाउन ने आउका ने भी अरी खामा मसीमोल इस्लाम तक ने भी तू को पोगा ने भी मिमी कुर्ता को पोगा ने भी कुर्ता पिछा भी पे लाई पारे दी टाउन खाने तू को दावची भी अल्लाह अल्लाह दी ब्लाउ टाउन मा दबोरा चीने स्वाने पे कैन यो स्वा पे कैन दटे पोको फिर लाई पादले सो भी तू हा ओमी जाऊं प्यो प्या बारे उन्होंने खाना तशरीफ ले गए, मगर दिल बेचैन था। थोड़ी देर के बाद दरवाजे पर उसी साहिल की फिर आवाज़ आई और आप लपक कर बाहर आए और उसके हाथ पर कुछ रकम रख दी और साथ ही फरमाया कि मेरी तबीयत इस साहिल की वजह से बेचैन थी और मैंने दुआ भी की थी कि खुदा उसे वापस लाए। तखामा सोए हज़रत मसीह मौद अलैहिस्सलाम तखेंजी का ने भी टाउन ने लुटिया हुए अतंग को चा लाई दे में पे कैम्बो या चीरे खा चारो अरी टाउन ने दुआ मशी रो दी खमा हज़रत मसीह मौद अलैहिस्सलाम तखेंजी का ने सही थे मा अल्लाह में खंजा जब फिर मीरे दिलो ने अरी लो फिर ने अच्छे मा वे खना चा मा अरी टाउन ने दुआ प्यान याउशी ला भी इनका खाउ दे इसी मा अतंग को पीरे खा चारो हज़रत मसीह मौद अलैहिस्सलाम तखेंगा ने भी प्यान ले ला भी दी पोको दी टाउन दुए लठे मा रूपी नेंगे थे पे लाई बारे पीरे ना हज़रत मसीह मौद अलैहिस्सलाम तखेंजी में चा लगा दी टाउन दुए अतंग को चा भी चनो सही थे मा म्या स्वा खंजा जब फिर मीरे भी दुआ ले टाउन मीरे अल्लाह शिमे दी टाउन ने दु को चनो सी प्यान लो पे बा सो भी अरी खामा मसीह मौद अलैहिस्सलाम तखें में चा रो वाले दा हज़रत मसीह मौद अलैहिस्सलाम तखेंजी है टाउन दुए पो मा ठाशी दे सही से जनाबे फिर बारे बल्कि उसमें दूसरों के हुकूक शामिल हैं। दूसरी वजह इसकी ये है कि दुनिया की सब अशिया अल्लाह ताला ने बनी नौ इंसान के लिए बहैसियत जमात पैदा की हैं, ना कि ज़ैद या बकर के लिए। बस अगर ज़ैद या बकर किसी वजह से हो गए हैं तनिया में इस्लाम दादनागा ने भी तेंप्या ठाजे अपोमा टाउन दुरे लूरे ये अखुन ये रेहा मोमेन वे थे किसी दनाउ सारी थे मा छादो दुरे ये अखुन ये या पाएंगे ने शीरे सो भी प्या ठन था रे तनी प्यो में सोल्यूशन नो तनी प्यो में सोल्यूशन नो गबामा शिशी में तें ज्यादा रे दना उसारी हा लूट उटियाव अटो ताले महबू मौफ्यू मौनी अटो पे दना उसा तें ज्यादा रे को अलाशिमे का पीतना थारा महबू दारेगा लूदा आलों तों स्वेबो या अटो को अलाशिमे का पीतना थारे सुरा को तीजे बो अटो पे फिर बारे तरजुहा फकुल लहुम कौलन मसूरा। इस आयत के दो माने हैं कि जब तुम अकरबा मसाकीन वगैरह से अराज करो यानी उनकी मदद न कर सको तो इस बात की ज़रूर नियत कर लो कि जब अल्लाह ताला देगा जब को मालशमे में जा था में जा रखने पता भी रोले बेदी दे बे फोन सो जमा अकेबे तेनो हा मिरु ये स्विम्योता जेन नीसा दे स्विम्योता जेन ने पता भी रो तो गो पे कैम्बो या तो तों सोबो या तो तेनो मटा सो नाइ मु सोए नमा तेनो वा नियत तो ठाया में अकेबे लाशिमे का म्या मिमी को छौले मु पेला भी तनाइ मु पेला भी सोए तो को ले बे कोंजा खान तों सो जेन पिलो में सो रे नियत को ठासिया में अड़ी नियत ठासी जेंगा बे ने लाशिमे का तेनो को लखन नु फिर है होना चाहिए, ना कि बुखल की वजह से। मसलन कोई हटा कटा आदमी सवाल करे और जिससे सवाल किया जाए वो इस नियत से उसके सवाल पूरा ना करे कि कौम में सवाल की आदत ना पैदा हो जाए, तो ये जायज़ है, मगर इस इनकार का बायस बुखल और कंजूसी ना हो। इसी तरह मसलन साइल मसरफ हो कभी मिमी का ने भी दजोंडियाव को पे कहने नियामा दजोंडियाव का ने भी लायाव टाउन ने अपोमा अड़ी लुए अच्छे ने था को ची भी डी लुहा टाउन दे अच्छे सोए में तो आऊं टाउन सा तो दे अच्छे जी में फिर तो आऊं सोरे नियत म्यो ने तू को मपे लाई दा गा रो कैसा मसी बाबू दा म्यो वा रो फिर ते ने अड़ी लो म्यो ले बे पी लो नाइ ने तो मिमी अड़ी लो मपे लाई चेंगा मिमी ये नियत हो अजें म्ये मा
စေးနဲ့တွန့်တိုခြင်းကိုအခြေခံခြင်းကြောင့်ဖြစ်ပေါ်လာတာမျိုးတော့မဖြစ်ရပါဘူးဒါကိုလည်းပဲတည်တည်ကြကြဆန်းစစ်ရမယ်မိမိကအဲ့ဒီလူကိုအကျင့်မပါသွားအောင်ဒါမပေးတာမျိုးပဲဖြစ်ရမယ်စေးနဲ့တွန့်တိုခြင်းကိုအခြေခံပြီးတော့မပေးလိုက်တာမျိုးတော့မဖြစ်စေရဘူး का हक अगर हक बनता है तो उसको दो लेकिन ये भी देख लो कि वो ဒါကြောင့်အစ္စလာမ်ကတင်ထားတဲ့အကယ်၍တောင်းခံတဲ့သူဟာသူ့မှာရပိုင်ခွင့်ရှိတယ်သူ့မှာအခွင့်အရေးရှိတယ်ဆိုတာကိုမြင်တယ်ဆိုလို့ရှိရင်သူ့ကိုပေးလိုက်တဲ့နဲ့အခြားတစ်ဖက်မှာလည်းပဲကြည့်ရမယ်ဒီတောင်းခံတဲ့သူဟာအသက်လွတ်ကိုတောင်းရမ်းနေတာလားပြီးတော့သူဟာသူ့ရဲ့ကြိုးစားအထိုက်လျောက်သူဟာထိုက်တဲ့လောက်ကြိုးစားအားထုတ်မှုကိုရှိသလားဆိုတာကိုလည်းပဲပြန်ကြည့်ရပါမယ် मुआशरे की बुनियादी इकाई जो घर है उसका भी हक अदा करने वाले बने मियाँ बीवी और बच्चे जो हैं ဒါကြောင့်ကျွန်တော်တို့ဟာလူဖွဲ့စည်းအလွှာသီးသီးမှာရှိတဲ့လူသားအားလုံးအတွက်ကိုအခွင့်အရေးနဲ့ရပိုင်ခွင့်တွေကိုစိုက်ထူဖြည့်ဆည်းတဲ့သူတွေဖြစ်အောင်ပြုလုပ်ဖြစ်နိုင်ပါစေမိမိတို့ရဲ့အိမ်မိသားစုကိုလည်းပဲမိသားစုအတွင်းထဲမှာလည်းပဲအခွင့်အရေးတွေအပြန်အလှန်ဖြည့်ဆည်းတဲ့သူတွေဖြစ်အောင်ကြိုးစားကြရပါမယ် घर में घरेलू फजा पुरअमन रहने से एक मिसाली मुआशरे की मिसालें हम कायम करने वाले बन जाएंगे လိုအပ်ဖြင့်ကျွန်တော်တို့ဟာဒီကနေပြီးတော့ကျွန်တော်တို့မိမိတို့မိသားစုကနေစပြီးတော့မိမိတို့အဖွဲ့အစည်းမှာကဘာမှာငြိမ်းချမ်းတဲ့လူအဖွဲ့အစည်းတရက်ကိုစိုက်ထူတဲ့သူတွေဖြစ်လာပါလိမ့်မယ် दुनियावी कानून वज़ा करने के बजाय အဲ့တော့လောကီသားတွေအနေနဲ့ကလည်းပဲ नमूनों को देखेगी तो अपने दुनियावी कानूनों के मुताबिक सोचने के बजाय और वज़ा करने के बजाय ဒီလိုအပြင်တခြားသောလူအဖွဲ့အစည်းတွေကလည်းပဲသူတို့ရဲ့ကြံစပြီးတော့ဖန်တီးကြံစပြီးတော့ဥပဒေတွေပြဋ္ဌာန်းနေတာဘက်ကိုပဲအာတန်ကြတော့မှာမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့လက်တွေ့ကျတဲ့စံနမူနာတွေကိုကြည့်ပြီးတော့သူတို့ဟာလိုက်လံလှုပ်ဆောင်လာကြပါလိမ့်မယ် के लिए हक कायम करने की कोशिश करते हैं लेकिन इस्लाम လောကလူသားတွေကတော့မိမိတို့ရဲ့ हक कायम करने အခွင့်အရေးကိုစိုက်ထူဖို့အတွက်ကိုအခွင့်အရေးဆိုပြီးတော့အော်နေကြခြင်းဖြစ်ပါတယ်အခွင့်အရေးတောင်းဆိုနေကြခြင်းပဲဖြစ်ပါတယ်သို့တော့အစ္စလာမ်ကတင်ပြတာကတော့မိမိတို့ရဲ့ရပိုင်ခွင့်တွေကိုစွန့်လွတ်ပြီးတော့အခွင့်အရေးတွေကိုဖြည့်ဆည်းတိဆောက်ပေးဖို့ရာအစ္စလာမ်ကတွင်တင်ပေးနေခြင်းဖြစ်ပါတယ်အလ္လာဟ်ရှင်မြတ်ကျွန်တော်တို့အားလုံးကိုဆွမ်းအားပေးသနာတော်ပါစေကျွန်တော်တို့ဟာအစ္စလာမ်သာသနာတော်ရဲ့တွင်တင်ချက်တွေအတိုင်းအနှိုင်းမဲ့တဲ့စံပြစံနမူနာကိုစိုက်ထူပြသနိုင်တဲ့သူတွေဖြစ်အောင်အလ္လာဟ်ရှင်မြတ်ဆွမ်းအားပေးသနာတော်ပါစေကျွန်တော်တို့ဒွါဆူတောင်းပါမယ် दुआ में भी अपने लिए ဒွါဆူတောင်းတဲ့မှာမိမိတို့အတွက်ရောမိမိတို့မိသားစုတွေအတွက်ရောပြီးတော့လူဖွဲ့စည်းတွေကဆုံးရှုံးနေတဲ့သူတွေအတွက်ရောအလ္လာဟ်ရှင်ရဲ့လမ်းတော်မှာဖန်ဆီးချုပ်နှောင်ခံထားနေရသူတွေအတွက်အလ္လာဟ်ရှင်သူတို့ကိုအမြန်ဆုံးလွတ်မြောက်ခွင့်ပေးသနာတော်မူပါစေ बसने वाले सब अहमदियों के लिए ကဘာတစ်ခုလုံးမှာနေထိုင်ကြတဲ့အာမဒီတွေအားလုံးအတွက်ကိုဒွါဆူတောင်းမှာအလ္လာဟ်ရှင်သူတို့ကိုကာကွယ်စောင့်ရှောက်တော်မူပါစေ ये वबा जो दुनिया में फैली हुई ပြီးတော့ကဘာမှာပြန့်နှံ့နေတဲ့ဒီကပ်ယောဂါနဲ့ပတ်သက်လို့လည်းပဲအလ္လာဟ်ရှင်ဒါကိုအမြန်ဆုံးဖယ်ရှားဖို့အတွက်ဒွါဆူတောင်းပါ जलसा पर आए हुए अल्लाह ताला जो लाए हुए लोग हैं अल्लाह ताला खैरियत से ဂျယ်ဆာမှာတက်ရောက်လာကြတဲ့သူတွေကိုလည်းပဲအလ္လာဟ်ရှင်သူတို့ကိုအကောင်းဆုံးလုံခြုံစွာနဲ့အိမ်တွေကိုပြောင်းသွားကြဖို့အတွက်ဒွါဆူတောင်းပါ कि अगला जलसा सालाना အလ္လာဟ်ရှင်မြတ် हम मुकम्मल तौर पर आज़ादाना माहौल में နောက်ဂျယ်ဆာဆာလာနာမှာကျွန်တော်တို့ဟာလွတ်လပ်စွာနဲ့ပြည့်ပြည့်ဝဝလွတ်လပ်စွာနဲ့ခန္ဓာထဲဝါစွာနဲ့ရခင်ကအတိုင်းပြန်လဲကျင်းပနိုင်စွာအလ္လာဟ်ရှင်မြတ်ပေးသနာတော်မူပါစေ सब ख्वाहिश ဒါရဲ့ रखने वाले फैज़ की ख्वाहिश रखने वाले फैज़ पाने वाले भी हों ဒါရဲ့ दुआ कर लें ကောင်းကြီးမင်္ဂလာတွေကိုအားလုံးခံစားရရှိနိုင်ပါစေအားလုံးပဲဒွါဆူတောင်းပါမယ် आमीन
السلام علیکم ورحمۃ اللہ. حاضری کی رپورٹ پہلے سن لیں, ترانے جلدی سے سنیں گے. اس کے بعد کل حاضری اللہ کے فضل سے 26,649 ہے, اور اس میں عورتوں کے جو اسکین ہوئے ہیں 11,862, عورتوں کی طرف سے, مردوں کے 11,862, عورتوں کی طرف سے 10,687, اور جو ورکرز وغیرہ ہیں 2,600, بچے جو چھوٹے ہیں 1,500. اس طرح یہ کل تعداد انہوں نے بنائی ہے. اور اس سال اللہ تعالیٰ کے فضل سے 53 ممالک نے لائیو اسٹریمنگ کے ذریعے سے جلسہ UK مشن کی اختیار کی ہے. ہاں جی, اب ترانے میں بتا دیں. ယခုနှစ်ဂျယ်ဆာဆာလာနာတက်ရောက်တဲ့သူအရေအတွက်ကတော့စုစုပေါင်း 26,649 ယောက်ဖြစ်ပါတယ်။ အဲ့ဒီထဲမှာအမျိုးသားအရေအတွက်က 11,800 ကျော်ဖြစ်ပါတယ်။ အလရှမဲဖဇယ်ကျေးဇူးတော်နဲ့ယခုနှစ်မှာ 53 နိုင်ငံကနေပြီးတော့ live streaming နဲ့ဂျယ်ဆာမှာပါဝင်ခဲ့ပါတယ်။ كسر الجهل بفأس من براهين البيان صبحه فينا تجلى نوره شمس النهار نوره شمس النهار حبذا مسرور أحمد يا أمير المؤمنين يا أنيس الخلق يا مثوى قلوب الحائرين نحن في ظلك نسعى رحمة للعالمين نرفع الراية عزا وبها يحلو المسار وبها يحلو المسار حبذا مسرور أحمد يا أمير المؤمنين يا أنيس الخلق يا مثوى قلوب الحائرين نحن في ظلك نسعى رحمة للعالمين نرفع الراية عزا وبها يحلو المسار وبها يحلو المسار. اردو ترنم عیسیٰ ہم لوگ خلافت کے وفادار ایک تیرے اشارے پہ ہے جان دینے کو تیار ہم لوگ خلافت کے وفادار ایک تیرے اشارے پہ ہے جا دینے کو تیار ایک تیرے اشارے پہ ہے جا دینے کو تیار یوں دین کی تمکین کا سامان کیا ہے ہر خوف کے بعد اس نے ہمیں امن دیا ہے ہم صاحب ایمان ہیں ہم صاحب کردار ہم لوگ خلافت کے وفادار ہم لوگ خلافت کے وفادار ہم لوگ خلافت کے وفادار ایک تیرے اشارے پہ ہے جا دینے کو تیار مسرور کے ہاتھوں پہ کرے جان کا سودا بدلے میں ملے گا ہمیں ایمان کا سودا مذہب کی ہے تاریخ میں یہ سنت ابرار ہم لوگ خلافت کے وفادار
वफादार वफादार हम लोग खिलाफत के वफादार वफादार लहराएंगे अनाताबिदी कुव्वत शबद पैदा बहारो रौनक अंदर रोज़ाए मिल्लत शबद पैदा बहारो रौनक अंदर रोज़ाए मिल्लत शबद पैदा अगर यारा कुनू बर गुर्बते इस्लाम रहम आयत बे असहाबे नबी नज़्दे खुदा निस्बत शबद पैदा अगर इमरूज फिक्रे इज़्ज़ते दीदर शुमा जूशत शुमारा नीज वल्ला रुतबतो इज़्ज़त शबद पैदा शुमारा नीज वल्ला रुतबतो इज़्ज़त शबद पैदा ज़े बज़ले मान तर्राहश कसी मुफलिस निमी गर्दत खुदा खुद मी शबद नासिर अगर हिम्मत शबद पैदा उम्मीदे दी रवा गर्दान उम्मीदे तो रवा गर्दन ज़े सदनो उम्मीदियो यासो अलम रहमत शबद पैदा ज़े सदनो उम्मीदियो यासो अलम रहमत शबद पैदा दरन सारे नबी बिंगर के चूम शुदकार तादानी के अज़ताई दे दी सर चश्माए दौलत शबद पैदा बिजू अज़ जान दिल का खिदमती अज़ दस्त तो आयत बकाए जा बिदाया भी गरी शरबत शबद पैदा बकाए जा बिदाया भी गरी शरबत शबद पैदा खिलाफत की वफादारी इसी का हूँ गुलाम अदना इसी का एक अंसारी खिलाफत ही क़याम अमने आलम की ज़मानत है इसकी रज़ाए हक ताला की है राहदारी रगो रेशे में गूंदी है खिलाफत से वफादारी इसी का हूँ गुलाम अदना इसी का एक अंसारी अलल ऐलान कहता हूँ कि रुसवाई मुकद्दर है आसमानी से करेगा जो भी गद्दारी करेगा जो भी गद्दारी रगो रेशे में गूंदी है खिलाफत से वफादारी इसी का हूँ गुलाम अदना इसी का एक मसीह वक्त के हैं हजरत मसरूर अब नायब खुदा ने ही ज़माने की इन्हें सौंपी है सरदारी इन्हें सौंपी है सरदारी इन्हें सौंपी है सरदारी इन्हीं बाका मसरूर इन्हीं बाका मसरूर आवाज़ें इतनी ऊंची हैं कि मास्क पहन के भी रखें तो कोई फर्क नहीं पड़ता आप भी मास्क पहन लें सारे बांग्ला ज़ुबान की तो वैसे अच्छी बात होती है মহানবীর বারাকাতে পাক কুরআনের সাদাকাতে আসলো ইমাম মাহদী ধরায় সিলসিলা হাজ খিলাফতে বিশ্ব বিজয় করতে মোরা সর্বহারা পাগল পারা লা ইলাহা ইল্লাল্লাহু
Muhammadur Rasulullah. La ilaha illallah Muhammadur Rasulullah. He Allah aman koruna tomar korle dana par. Muhammad Rasul priyo Sayyidul kaunain pohar. Tere gird ghoomte rahe tere bina chain na paaye. Ae shakhs tu jaan hai hamari مر جائے گر تجھے نہ چاہے. 100 بار مرے تو تیری خاطر 100 بار جیے تو تجھ کو چاہے. وہ بادشاہ دیکھو لایا ہے بہار. تھوڑے ہی دن رہ گئے ختم انتظار. হে আল্লাহ আমার করুণা তোমার করলে দানা পার. মুহাম্মদ রসুল প্রিয় সৈয়দুল কওনাইন উপহার. মুহাম্মদ রসুল প্রিয় সৈয়দুল কওনাইন উপহার. خلافت سے ہماری زندگی ہے خلافت سے ہماری زندگی ہے خلافت سے ہی شان احمدی ہے خلافت سے ہماری زندگی ہے خلافت سے ہماری زندگی ہے نبوت قدرت اولا کی مظہر خلافت دوسری جلوہ-گری ہے خدا کی ذات کی زندہ گواہی اسی کے فیض سے ہم کو ملی ہے خلافت سے ہماری زندگی ہے خلافت سے ہماری زندگی ہے خلافت سے ہی شان احمدی ہے خلافت سے ہماری زندگی ہے خلافت سے ہماری زندگی ہے. Africans. اللهم صل على محمد وعلى آل محمد وبارك وسلم. آمين. لا إله إلا الله. There is none worthy of worship except Almighty Allah. Prophet Muhammad, He is His messenger. La ilaha illallah Muhammadur Rasulullah. Kò sọ́ba kan àfọlùwà Muhammadu lòjíṣẹ́ rẹ̀. La ilaha illallah
کا آخری ترانہ جامعہ احمدیہ ہم تجھ سے محبت نہ کریں گر تو کریں کیا، تجھ سے دم الفت نہ بھریں گر تو کریں کیا، ہم تجھ سے محبت نہ کریں گر تو کریں کیا، تجھ سے دم الفت نہ بھریں گر تو کریں کیا، ہم آگے ہیں تیرے تو حفاظت کے لیے ہیں، ہم پیچھے ہیں تیرے تو اطاعت کے لیے ہیں، ہم دائیں کھڑے تیرے اقامت کے لیے ہیں، ہم بائیں ہیں تیرے تو سعادت کے لیے ہیں، سر پر جو فرشتے تیری نصرت کے لیے ہیں، قدموں میں فتوحات غنیمت کے لیے ہیں، قدموں میں فتوحات غنیمت کے لیے ہیں، چلو دنیا کی خاطر کام کو آسان کرتے ہیں، وفا گر جرم ہے تو جرم کا اعلان کرتے ہیں، خلافت ہے ہماری زندگی اور جانتے ہو تم، خلافت ہے ہماری زندگی اور جانتے ہو تم، حفاظت جان کی تو ہر طرح انسان کرتے ہیں، چلو دنیا کی خاطر کام کو آسان کرتے ہیں، وفا گر جرم ہے تو جرم کا اعلان کرتے ہیں، چلو دنیا کی خاطر کام کو آسان کرتے ہیں، وفا گر جرم ہے تو جرم کا اعلان کرتے ہیں، چلو دنیا کی خاطر کام کو آسان کرتے ہیں، وفا گر جرم ہے تو جرم کا اعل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 ان السلام علیکم ورحمۃ اللہ وعلیکم حضرت محمد مصطفیٰ، اسلام احمدیت، اسلام احمدیت، غلام احمد کی، غلام احمد کی، خلافت احمدیہ، حضرت خلیفۃ المسیح الکامل، جماعت احمدیہ عالمگیر، جماعت احمدیہ UK، شہدائے احمدیت، اسیران رائے مولا، نعرہ تکبیر۔ ٹھیک ہے۔ الہاد و دہریت کی ہوائیں ہیں تند و تیز، پھر زلزلے ہیں شرک کے دنیا